야탓도미안하게순어지산예레차네노라묘뇌뇌시타이와이짜라뇌과무틀로무쌉쌉미라라도로뇌시키뇌어디젠뇌예니무뇌조사뇌미짜서와이뇌뇌마뇌นาดะเดลูดาเดทูรีเดซีมยาชินูเลคันซามูมยาทัตูมยาไนเกซินาจิซาเจดีจาเนโลลาอะโมตวยพวยซีไตวันจาลาอะตวยคอมจิโลมะซัซันมีดาลาโดโลทะเคชิคีตวยทีเจนสวายเตรียมมากเวกูนี่กูเรียหาสนายลอบวามูเทชาตรีจีเลมกว่าตีวามูกวยพยาเรตีเรสูสีกานิตราเยสวายมาปาวสีจาเมပါပါရှင်။နောက်ဆက်ကျင်းပတဲ့ Federal Journal မြန်မာစကားဝိုင်းစီစဉ်နဲ့ကြိုဆိုပါရစေ။ဒီတစ်ခါဆွေးနွေးမယ့်ခေါင်းစဉ်ကတော့ရွေးကောက်ပွဲနဲ့နိုင်ငံရေးပါတီရဲ့နားရာနဲ့အနာဂတ်မှာဖြတ်သန်းရမယ့်အချိုးကွေ့များဆိုတဲ့ခေါင်းစဉ်နဲ့ဆွေးနွေးသွားမှာဖြစ်ပါတယ်ပေါ့နော်။ဒီတစ်ခါကျွန်တော်တို့ဆွေးနွေးသွားမယ့်သူတွေကတော့ဆီယမနှစ်နှစ်မွေးပေါ့နော်။ဆီယမနှစ်မွေးကလူပေါင်းတဲ့ Democratic Party ရဲ့အတွက်ဘက်ထွေထွေတွင်းမှုဖြစ်ပါတယ်။ဒုတိယတစ်ယောက်ကတော့သူ့ရောင်ရွေးကောက်ပွဲစတင်လှုပ်ရှားမှုအဖွဲ့ဝင်မတင်စားရှင်းလင်းရေးဖြစ်ပါတယ်။နောက်တစ်ယောက်ကတော့ဒီ2020ခုနှစ်ရွေးကောက်ပွဲအနိုင်ရအမတ်ဖူးစိုးမျိုးနယ်အမျိုးသားလွှတ်တော်အမတ်တူဖြစ်တဲ့ဆရာစောအားတို့ဖြစ်ပါတယ်ပေါ့နော်နောက်ဆုံးတစ်ယောက်ကတော့ကျွန်တော်နိုင်ငံရေးလာသုံးသက်သူဆရာခုံစိုးမျိုးကိုဖိတ်ထားပါတယ်ဆရာဆရာမတို့မင်္ဂလာပါပေါ့နော်ပြမောက်ဆုံးအနေနဲ့ဆရာမနေ့မွေးနဲ့အရင်ဆုံးဖြည့်ချင်ပါတယ်ပြမောက်ဆုံးအနေနဲ့နိုင်ငံရေးပါတီဆိုတာဘလို့ဖွဲ့စည်းမျိုးနယ်ပေါ့နော်ဆရာမတီထောင်ရတဲ့ရည်ရွယ်ချက်ကဘာတွေလဲနိုင်ငံရေးပါတီရဲ့အတိအကျလှုပ်ဆောင်တဲ့အချက်အလက်တွေကဘာတွေဖြစ်လဲဆိုတာဆရာမအနေနဲ့အရင်ဆုံးပြောပြရအောင်โอเคจม้าอดีสกวายကိုဖိတ်ခေါ်ပေးတာအများကြီးကျေးဇူးတင်ပါတယ်จม้าအနေနဲ့ကျွန်တော်ပြောရလဲရှင်တော့ပါတီနိုင်ငံရေးသမားဆိုတာမရှိဘူးလို့ပြောစင်ပါတယ်ရှင်ဘာကြောင့်လဲဆိုတဲ့အခါကျတော့ဒီလိုမျိုးနိုင်ငံရေးသမားတွေကိုအမျိုးအစားဖွဲ့စားလိုက်တယ်ပါတီနိုင်ငံရေးသမားအမျိုးသားနိုင်ငံရေးသမားစသဖြင့်ပေါ့เนาะဒါတွေကပုံနေဝင်လက်ထက်တုန်းကစခဲ့တဲ့ဂျင်းတွေလို့จม้าတော့အဲ့လိုမှတ်ယူထားပါတယ်ဆိုတဲ့အခါကျတော့နိုင်ငံရေးလုပ်တဲ့ဆိုတာကနိုင်ငံရေးကိုလုတ်ဆောင်ရည်လို့မှန်သမျှနိုင်ငံရေးသမားတွေဖြစ်ပြီးတော့အဲ့ထဲကမှကိုယ့်ရဲ့ရွေးချယ်မှုရပါတော့ဘယ်ကိစ္စကိုလုပ်မယ်ဆိုတာကရွေးချယ်ပြီးလုတ်ကင်ဆောင်ရည်နေကြတယ်လို့ကျွန်မကတော့အဲ့လိုပဲယူဆပါတယ်ဆိုတော့နိုင်ငံရေးပါတီတခုဆိုတာကကျွန်မနားလည်ချက်အရဆိုလို့ရှိရင်တော့ဒီဝဲချက်ဒီညွန်မန်းချက်ဒီတူတဲ့သူတွေပေါ့နော်နောက်ထပ်ယူချက်တူတဲ့သူတွေအဲ့ဒီနိုင်ငံရေးသမားတွေစုဖွဲ့ထားတဲ့အစုအဖွဲ့ကိုနိုင်ငံရေးပါတီလို့ခေါ်ပါတယ်သူတို့ယုံကြည်တဲ့မူဝါဒလမ်းစဉ်တွေအပေါ်မှာအခြေခံပြီးတော့တိုင်းပြည်ကိုဘယ်လိုတည်ဆောက်ကြမလဲပ
တိုးတက်ပို့ပြီးတော့တိုးတက်မြင့်မားတယ်ပေါ့နော်လူဖွဲ့စည်းကိုနိုင်ငံကိုဘယ်လိုထူထောင်ကြမလဲဆိုတော့ပေါ့မှာအခြေခံပြီးအလုပ်လုပ်ကြတာကနိုင်ငံရေးပါတီကိုကျွန်မကအဲ့လိုယူဆထားပါတယ်ဥပမာဆိုပါတော့နော်လူပေါင်းတဲ့ဒီမိုကရက်တစ်ပါတီရဲ့မူဝါဒတွေရက်ခံချက်တွေပေါ်မှာအတူတကွဆူဝေးပြီးတော့အဲလုကန်ဆောင်ရွက်ကြတယ်ဆိုကြလူပေါင်းတဲ့ဒီမိုကရက်တစ်ပါတီနေနဲ့ရက်တည်မယ်ဒီကဒီမိုစီဖွဲ့ချုပ်ရဲ့မူဝါဒလမ်းစဉ်ကိုယုံကြည်စေဆိုထိုနည်း၎င်းပေါ့နော်အဲ့လိုပဲ SNLD ALD စသဖြင့်ပေါ့နော်ဒီပါတီရဲ့ရက်တည်ချက်ယုံကြည်ချက်အတိုင်းပဲနိုင်ငံကိုဘယ်လိုထူထောင်ကြမလဲတိဆောက်ကြမလဲဆိုမှရက်တည်စုပြီးကြတာကဒါနိုင်ငံရေးပါတီတွေဖြစ်တယ်လို့မြင်ပါတယ်ဆိုအဲ့တော့ပြန်ပြီးချုပ်ပြီးပြောရလို့ရှိရင်နိုင်ငံရေးပါတီတရားဆိုတာယုံကြည်ချက်တူရဲ့ချက်တူဒီမှာချင်းနေတဲ့သူပေါ့နော်အဲ့သူတွေကစုခွဲပြီးတဲ့အခါကျတော့စုဝေးနေကြတဲ့အစုအဖွဲ့ကိုနိုင်ငံရေးပါတီလို့ခေါ်တယ်လို့ကျွန်မကတော့အဲ့လိုပဲတူတူနဲ့လူရင်းပြောချင်ပါတယ်ရှင်ဟုတ်ကဲ့ပါဆရာမဟုတ်ကျေးဇူးတင်ပါတယ်အာဆရာစောအားတို့ထပ်ပြီးတော့လှည့်ပေးချင်ပါတယ်ပေါ့နော်ဆရာအနေနဲ့ကရောဒီနိုင်ငံရေးပါတီဆိုတာဘယ်လိုစုခွဲမျိုးလဲပေါ့နောက်တစ်ခုကနိုင်ငံရေးပါတီရဲ့အဓိကလမ်းစဉ်ကဘာလဲလို့ဆရာမြင်တယ်ဟုတ်ကဲ့ပါရှင်ဟုတ်အရင်ဆုံးတော့ကျွန်တော်ဒီစကဝိုင်းကိုဖိတ်ပေးတဲ့ဒီ Federal Channel ကိုကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်ဆိုတော့ဟိုနိုင်ငံရေးပါတီဆိုတော့ဘယ်လိုအဖွဲ့အစည်းမျိုးလဲပေါ့နော်ဆိုတော့မေကွန်းနဲ့အာပတ်သက်ပြီးတော့မှတော့ခုနကတော့ဆရာမကတော့ဟိုဟိုပြောသွားတာပေါ့လေတော်တော်ပြည့်ပြည့်စုံစုံလေးပြောသွားတာပေါ့ဆိုတော့ကျွန်တော်ကလည်းဒီမှာဟိုကျွန်တော်အမြင်လေးတချို့လေးပေါ့လေနော်ဟိုအာရှိပါတယ်အာနိုင်ငံရေးလုပ်ငန်းတွေကိုလုပ်ဖို့အတွက်ကျွန်တော်တို့ကရည်ရွယ်ပြီးတော့မှကျွန်တော်တို့ဖွဲ့စည်းထားတဲ့အဖွဲ့လိုပဲကျွန်တော်ဒီလိုတူတူလေးအာပြောလို့ပါတယ်ပေါ့ဒီထက်ကျွန်တော်တို့ကနည်းနည်းလေးပို့ပြီးတော့ထက်ချက်ပြီးကြည့်မယ်ဆိုလို့ရှင်တော့နေမြေတခုသတ်မှတ်ပြီးတော့မှအဲ့ဒီနေမြေတွင်းမှာမိသေးနေထိုင်ကြတဲ့လူအဖွဲ့အစည်းတွေရဲ့နိုင်ငံရေးလိုအင်တဲ့လူမှုစီးပွားကိစ္စဝဝဟိုပေါ့နော်ကျွန်တော်နိုင်ငံရေးနီးနဲ့ကိုစားပြုအရေးဆိုပေးဖို့တင်ပြအရယူပေးဖို့ညနိုင်ဆွေးနွေးတဲ့နီးလန်းတွေနဲ့ရယူပေးဖို့ရှိပြီးသားနိုင်ငံရေးစနစ်တွေကိုပုံမှန်ကောင်းအောင်ဆောင်ရွက်ဖို့ဖြစ်တယ်လို့ပဲဒီလိုပဲအာမြင်တယ်ပေါ့လေပြီးတော့မှကျွန်တော်တို့အဲ့ဒီထဲမှာပေါ့အာရွေးကောက်ပွဲဝင်ဖို့ဆိုတဲ့အချက်တစ်ချက်ကိုလည်းကျွန်တော်ကအာဒီအဓိကဟိုပါဝင်တာပေါ့နော်ဒီနိုင်ငံရေးအဖွဲ့အစည်းတွေမှာပေါ့နော်ဆိုတော့အဲ့ဒီလိုမျိုးအဖွဲ့မျိုးဖြစ်တယ်ဆိုတဲ့ဟာကိုကျွန်တော်ပြောလို့ပါတယ်ပေါ့နော်ဆိုတော့ကျွန်တော်တို့သူ့ရဲ့အဓိကဟိုလမ်းစဉ်ပေါ့လမ်းစဉ်လို့မေးတဲ့နေရာမှာပေါ့နော်ကျွန်တော်တို့ကဟိုဒီပါတီဟိုတစ်ခုနဲ့တစ်ခုနဲ့ကတော့ကွဲပြားနိုင်ပါတယ်ပါတီကြီးတွေကတော့ပုံပြီးတော့မှလမ်းစဉ်တွေကပုံပြီးတော့မှခိုင်မာအားကောင်းပြီးတော့မှကောင်းမွန်တဲ့လမ်းစဉ်တွေရှိနိုင်ပါတယ်ကျွန်တော်တို့ဒီဆိုတော့ပါတီတွေရှိပြီဆိုကြရတော့ကျွန်တော်တို့အဓိကတော့ကျွန်တော်ကတော့ပါတီနိုင်ငံရေးနဲ့ဆိုလို့ရှိရင်ဒီမိုကရေစီဆိုတဲ့ဟာမျိုးနဲ့ကျွန်တော်တို့ကတွဲပြီးမြင်နေပါတော့ဆိုတော့ဒီမိုကရေစီရှိမှပဲဒီပါတီနိုင်ငံရေးတွေလည်းရှိမယ်ဆိုတဲ့အမြင်မျိုးကျွန်တော်ရှိမှရှိပါတယ်ဆိုတော့ချုပ်မယ်ဆိုလို့ရှိရင်တော့ဒီအဓိကဖြစ်တော့ဒီကျွန်တော်တို့ဒီပါတီနိုင်ငံရေးတွေကတော့အဓိကတော့ကျွန်တော်တို့ဒီဒီမိုကရေစီမှာလှုပ်ဆောင်ရတဲ့အတွက်ကြောင့်ဒီမိုကရေစီနဲ့ဆိုင်တဲ့ဒီလူကချမှတ်လှုပ်ဆောင်မယ်လို့ပဲကျွန်တော်ဒီလိုအချုပ်လေးပဲပြောလို့ပါတယ်ဟုတ်ကဲ့ကြည်ဟုတ်ကဲ့ပါဆရာတို့ဆရာမတို့ဖြေသွားတဲ့အထက်မှာပေါ့နော်နိုင်ငံရေးပါတီဆိုတာကဒီနိုင်ငံရေးကိစ္စရပ်တွေကိုလှုပ်ဖို့အတွက်စုစည်းထားတဲ့အခါအစုအဖွဲ့အစည်းတစ်ခုလို့ပြောလို့ရတယ်တစ်ချိန်တည်းမှာဒီလှုပ်ရမယ်အဓိကလုပ်ဝဲဆောင်တာထဲမှာလည်းဒီပြည်သူတွေရဲ့အတန်တွေကိုပြန်ပြီးတော့ထုတ်ဖို့တောင်းဆိုပေးဖို့အတွက်ရွေးကောက်ပွဲတွေဝင်ဖို့အတွက်ဆိုတော့အလုပ်ငန်းစဉ်တွေအဓိကပါသွားတယ်ပေါ့နော်ဆိုတော့ဆရာကိုစုံမျိုးကိုတက်ဆက်တဲ့ပြန်မေးချင်တာကနိုင်ငံရေးပါတီတစ်ခုအနေနဲ့ခဏမျိုးရွေးကောက်ပွဲဝင်ဖို့အတွက်တာဝန်ရှိတယ်လုပ်ငန်းတွေလှုပ်ဆောင်တဲ့ထဲမှာပါဝင်နေဆိုတဲ့အခါကျတော့ရွေးကောက်ပွဲဝင်ခြင်းမဝင်ခြင်းဆိုတာကဘယ်လောက်ထိအရေးပါလဲပေါ့နော်ပါတီတစ်ခုအတွက်ဟုတ်ကဲ့ပါဆရာဟုတ်ကဲ့ပထမဦးစွာကျွန်တော်ကိုထူကြပေးတဲ့ Federal Channel အားသူပဲကျေးဇူးတင်ရှိပါတယ်တော့နိုင်ငံရေးပါတီတခုရွေးကောက်ပွဲဝင်ခြင်းမဝင်ခြင်းဘယ်လောက်ထိအရေးပါတယ်လဲဆိုတဲ့ခါကျတော့ကျွန်တော်အမြင်ကတော့နှစ်ပိုင်းရှိတယ်ပေါ့နော်နှစ်ပိုင်းဆိုတာကခုနကကျွန်တော်တို့ဒီခေါင်းဆောင်တွေဆွေးနွေးတယ်လို့မျိုးပဲနိုင်ငံရေးပါတီမတိုင်ခင်မှာကျွန်တော်တို့ကနိုင်ငံရေးအဖွဲ့အစည်းဆိုတာရှိတာပေါ့အဲ့ဒီနိုင်ငံရေးအဖွဲ့အစည်းဆိုတာကဒီခုနဆရာမအပြင်ဆရာတို့ရှင်းပြတယ်လို့မျိုးယူဆချက်ဒီမှတ်ချက်တွေရှိတယ်ပြီးတော့မှစေတနာအလျောက်ဖွဲ့စည်းထားတဲ့အဖွဲ့အစည်းဖြစ်တယ်။အဲ့ဒီအဖွဲ့အစည်းကတော့ရွေးကောက်ပွဲဝင်ခြင်းနဲ့မဝင်ခြင်းနဲ့မပြတ်ဆိုင်ပဲနဲ့ဒီလူထုတွေနဲ့ချိဆက်ဆောင်ရွက်နိုင်မှုဆန္ဒအပေါ်မှာအများကြီးမြင့်တယ်။ဒါကနိုင်ငံရေးအဖွဲ့အစည်းဖြစ်တယ်။အဲ့တော့နိုင်ငံတော်နိုင်ငံမှာကအဲ့ဒီနိုင်ငံရေးအဖွဲ့အစည်းတွေကနှစ်ပိုင်းရှိတယ်။ဒီဒီဒီမိုကရက်တစ်
ต่างดีไปก่อนเนาะดิโมเกรซีอาชีไขถ้าได้นายงานดีเนี่ยดิโมเกรซีอาชีมาไขได้นายงานดีมาขวาชาดาก็รอดีดิโมเกรซีอาชีไขได้นายงานดีขาจะรอดีดูมู่ยี่ด้วยดูตาเชนสนาทอดทั้งมู่ยี่ด้วยลงยินลงยินเนี่ยอาไม่ยากรอดีภาวะพอเลติกอุดีดีเรามานายงานยี่ด้วยเส้นลูกคู่ลูกอาเดสุดเนี่ยอยู่ซาเชมิวด้วยเนี่ยดีนายงานยี่ปาร์ตี้กูพิจิตาต้องลูกจ้าออกมาไอ้ดีเพื่อซีดีก็ไปดีนายงานยี่เพื่อซีดีก็ได้สั่งยานายงานยี่เพื่อซีผมว่าเชื่อการอุบัติเอามาแต่มาพยายามเช่นนี้พิจิตาตัวลูกไล่ลูกเช่นไอ้ดีในงานยี่เพื่อซีกับในงานยี่ปฏิพิตัวไอ้ดีเนาะไอ้ดีในงานยี่ปฏิพิตัวเลยสูงเช่นเนาะแต่มาท่าเนี่ยแต่มาพยายามเช่นอยู่เนี่ยหนึ่งวิโก้กวนกันเนาะวิญญาณเชื่อใจยามาไปพิจิไอ้ดีวิโก้กวนวิญญาณเชื่อใจยามีสูงเช่นเนาะคุณอาเปียวเนี่ยดีปฏิด้วยในงานยี่ก็ตัวโตกว่ายี่จีแล้วบ่ไอ้ดีที่มาก็ชี้ยินในงานยี่เพื่อซีด้วยชี้ยินในงานยี่ปฏิด้วยชี้ยินดีในงานยี่มัวด้า policy ดีกว่าที่ก็ภาวะกู balance มันลงไหนเรามาตัว check and balance มันลงไหนเรามาตัว challenge ลงไหนพูดด้วยแล้วก็รูดออกด้วยในงานยี่ party register ลงไหนแต่ในรูดออกด้วยในงานยี่ยอดว่าได้ขาดเจาะภาวะกู check and balance ลงไหมที่จะรู้เช่น challenge ลงไหมได้ party ในงานยี่ว่าไอ้มาดามาไอ้ที่ได้ขั้นกันได้ไอ้รูดชี้แล้วบอกรูปแบบแม่เลยจนเราดูดีเนี่ยชิมยามาในงานเนี่ยมาในงานยี่มีท่าเนี่ยจี้ยามเลยรู้เช่นเนาะကျွန်တော်တို့ဒီမြန်မာနိုင်ငံမှာကရွေးကောက်ပွဲဝင်ချင်းမဝင်ချင်းဆိုတဲ့ဥစ္စာတွေကနိုင်ငံရေးအဖွဲ့အစည်းတစ်ခုရဲ့ရွေးကောက်ပွဲဝင်ချင်းမဝင်ချင်းကကျွန်တော်အမြင်လားနေပိတ်ပြီးတော့မှအခရာမကျဘူးလို့မြင်တာပဲအဓိကကလူထုထောက်ခံမှုရှိနေဖို့ရဲ့ပြီးတော့မှဒီပါတီကေတာတွေရဲ့နိုင်ငံရေးလှုပ်ရှားဆောင်ရွက်မှုတွေအရှင်းတန်းနေဖို့ပဲရှိဖို့လိုအပ်တယ်ပေါ့မဖြစ်လဲလို့မျိုးပြောလဲဆိုတဲ့အခါကျတော့ကျွန်တော်တို့နိုင်ငံအမြင်အားအရကဒီဒီမိုကရေစီအခြေခံတဲ့နိုင်ငံမဟုတ်ဘူးဖြစ်နေတယ်ဘယ်အချက်လက်ပေါ်မှာအခြေခံပြီးပြောရမလဲဆိုတဲ့ခါကျတော့ဒီ2008ဖွဲ့စည်းပုံအခြေခံဥပဒေအထိုင်ကိုပြောအထိုင်ကိုအခြေခံပြီးပြောရမယ်ဆိုရင်2021ကသမ္မတကအာဏာသိမ်းသွားတယ်အာဏာသိမ်းပြီးတော့မှလိုအပ်တဲ့ဥပဒေနည်းဥပဒေသူဆက်လက်ပြီးတော့မှပြဋ္ဌာန်းတယ်ပြင်ဆင်တယ်ပြဋ္ဌာန်းတယ်အဲ့ဒီလိုမျိုးအခြေအနေအောက်မှာကျွန်တော်တို့ကနိုင်ငံရေးဖွဲ့စည်းတစ်ခုကကျွန်တော်တို့က register တက်လုပ်ပြီးပါတီမှတ်ပုံတက်တင်မယ်ဆိုလို့ရှိရင်တော့လက်ရှိပြဋ္ဌာန်းထားတဲ့မထောင်ရှိဖွဲ့စည်းပုံအခြေခံဥပဒေရဲ့ပြဋ္ဌာန်းချက်ကိုပဲကျွန်တော်ပြန်တုံးတက်ကြည့်လိုက်လေ။ပေါ်ကရမ်းကျင်းတယ်။နကူမူလာပြဋ္ဌာန်းထားချက်အရကြည့်မယ်ဆိုရှင်ပေါ်ကရမ်းကျင်းတယ်။အဲ့ဒါအပြင်အခုက2021အာဏာဖတ်သိမ်းလိုက်တဲ့ခါကျတော့လိုအပ်တဲ့ဥပဒေနည်းဥပဒေတွေထပ်ပြီးတော့မှပြဋ္ဌာန်းလိုက်တဲ့နိုင်ငံရေးပါတီနဲ့မဟုတ်ဘူးတည်ချေဥပဒေထပ်ပြဋ္ဌာန်းလိုက်တဲ့ခါကျတော့နကူမူလာပြဋ္ဌာန်းချက်ကပေါ်ကရမ်းကျင်းမယ်ဘုမကွာထပ်ပြီးတော့မှထပ်ကျင်းလိုက်တဲ့ခါကျတော့အဲ့ဒီတော့ကျွန်တော်တို့ကဒီနထောင်ရှိဖွဲ့စည်းပုံအခြေခံဥပဒေကိုအခြေခံပြီးတော့မှအာဏာသိမ်းသွားတဲ့ဒီသမ္မတကနေချင်းပါမယ်ရွေးကောက်ပွဲအပေါ်မှာကြည့်ပြီးတော့မှရွေးကောက်ပွဲဝင်ချင်းမဝင်ချင်းကိုကျွန်တော်တို့သွားကြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်အနေနဲ့ကတော့ဒီတိတ်ပြီးတော့မှနိုင်ငံရေးအဖွဲ့အစည်းတစ်ခုအနေနဲ့အရန်ပြီးတော့မှတိတ်ပြီးတော့မှအရန်အရေးမကြီးဘူးလို့ကျွန်တော်အဲ့လိုမျိုးမြင်တယ်အဓိကကတော့လက်ရှိဒီကမ္ဘာနိုင်ငံရေးမြန်မာနိုင်ငံရေးနဲ့ကျွန်တော်တိုင်းသားဒီတောင်တန်းဒေသမှာရှိနေတဲ့လူမျိုးတွေရဲ့အခြေအနေတွေကပြည်သူလူထုတွေနဲ့လမ်းမီတဲ့နိုင်ငံရေး access to political information တွေကိုရရှိဖို့အတွက်ကျွန်တော်တို့နိုင်ငံရေးပါတီတွေချိတ်ဆက်ဆောင်ရွက်နိုင်ဖို့ပဲအရန်အရေးကြီးတယ်လို့အဲ့လိုမျိုးမြင်တာပါဟုတ်ကဲ့ပါဆရာခဏပြောသွားတဲ့အထက်မှာပေါ့နော်ခဏနိုင်ငံရေးပါတီတခုရဲ့မူဝါဒမြင့်ကနိုင်ငံရေးအဖွဲ့အစည်းဖြစ်တယ်ပေါ့နော်နိုင်ငံရေးအဖွဲ့အစည်းဖြစ်တဲ့အခါကျနိုင်ငံရေးအဖွဲ့အစည်းရဲ့မူလတောင်ကိုတော့ဒါဒီရွေးကောက်ပွဲကဘာလို့ဟတာနိုင်တယ်ပြည်သူတွေကရောရွေးကောက်ပွဲကိုဘာလို့ဝင်စေချင်တယ်မဝင်စေချင်တဲ့ပုံမှာမူတည်ပြီးတော့ရွေးကောက်ပွဲဝင်ခြင်းမဝင်ခြင်းကအဆုံးဖြတ်ပေးသွားနိုင်တယ်ပေါ့နော်ဆိုတော့ဆရာမတင်စားရှင်းလင်းရေးကိုထပ်ပြီးတော့မေးချင်ပါတယ်ပေါ့ဒီမေးကနိုင်ငံရေးပါတီတခုအနေနဲ့ရွေးကောက်ပွဲဝင်ခြင်းမဝင်ခြင်းကဘာလို့အရေးပါလဲကျမတို့ဒီဘယ်အဖွဲ့အစည်းပဲဖြစ်ဖြစ်ပေါ့နော်ပါတီမှတည်းမဟုတ်ပါဘူးအရက်ဘက်အဖွဲ့အစည်းပဲဖြစ်ဖြစ်ဒီ institution တခုကိုကိုကတိစောက်ထားပြီဆိုရင်ဒီ institution ရဲ့ဖွဲ့စည်းပုံရှိမယ်နောက်ဒီ institution ရဲ့ယုံကြည်တဲ့ယုံကြည်မှုတွေပေါ့နော်တန်ဖိုးထားမှုတွေစံနေရှိပါတယ်ဥပမာကိုကနိုင်ငံရေးပါတီဖွဲ့ထားရဲဆိုအဲ့နိုင်ငံရေးပါတီကဘယ်လိုနိုင်ငံရေးအယူဝါဒပေါ်မှာအခြေခံပြီးဖွဲ့ထားတာလဲဘာတွေကိုကိုကတန်ဖိုးထားလဲပေါ့နော်ဒီပေါ်မှာအခြေခံပြီးပဲကျမတို့ကအဖွဲ့အစည်းတွေကရှေ့ဆက်ရတယ်နော်အကယ်၍အဲ့ဒီကိုတိုင်းမှတ်ထားတဲ့စံနေတံပိုးတွေကိုကိုယ်တိုင်မလိုက်နာတော့ဘူးဆိုအဲ့ဖွဲ့စည်းကဘလောက်ပဲလူရင်းအားများများဘလို့အနေထားမှာဖြစ်ဖြစ်ပြက်တယ်လို့ပြောလို့ရတယ်ပေါ့နော်ဒါကဘာကိုကြည့်ပြီးပြောရလဲဆိုအခုလက်ရှိမြန်မာနိုင်ငံမှာဒီလုံခြုံရေးအတွက်အဓိကစုဖွဲ့ထားတဲ့တပ်မတော်ပေါ့နော်တပ်မတော်ရဲ့စုဖွဲ့မှုသူတို့ရဲ့မူရင်းရည်ရွယ်ချက်တွေဒါတွေအားလုံးဟာအခုလက်တွေ့လုပ်ငန်းနေနဲ့ကွဲပြားသွားတဲ့အခါမှာဒါဟာဒီစုဖွဲ့မှုကမရှိတော့ဘူးဆိုတဲ့အနေအထားကိုပြည်သူကလက်ခံလိုက်ရတဲ့အနေအထားဖြစ်လာတယ်ပေါ့နော်ဒီသဘောပဲကျွန်တော်တို့နိုင်ငံရေးပါတီတွေဆိုတာလေကိုကစတင်စုဖွဲ့မှုပြုလုပ်တဲ့အခါမှာအဲဘယ်အကျိုးအတွက်
ပါရွယ်ချက်နဲ့ဘယ်လိုစံနေတမူထားထမှုတွေနဲ့ဖွဲ့စည်းထားပြီးလောက်တာလေးပုံမှာအခြေခံပြီးကျမကတော့ထင်တယ်တိုင်းတားရမယ်လို့မြင်ပါတယ်ဆိုတော့ဟို constitution လို့ပြောရင်အခြေခံဥပဒေအခြေခံဥပဒေဆိုမာသာလော်ကြီးတကယ်အရေးကြီးဆုံးအစစ်မြင့်ဆုံးဥပဒေကြီးဖြစ်တယ်လို့ကျမတို့ကခံယူလိုက်ပြီဆိုရင်ဒီဥပဒေကိုလိုက်နာဖို့တင် जा ပေးခြင်းခံထားရတဲ့အစုအဖွဲ့တော်တော်များများကဘယ်ဥပဒေပဲတက်လာလိုက်နာရမယ်ဆိုရယ်စဉ်းစားချက်ပဲရှိရပေါ့နော်ဒါပေမဲ့ကျမတို့မြန်မာနိုင်ငံမှာအခုကတော်လှန်ရေးဆောင်ရွက်နေကြတာဆိုတော့တော်လှန်ရေးဆိုတာကရှိနေပြီးသားကျမတို့ကိုအဖိနှိပ်နေတော့နောက်ဒီလက်ရှိကိုယ်နိုင်ငံရဲ့ရည်မြည်ဖြစ်တည်မှုနဲ့မကိုက်ညီတော့သောခေတ်နောက်ပြန်ဆွဲနေသောဥပဒေတွေကိုကျမတို့ကပြန်လည်ပြင်ဆင်ဖို့ဆိုတဲ့ရည်ရွယ်ချက်တွေနဲ့တော်လှန်ရေးလုပ်နေကြတာဆိုတော့အဲ့ထဲမှာ2008ကထိတ်ဆုံးမှပါတာပေါ့နော်။ဒါကြောင့်လဲဒီတော်လှန်ရေးမှာ2008ကိုဖျက်သိမ်းလိုက်တယ်။အဲ့တော့မာသာလော်ကြီးမရှိတော့ဘူးဆိုတဲ့အနေထားမှာအဲကျမတို့ကတော့ဟိုမြင်လာတာဒီ2008အောက်ကနေပြန်ပြီးတော့ဒီနိုင်ငံရေးပါတီတွေကကိုကဥပဒေကိုလေးစားလိုက်နာတဲ့အတွက်ကြောင့်ဘုံနိုင်ငံရေးပါတီမှတ်ပုံတင်တာပဲပြောပြောဘယ်လိုပြောပြောဒီစဉ်းစားချက်တွေဟာကိုယ့်ရဲ့ယုံကြည်ချက်ကိုယ့်ရဲ့ယီမန်းချက်ကိုရိုင်းဖွဲ့စည်းထားတဲ့ဒီဖြစ်တည်မှုတွေနဲ့ဒါလုံးဝသွေဖယ်သွားတယ်လို့ပြောလို့ရတာပေါ့နော်2008ကိုသွေဖယ်လို့ပြောတာဒီဗတ်ပေါင်းစွာနေကျမတို့ကြည့်ပြီးတော့ပြောတာပေါ့နော်အဲ့တော့ဟိုဒါနိုင်ငံရေးရလက်နိုင်ငံရေးယက်တီချက်တစ်ခုတည်းနဲ့တင်ပြောတာမဟုတ်ဘူးကျမတို့တရားမျှတမှုကိစ္စပြီးရင်ဒီဥပဒေကိုကိုရိုင်းဖြတ်ကိုရိုင်းပြဋ္ဌာန်းခဲ့တဲ့တပ်မတော်ကိုရိုင်းကဒီဥပဒေကိုမလေးစားမလိုက်နာတော့တဲ့အနေထားဖြစ်တဲ့အချိန်မှာဒီ2008ရဲ့ဖြစ်တည်မှုကဒါပြက်ယွန်းသွားခဲ့ပြီပေါ့နော်ဒါကြောင့်ဒီနိုင်ငံပါတီတွေဟာဟိုရွေးကောက်ပွဲသူတို့လုပ်တဲ့ဒီစစ်အုပ်စုရဲ့လမ်းပြမြေပုံအောက်ကနေရှေ့ဆက်မဲ့ဒီရွေးကောက်ပွဲလုပ်မယ်ဆိုတဲ့အခါမှာနိုင်ငံပါတီမှတ်ပုံတင်တယ်မတင်တယ်ဆိုတာထက်ကိုအဓိကအရေးကြီးတာပါလဲဆိုတော့ကိုရိုင်းဖွဲ့စည်းခဲ့တဲ့ UI ချက်တွေနဲ့ကိုက်ညီရလားဆိုတဲ့ပုံမှာပဲပြည်သူတွေကအဓိကဟိုဒါသူတို့ကိုအကဲဖြတ်သွားမယ်လို့တော့မြင်နေပေါ့အခုလက်ရှိလည်းအဲ့လိုမျိုးပဲမြင်ရတယ်ပေါ့နော်အခုလက်ရှိဒီကိုယ့်ရဲ့ယုံကြည်ချက်တွေနဲ့တွေ့ဖယ်ပြီးတော့မှတ်ပုံတင်ကြပြီဆိုတဲ့အခါမှာတော့တကယ်ကိုနိုင်ငံရေးပါတီဆိုတဲ့ဖြစ်တည်မှုတော့သူတို့ပြန်ပြီးသစ္စာဖောက်တယ်လို့ပဲကျမတို့ကတော့သုံးသပ်တယ်ဟုတ်ကဲ့ပါကဲပါဟုတ်မတင်စားရှင်လည်းရေဆွနေသွားတယ်လို့ပေါ့နော်ကျွန်တော်ဒီစံတန်မိုးနဲ့ဆိုလွဲမှားနေတယ်တန်မိုးနဲ့တွေ့ဖယ်နေတဲ့ကိစ္စရက်တွေဖြစ်နေတဲ့အခါကျတော့ကျွန်တော်တို့ဒီကောက်ပွဲဝင်ဝင်မရှိဘူးပေါ့မဝင်ကြဘူးပေါ့နော်မာသာလန်ကိုကျွန်တော်တို့2020 2008ကိုလည်းဖြတ်သိမ်းလိုက်ဖြစ်တဲ့အတွက်ကြောင့်တော့ပြန်ဆွဲအောင်လုပ်နိုင်တဲ့ဒီရွေးကောက်ပွဲကိုလည်းဝင်စရာမလိုဘူးလို့ကျွန်မကပြောသွားတယ်ဆရာမနေ့မွေးကိုထပ်ပြီးတော့အလှည့်ပေးကြပါတယ်ပေါ့နော်ဆရာမဖက်ဒရယ်ဒီမိုကရေစီစနစ်အပြင်တခြားနိုင်ငံရေးစနစ်ဘယ်စနစ်တွေမှာနိုင်ငံရေးပါတီတွေရဲ့အခန့်ကဏ္ဍဘယ်လိုပုံစံတွေနဲ့အရေးရှိအရေးပါတယ်လို့ပုံစံနဲ့အပြောင်းအလဲတွေဖြစ်သွားနိုင်တယ်ဆရာမဟုတ်ကဲ့ကျွန်မမြင်ရတော့လေဘယ်လိုနိုင်ငံရေးစနစ်မျိုးမှာပစိုးပေါ့နော်နိုင်ငံရေးပါတီတွေရဲ့အခန်းကဏ္ဍကအရေးကြီးရလို့ကျွန်မကမြင်ပါတယ်။အာနိုင်ငံရေးပါတီတခုကပေါ့နော်သူ့ရဲ့လုပ်ငန်းတွေကိုလှုပ်နေတယ်သူ့ရဲ့အဓိကလုပ်ငန်းဖြစ်တဲ့တည်ယုံကြည်တဲ့ယုံကြည်မှုနိုင်ငံရည်တည်ချက်ကိုအခြေပြုပြီးတော့လူထုကိုစီရင်ရမယ်ပြီးလူထုကိုအလုပ်ကျေးပြုရမယ်လူထုနဲ့အတူပေါ့နော်အဲ့ဒါတွေကိုအကောင့်တွေပေါ်နိုင်မှုအစဉ်အမြဲကြိုးစားနေရပါမယ်။လူထုနဲ့အတူလှုပ်လှုပ်တာနိုင်ငံရေးပါတီဖြစ်ပါတယ်။တိုင်းပြည်လွတ်လပ်ဒီလူမျိုးရေးချိုးပန်းရမယ်ဆိုလို့ရှိရင်လေလူတွေနဲ့လူရက်တီးရမယ်တော်လိုင်းရဆင်ွဲရမယ်ဆိုလဲထုံနီးလကောက်မယ်နောက်နိုင်ငံထူထောင်ရမယ်ဆိုလဲအဲ့ဒီလိုပဲလူလူကိုစီယုံပြီးတဲ့အခါကျတော့ဒီလုပ်တွေလုပ်ကြရမှာဖြစ်ပါတယ်အဲ့တော့ဒီလိုမျိုးဒီမိုကရေစီဖြစ်ပေါ်တိုးတက်ရေးကိစ္စတွေမှာပေါ့နော်ကျွန်တော်တို့ဒီနိုင်ငံရေးပါတီတွေမရှိဘူးဆိုလို့ရှိရင်ဘလို့လူတွေကဒါမျိုးတွေလုပ်ကြရမှာပေါ့နော်အဲ့လိုဆိုတဲ့အခါကျတော့ကျွန်မကတော့အဲ့လိုပဲယူဆထားတယ်ဒါကြောင့်မလို့ဘလို့စနစ်မျိုးမှာမစိုးနိုင်ငံရေးပါတီတွေရဲ့အခန်းကဏ္ဍကအရန်အရေးကြီးတယ်အမတန်မှအရေးကြီးလို့ပြောချင်ပါတယ်တကယ်လို့နိုင်ငံရေးပါတီတွေအနေနဲ့ယက်တီခွင့်ထူထောင်ခွင့်မရှိတော့တဲ့အခြေအနေဆိုလို့ရှိရင်ဒါဒီမိုကရေစီစိတ်သုံးသွားတဲ့အခြေအနေဖြစ်တယ်တုံ့ညအခြေအနေဖြစ်တယ်လို့ကျွန်မကတော့အဲ့လိုပြောချင်ပါတယ်ရှင့်ဟုတ်ကဲ့ပါဆရာမဆိုတော့ဆရာမပြောသွားတဲ့အထဲမှာတော့ Federal Democracy စနစ်အပြင်ခြားစနစ်တွေမှာလည်းနိုင်ငံရေးပါတီအရေးကြီးတယ်ပေါ့ကဲလို့မရှိဘူးဆိုရင်ဒါနိုင်ငံရေးလှုပ်ရှားမှုကတုံ့ညအခြေအနေဖြစ်သွားနိုင်တယ်လို့ဆရာမပြောသွားတယ်ပေါ့နော်ဆရာကိုစုံမြေကိုဒီမိကိုမဲ့ထပ်ပြီးတော့မေးချင်ပါတယ်ဆရာဖက်ဒရယ်ဒီမိုကရေစီစနစ်အပြင်ပေါ့နော်နိုင်ငံရေးပါတီတွေကဘယ်လိုနိုင်ငံရေးစနစ်တွေမှာဘယ်လိုခန့်ခန့်နိုင်နေဘယ်လိုပုံစံနဲ့အရေးကြီးတယ်လဲဆရာနောက်တစ်ခုအခြားနိုင်ငံရေးစနစ်တွေမှာရောပါတီနိုင်ငံရေးတွေကဒီပါတီနိုင်ငံရေးဒါမှမဟုတ်နိုင်ငံရေးပါတီတွေကဘယ်လိုပုံစံနဲ့အလုပ်လုပ်ကြလဲဆရာဟုတ်ကဲ့ကျွန်တော်မြင်တဲ့အမြင်ကိုပြောရမယ်ဆိုလို့ရှိရင်တော့ဒီနိုင်ငံတစ်နိုင်ငံမှာကနိုင်ငံရေးပါတီတော့သူ့ဒီမဟုတ်ဒီနိုင်ငံရေးအဖွဲ့အစည်းကလူအဖွဲ့အစည်းတစ်ခုအတွက်ဒါမှမဟုတ်ရင်လူမျိုးတစ်မျိုးအတွက်အင်မတာအရေးကြီးတဲ့ institution တစ်ခုဖြစ်တယ်။ဒါကြောင့်မလို့ကျွန်တော်တို့ဒီကဘာမှာကဘယ်နိုင်ငံရေးစနစ်ပဲကျင့်သုံးအဲ့ဒီလူမျိုးအတွက်အဲ့ဒီနိုင်ငံအတွက်အဲ့ဒီလူအဖွဲ့အစည်းအတွက်ဒီ
ဒီနိုင်ငံရေးပါတီနိုင်ငံရေးဖွဲ့စည်းဆိုတာကအရမ်းအရေးကြီးတယ်လို့ပြောလို့ရတာပေါ့တကယ်လို့ကျွန်တော်တို့ဒီလက်ရှိဒီကမ္ဘာအခြေအနေကိုကြည့်မယ်ဆိုလို့ရှိရင်တော့ဒီဖက်ဒရယ်နိုင်ငံရေးမှမဟုတ်ဘူးဒီအမေရိကကွန်မြူနစ်စနစ်ကျင့်သုံးတဲ့နိုင်ငံတွေမှာလည်းပဲနိုင်ငံရေးအဖွဲ့အစည်းတွေအများကြီးရှိတယ်ပေါ့အခုရှိတာကတော့ဒီကွန်မြူနစ်စနစ်ကျင့်သုံးတဲ့နိုင်ငံတွေမှာဟိုပါသွားတွေ့ရလဲဆိုတဲ့အခါကျတော့ဟိုနိုင်ငံရေးပါတီတွေကဒီဖွဲ့စည်းပုံချင်တာဥပဒေရဲ့အထက်မှာမတိမတားလေးရှိတာသွားတွေ့ရတယ်ဥပမာတရုတ်ဆိုလို့ရှိရင်သူ့ရဲ့ပါတီမူဝါဒရဲ့ဒီတွေကဒီသူ့ရဲ့ Facebook ပုံချတာဥပဒေနဲ့သူ့ရဲ့အစိုးရပေါ်မှာအများကြီးလွှမ်းမိုးမှုရှိတယ်။အခြားတစ်ဖက်မှာဖြစ်နေတဲ့ဒီမိုကရေစီနိုင်ငံတွေထားကြတော့ Facebook ပုံချတာဥပဒေကခုနဆရာမဒီဆာရှင်လေးကြီးဆွေးနွေးလို့ Facebook ပုံချတာဥပဒေကအခရာကျတဲ့ Martial Law ဖြစ်တဲ့အတွက်ကြောင့်မို့ဒီ Facebook ပုံချတာဥပဒေတိုင်းပဲသွားနေတဲ့ဟာတွေရှိတယ်ပေါ့။အဲ့တော့ကျွန်တော်အမြင်အရာကြည့်မယ်ဆိုလို့ရှိရင်ပြောရမယ်ဆိုလို့ရှိရင်တော့ဒီခုနပြန်ချုပ်လိုက်မယ်ဆိုလို့ရှိရင်လူမျိုးတစ်မျိုးအတွက်ဒါမှမဟုတ်လည်း community တစ်ခုအတွက်ဒါမှမဟုတ်လည်းနိုင်ငံတနိုင်ငံအတွက်ကဘယ်စနစ်ပဲကျင့်သုံးကျင့်သုံးအဲ့ဒီဒီနိုင်ငံအတွက်အဲ့ဒီလူမျိုးအတွက်ကဒီနိုင်ငံရေးဖွဲ့စည်းလို့နိုင်ငံရေးပါတီလို့ဆိုတော့အထင်မှားယူကြည့်ပါတယ်ဆိုတဲ့ဟာပြောချင်ပါတယ်ဟုတ်ကဲ့ပါဟုတ်ကြာကိုစုံမြင့်ဆွေးနွေးသားလို့ပေါ့နော်ဒီဒီမိုကရေစီစနစ်မဟုတ်ဘူးဆိုရင်တော့မှဒီအခြားနိုင်ငံရေးစနစ်နောက်ဆုံးဒီတရုတ်လိုမျိုးဒီအနာရှင်စနစ်ပေါ့နော်အနာရှင်တပိုင်းစနစ်တွေမှာတော့ပါတီနိုင်ငံရေးအခက်အခဲအရေးကြီးတယ်ပြည်သူတွေလူမျိုးတစ်မျိုးသုံးမဟုတ် community တခုကိုစားပြုပြီးတော့လုပ်လို့ပို့တော့အရေးကြီးတယ်ပေါ့နော်ဆိုတော့ဒီလူမျိုးအခြေအနေမှာပေါ့နိုင်ငံရေးပါတီတခုကဘလို့အခြေအနေမျိုးဘလို့နောက်ခံမျိုးရှိမှဒါပေါ်ပေါက်လို့ရတယ်လဲရပ်တည်လို့ရနိုင်တယ်လဲပေါ့နော်ဒါကိုဆရာမနည်းနည်းမွေးကိုမေးချင်ပါတယ်လို့ဟုတ်ကဲ့ဟုတ်ကဲ့ကျမရဲ့ယုံကြည်ယူဆမှုရဆိုလို့ရှိရင်တော့နိုင်ငံရေးပါတီတစ်ခုအနေနဲ့ယက်တိရှင်သန်ဖို့ဆိုလို့ရှိရင်တော့အခရာကြတာပြည်သူလူထုပဲဖြစ်ပါတယ်ဒီနိုင်ငံရေးပါတီအနေနဲ့ဆိုလို့ရှိရင်ပေါ့နော်အဲ့ဒီပြည်သူလူထုရဲ့ကိုယ်စားလှယ်အဖြစ်နဲ့နိုင်ငံရေးပါတီတွေရှိလဲရှိရမယ်လူထုကလွတ်တော်ထဲမှာဘာပြောချင်တယ်လဲပေါ့လူထုကဘာကိုတောင်းဆိုတယ်လဲပေါ့ဥပဒေတည်ဘယ်လိုပြဋ္ဌာန်းပေးရမလဲဒါမှမဟုတ်လို့ရှိရင်ဖိနေရန်တရားတွေအာဏာတွေအမိန့်တွေကိုဘယ်လိုမျိုးဖျက်သိမ်းရမလဲစတဲ့ကိစ္စတွေကိုနိုင်ငံရေးပါတီတွေကလူထုကိုယ်စားဆောင်ရွက်ကြမှာဖြစ်ပါတယ်အဲ့ဒီလိုဆောင်ရွက်မဲ့လူပုဂ္ဂိုလ်အဲ့လိုဆောင်ရွက်မဲ့အဖွဲ့အစည်းတွေရှိဖို့အတွက်ကိုဒီနိုင်ငံရေးပါတီကအမတန်ပဲအဓိကကြတယ်ဒီလူထုနဲ့ကျွန်မနားလည်ချက်အရာဆိုလို့ရှိရင်ပေါ့နော်နောက်တစ်ခုကပါလဲဆိုလို့ရှိရင်ဒီမူဝါဒပေါ့နော်နိုင်ငံရေးပါတီတစ်ခုမှာမူဝါဒရှိရမယ်ပါတီကိုထောက်ခံတဲ့သူတွေရှိရမယ်ပါတီနောက်တစ်ခုကပါတီရက်တီလှုပ်ရှားလို့ရတယ်နိုင်ငံရေးအခင်းကျင်းလည်းရှိဖို့လိုအပ်ပါတယ်အဲ့မှာကျမတခုပြောချင်တာကဘာလဲဆိုရင်လူထုနဲ့နိုင်ငံရေးပါတီဆိုတာကအပြန်အလှန်အမိသဟဲပြုနေရတယ်ဆိုတဲ့အချက်ပါပဲ။ရေနဲ့ငါးလို့ပါပဲ။အပြန်အလှန်အမိသဟဲပြုပြီးတဲ့အခါကျတော့နိုင်ငံအတွက်လူထုအတွက်အကုန်လုံးဝိုင်းဝန်းပြီးဆောင်ရွက်ကြရမယ့်ကိစ္စလို့ကျမကမြင်တယ်။လူထုကိုပါတီတွေကအားထားတယ်လို့ပဲ။နိုင်ငံရေးပါတီတွေကိုလည်းလူထုကအားထားလာဖို့လိုပါတယ်။အဲ့လိုအနေထားဖြစ်ဖို့လည်းနိုင်ငံရေးပါတီတွေနဲ့ကိုယ့်ရဲ့မူဝါဒတွေရည်တည်ချက်တွေလုပ်ကိုင်ဆောင်ရွက်ချက်တွေနဲ့တည်တည်ပြပြီးတော့စီဝုံလှူရှားကြမှာဖြစ်ပါတယ်။အဲ့ဒီလိုအနေထားရှိတယ်ဆိုလို့ရှိရင်နိုင်ငံရေးပါတီတွေရည်တည်လို့ရတယ်လို့ကျွန်မကတော့ယူဆပါတယ်။နိုင်ငံရေးပါတီတို့ရဲ့အဓိကလုပ်ငန်းဖြစ်တဲ့နော်သူရဲ့ယုံကြည်တဲ့ယုံကြည်မှုနိုင်ငံရည်တည်ချက်ကိုအခြေပြုပြီးတော့လူထုကိုစီဝုံရေးနဲ့လူထုကိုအလုပ်ကျေးပြုရေးနဲ့လူတို့အတူဒါတွေကိုအကောင့်တွေပေါ်နိုင်မှုစူးစမ်းကြရမှာဖြစ်ပါတယ်ပြည်သူနဲ့အတူလွတ်လွတ်တာနိုင်ငံရေးပါတီဖြစ်ပါတယ်ပြည်သူနဲ့ဝေးကွာတာနိုင်ငံရေးပါတီကျမကတော့မယုံကြည်မယူဆဘူးတိုင်းပြည်လွတ်မြောက်ရေးအတွက်ကြိုးပမ်းမယ်ဆိုလို့ရှိရင်လည်းအတူပါလုပ်ကြမှာဖြစ်တယ်ခုနကပြောခဲ့သလိုပဲလက်ရှိအခြေအနေကျမတို့နိုင်ငံမှာဖြစ်နေတဲ့အခြေအနေကတော်လိုင်းရေးဆင်နွှဲရမယ်ဆိုပေမဲ့လူတို့နဲ့တသားနဲ့ယက်တီဖို့တော့လိုအပ်ပါတယ်ဆိုတော့အဲ့လိုအခြေအနေအသီးသီးမှာပေါ့နော်ကျမတို့လူတို့နဲ့ယက်တီပြီးတဲ့အခါကျနိုင်ငံလိုအပ်စရာကဘာဖြစ်မလဲဆိုတာကိုကျမတို့ဝမ်းဝမ်းစူးစမ်းပြီးတော့အကောင့်တွေပေါ်ဆောင်ရွက်ကြမှာဖြစ်ပါတယ်ဒီပြည်သူလူထုနဲ့အတူရပ်တည်ပြီးတော့လူကယ်ဆောင်ရနေသည်၍လူထုကထောက်ခံပြီးတော့အားပေးနေသည်ပေါ့နော်နိုင်ငံရေးပါတီတွေအနေနဲ့ရပ်တည်လို့ရနိုင်လိမ့်မယ်လို့ကျွန်မကတော့ယုံကြည်ယူဆပါတယ်ရှင့်ဟုတ်ကဲ့ပါဆရာမဟုတ်ဆရာမပြောသားလို့ပေါ့နော်ပြည်သူရှိမယ်နိုင်ငံရေးယုံကြည်ချက်တစ်ခုနဲ့ဆိုရင်ယုံကြည်တဲ့နိုင်ငံတွေတစ်ခုရှိမယ်ဆိုနိုင်ငံရေးပါတီတစ်ခုကရပ်တည်လို့ရတယ်လို့ဆရာမပြောသားတယ်ပေါ့နော်တော်လှန်ရေးပြည်သူကတော်လှန်ရေးနိုင်ငံရေးအပြောင်းအလဲလှုပ်ရှင်တဲ့အချိန်မှာလည်းနိုင်ငံရေးပါတီတစ်ခုအနေနဲ့ဒါတွေကိုဥဆောင်ရွှေလုပ်ပြီးတော့တသားတည်းရှိဖို့လိုတယ်လို့ဆရာမဆွေးနွေးသွားတယ်ပေါ့နော်။ဆိုတော့ဆရာဆောအားတို့ထပ်ပြီးတော့ဆွေးနွေးချင်ပါတယ်လို့နိုင်ငံရေးတည်ဆောက်မှုမှာပေါ့နော်ပါတီနိုင်ငံရေးအခက်အခဲပျောက်သွားမယ်ဆိုရင်နောက်ဆက်တွဲအကျိုးဆက်တွေကဘယ်လိုမျိုးရှိလာနိုင်မလဲဆရာ။နိုင်ငံရေးတည်ဆောက်ရေးဆိုတာတော့တော်တော်လေးကျပြတ်နေပေါ့လေနော်။ဆိုတော့ကျွန်တော်အမြင်မှာပါတီနိုင်ငံရေးကအဲ့ဒီမှာပေါ့နော်အခန်းကဏ္ဍတစ်ခုအနေနဲ့ပါဝင်တယ်လို့မြင်ပါတယ်
วันนั้นที่นี่มาจันโอก็ที่นั่งที่เสาเยสุดได้หาเลี้ยวจันโอก็ที่อุบมาลีเนี่ยเชิญลูกเลยวันนั้นสุดแล้วคิดแต่ถึงก็ไปซื้อเลยวันนั้นสเปียร์และชิมะก้ามองเนี่ยก้าเสียเลยป่าเมย์สุดแล้วหลังและชิมะวะสุดแล้วไอ้ที่นี่มาจันโอก็ไอ้ที่ปาร์ตี้นั่งยี่กูจะนึกว่าก้าเสียเนี่ยมาท้าลุเลยก้าเสียเนี่ยมาท้าวิสินซาสิเช่นเนี่ยแล้วเราจะนึกรู้ยังสนิทอีกบ่เนาะสุดแล้วไอ้ดีเนี่ยมาว่าเนาะกำโอดีแล้วเนี่ยตัวโตเล็กมาเกาหมูชาวกำมันแล้วแล้วนี่พี่นี่ไหมจะนึกว่าสินแล้วเลยพี่นี่ไหมว่าเนาะไอ้ลูกเช่นมาจะนึกว่าก้าเสียมันสิโรยเองปั๊บพี่มันเลยสุดแล้วสินซาเช่บ่เลยเนาะจะนึกว่าสินซาพูดลุเลยบ่แล้วดูว่าจะนึกว่าที่นายงานต์นายงานมาจันโอรู้ว่าคุณน่ะพูดได้ตายมาวันเนาะสอบไปมาเสียมารู้เลยพูดได้ว่าเด็กนายงานยี่ปาร์ตี้เนี่ยแข่งกันนะยี่จีเลยสุดเลยตัวเจ้าจันโอก็ยี่จีเลยก้าเสียเนี่ยมาท้าได้เลยแต่เจ้าจันโอรู้ก็ไอ้ที่ก้าเสียมาสี่รอบแล้วเลยเส้นลำเช่นนี้เลยชาวกำบังลำเช่นนี้เลยก็คุยเลยเช่นนี้เลยยุติก้าเสียมาสี่รอบสุดจันโอรู้บาดเจ็บมาเลยวะสุดแล้วจันโอรู้เลสิยามานายงานเนี่ยที่นี่อะไรเอลูมีอันนี้ท้าสี่นี่เลยลูกจันโอก็มีมาเลยสุดแล้วจันโอรู้ว่าการเสียมสีเราปาร์ตี้ไอ้ในงานเท่ามาปาร์ตี้ที่สองยี่มาที่จันโอรู้ก็ที่ปาร์ตี้ในงานยี่อุสุดีวันนั้นมสีเราสุดแล้วเช่นนั้นจันโอรู้คุณน่าพูดได้ตายไหมวันนั้นการเสียมสีเราเนี่ยโอ้กงเส้นมาสีนี่เลยโอ้การจีลูกไปวันนั้นที่คิดแต่ถึงการจีลูกไปจันโอรู้ก็เป็นเก่งปุ่มยาเลยอันเดียร์จีเลยสุดแล้วฮาลีเนี่ยไปอุปมาปีชิมาเลยโอเคจิสุเต็มมาเลยโอเคป่ะเสียเสียสุดเลยล่ะเรียนกูก็คุยเนี่ยแหละบอกว่าจอร์ดีในงานยี่ปาร์ตี้ที่กูไม่ชอบกูส่วนเนี่ยจอร์ดีในงานยี่คิงซี่มาจอร์ดีเจ้าเธอเจ้าแลนเจนเนี่ยแลนเจนเนี่ยแลนบอกมาจอร์ดีก้าเสียไม่ชอบได้ก้าอีลูกเสียตัวไหมบอกว่าจอร์ดีเนี่ยอันนี้จีเดย์จอร์ดีก็ส่วนเนี่ยกูยังไม่เข้าใจเนี่ยบอกจอร์ดีเสียคุณสมิโอทับยูไม่จีมาเลยดีในงานยี่ปาร์ตี้ที่คู่นี้เนี่ยวันนั้นยี่สิบตีด้าค่ะตีด้าเนี่ยยี่สิบยี่ตีนายมูด้วยเช่นตีนายมูด้วยส่วนใหญ่เราเรียกขยายจากดูเปลี่ยนรูปยานายในงานยี่ปาร์ตี้ที่คู่ด้วยยี่สิบยี่ตีนายคู่จริงจังค่ะยี่ตีนายคู่บางเรื่องอะไรสุดเลยค่ะจะก็จีโนมีนะครับวันนั้นจีโนเย่เล่นลามีเราเปลี่ยนยังไม่สูญเสียเนาะปัจจุบันเอดีอพเวซีเอดีปาร์ตี้ปอมาเข้าขันเนี่ยคู่แยกเข้าขันมูเนี่ยคู่ป้อปาร์ตี้สองแยกมูกะอายันอายีจีเนี่ยในงานยี่ปาร์ตี้เนี่ยคู่ด้วยยี่สิบยี่ตีไหนคู่เส้นแรกสองแยกตัวไหนคู่สุดละกะคู่ทุกเข้าขันมูเนี่ยคู่ป้อปาร์ตี้สองแยกมูกะบางพี่ลูกอายีจีแต่เลยลูกยงและลูกชิ้นเนี่ยในงานยี่อพเวซีในงานยี่ปาร์ตี้สุดละกะตีช้าลูกอพเวซีมาโหดสุดเช่นเนี่ยจะบอกกะเอดีปีตูลูทูแค่การเนี่ยมาในงานยี่ไตปีเยียอย่าไปกูทีชากูอเมียวตาอายีดิกูสิปาวินซาเนี่ยดูดิเนี่ยอภัยสีพาเนี่ยอภัยสีผิดโลเว้ผิดเนี่ยไอ้ดิรอคุณน่ะပြောတယ်ไอ้ဒီလိုမျိုးလူတွေเนี่ยอภัยสีพาတဲ့နိုင်ငံပြည်อภัยสีเนี่ยနိုင်ငံยีปาร์ตี้တွေအနေနဲ့ကလူထုတွေရဲ့ယုံကြည်မှုကိုမရနိုင်တော့ဘူးလူထုကလည်းပဲไอ้ဒီอภัยสีเนี่ยไอ้ဒီปาร์ตี้ပေါ်မှာမယုံကြည်တော့ဘူးဆိုလို့ရှိရင်တော့ဒါတိတ်ဒီမှာအလားအလာတိတ်မကောင်းဘူးအခြားတစ်ဖက်မှာကဘာလဲဆိုလို့ရှိရင်လူထုတွေရဲ့ယုံကြည်မှုတွေလည်းရှိတယ်။ပြီးတော့မှဒီဦးစီးဦးဆောင်နိုင်တဲ့ပါတီကြီးတာတွေဖွဲ့စည်းခေါင်းဆောင်တွေလည်းရှိတယ်။အချက်တစ်ဖက်မှာပါတီရန်ပုံမူရဖွဲ့စည်းရန်ပုံမူမှာတောက်ပြင်းမခိုင်ပါဘူးဆိုလို့ရှိရင်လည်းဒါရည်ရှည်ရည်တည်နိုင်ဖို့ကအစမပြေပြန်ဘူး။ဒီနေ့လည်းကောင်းမဲ့ခုနပြောတဲ့လူထုထောက်ခံမှုတွေလည်းရှိတယ်။လူထုတွေကတော့တထဲဝင်ပြီးပူပေါင်းပါဝင်ဆောင်ရွက်မှုတွေလည်းရှိတယ်။ပါတီရန်ပုံမူတွေလည်းရှိတယ်။အဖွဲ့စည်းရန်ပုံမူတွေလည်းတောက်ပြင်းခိုင်ပါပါတယ်။ตุบิเมเลยเอดีปาร์ตี้เอดีเพรสซีที่ชื่อนี่แหละนายงานเอดีเพรสซีปาร์ตี้ที่ชื่อนี่แหละไตปีเยอันนี้ท่ากะคุณน่ะပြောได้ freedom of association โนเอดี freedom of expression freedom of expression โน freedom of speech โนเอลูမျိုးหาเปียไม่ชื่อนี่ดูคุณน่ะပြောได้ที่อาชีพจริงตะคู่ชื่อไม่นี่ดูဆိုလို့ရှင်လဲဘောလုံးကန်တဲ့လူမျိုးပဲ training တွေကတော့အကုန်အစုံစင်ထားပါတယ်ဒါပေမဲ့ကန်ပုတ်ကွင်းမရှိဆိုလို့ရှင်လဲဒါရက်တီဖို့ကအစီမပြေဘူးဖြစ်နေတယ်ပေါ့အဲလူမျိုးပေါ့နောက်တစ်ခုကခုနကျွန်တော်ပြောတဲ့အချက်လက်တွေကလည်းပြည့်စုံရှိပါရဲ့နဲ့ဖွဲ့စည်းပုံမှာပြဋ္ဌာန်းထားတဲ့ဖွဲ့စည်းပုံပါပြဋ္ဌာန်းထားတဲ့ဥပဒေနည်းဥပဒေတွေကိုအဲ့ဒီဖွဲ့စည်းကပဲဖြစ်ဖြစ်အဲ့ဒီပါတီကဖြစ်ဖြစ်ချိုးဖောက်သွားတယ်ဆိုလို့ရှိရင်တော့ဒီပါတီကရည်ရှည်ရည်တည်နိုင်ဖို့လည်းပဲသိပြီးတော့မှအဆင်မပြေဘူးပေါ့နောက်တစ်ခုကပါတီခေါင်းဆောင်တွေကိုယ်တိုင်ကိုယ်နိုင်က
เอดีอพยพซีเอดีปาร์ตี้เลยกูโกดังโกนายอ่ะอย่างพี่มาเพียสีเพียสีตัวเมย์สูรุเพียสีเมย์สูรุเชนอดาเอดีปาร์ตี้เอดีอพยพซีกันยี่สิบไม่ยัดยัดตีไหนมาไม่รู้ก็แต่เจ้ามือโลดีอพยพซีตัวคู่ก็ยี่สิบยัดตีไหนพูดด้วยสูรุเชนอ๋อคุณเอาไปเลยดูทุกคำมือเย่พี่เรามาดูทุกเย่ผู้ป้องกันสองเย่มือเย่ปาร์ตี้ยาบงมือเย่รู้อะไรพี่จะรู้ชื่อคุณเอาไปเลยรู้ชานไหนสว่าอาชีเดอันนี้ท้ายเย่พี่เรามาเอดีเนียมาก็รู้ล่าสว่ารู้ชาสองเย่ไหนเดอเข่งเจนหรือชีพูดรู้อะไรแต่จะน้องยินดาก็เอ็ดอะไรพยาจ้าเดรู้อันนี้ก็ชีพันจ้าเดรู้เอ็ดรู้ไม่ยินดาคนนะโอเคป่ะเสียค่ะแต่ไงปารีเด็กคู่นี้เลยวะเนาะยิ่งเสียดีในมุ่งด้วยส่วนพยาจ้าส่วนพีดูวะเนาะทุกอย่างก็ว่ารอยดีใจดีปารีเอ็งลูกไหนเนี่ยชีนีลูกไหนเนี่ยส่วนยีเนี่ยน้าพี่รอปารีลูกไหนมุ่งด้วยปีไหนเนี่ยเข่งเจนลูกพี่ยีน่าชุดอะไรประมาณนี้มีเสียงเสียงสื่อได้แต่ปารีมาวันเนี่ยที่น้องสมัยก็งูมาเต้นสายชนได้อยู่ไม่ใช่มาเลยลูกแล้วแล้ววิดีโอเนี่ยได้ยุคเก่าเวอร์ชันเนี่ยทุกอย่างยุคเก่าเวอร์ชันเนี่ยลูกก็ช่างมุ่งชีดได้บ้างเนาะยามาในงานมาเคสเซมาชีเกเรจิมบาเกเรยุคเก่าเวอร์ชันต้องตั้งจิเมส่วนยุคแล้ววิดีโอเนี่ยได้ยุคเก่าเวอร์ชันเนี่ยลูกย้อนลูกย้อนไหนนะแกลูกวิญญาณชินใจเกเรปาร์ตี้เดียร์อยู่แต่ดูชินใจมุ่งบ้างเนาะแต่ชินใจแต่ดูนี่เนี่ยเลยชินใจมุ่งเดียร์ยากเกินนะลูกสุดท้ายสนุกจริงๆลูกบ้านเลยโอเคป่ะใช่อ่ะจมารีที่สปีกเกอร์ริบย้อนตัวอะไรไปนี่มาเลยจมารีไอ้ตัวจ้าตัวดูแลชีวิตคิดสวยชนะเลยใช่ป่ะเนาะส่วนอ่ะที่ตัวอย่างยูเกาเปย์เนี่ยสมัยเนี่ยที่อ่ะมีอัตราเรียกเกาเปย์สุดกว่าชาร์จเจสุดไปจมารูกีดูเลยคู่กาลามาติดเนี่ยปีลงเงินนี่เลยลงนี่เลยใช่ป่ะเนาะใช่อ่ะเสียรูปย้อนอะไรไปนี่มาจมารูคิดสวยชนะไปเลยส่วนที่การมองเนี่ยกิจสาวเนาะการดีกันเนาะ drive มันชิลตอนนั้นไงปาร์ตี้เนี่ยแข่งกันนะเราโกยจีบอะไรเขาเดินไงที่ตัวมารีเนี่ยยัดทีมหัวไงที่ตัวมารูเปลี่ยนเลยใช่ก็ที่ตอนที่เนี่ยมวยเปลี่ยนว่าตัวมิวเบ้จะมาว่าปาร์ตี้ลงมามาเขาคุณไงที่ลงงานกูลูกสาวเนี่ยตัวเนี่ยแข่งกันนะไอ้ยังยีจีบอะไรทุกที่เพื่อนคู่ลงมิวจะมารู้ที่เล่นนักการเอ็นอาร์ซูรีไอ้ยังกูที่เล่นนักการตัวเลยอะแต่ชื่อย่องนี่แหละเฉยมากเพราะนั่นไงเอียสุริกาเลยนั่นไงอุตส่าห์มุ่งเป็นนายบุกดูว่าเลยลูกมาเป็นนายบุกส่วนยังเจ้าตัวไดรเวอร์เปลี่ยวตัวเรนนี่ท่าไปย่องลูกเอาแม่น้องมาตีเรนนี่ท่าพี่ตัวไหนเนี่ยแต่เช่นนี้มาเลยเพราะนั่นไงเราได้เฉยมากที่นั่นไงเราอยู่ตัดมาหูไปเนี่ยเราอยากอยู่ตัดปาร์ตี้ชิ่งตัดลูดูโกซิ่งอยู่ตัดเราดามอยู่หูไปเนี่ยกูตัวนี้นั่นไงแล้วจะว่าเลยเบลเป้ามาเลยสำหรับเพราะเนี่ยนะสั้นสบู่ลูเลยบ่เนาะทุกที่เห็นที่นั่งเงี้ยแล้วจะมีบ่เซลส์ว่าเองก็ได้คิงก็ได้แล้วจะมีบ่นักท่องเที่ยวเอากะแล้วจะมีบ่จะมาตัวก็ยังได้ชอบก็ยังได้ไอ้นักท่องเที่ยวแล้วจะมีบ่ที่เฟเดอรัลดิโมครีซีว่ามันยากุสว่าตีเนี่ยจะมาเรียนชอบก็ยังได้ทำไมดิโมครีซียากุยังเนี่ยตัวก็ยังได้ทำไมใช่ไหมจะมาเราสูงนี่ก็ได้รู้ว่าดิโมครีซีมันยากก็ได้รู้ปุ๊บเราใส่ตรงเนี่ยพี่ได้เป็นโอจิโนใส่ตรงพี่ก็ยังได้ในทารีจงก็ยังได้สำหรับดีนะท่องเชื่อดีอพยพมาหุ่นส่วนจะมาเราอารมณ์ตีบีส่วนเองคู่จะมาเราตัวแม่ไอ้สนามเมาแม่กายยา driver ชินียินส่วนส่วนน้องมาไอ้ driver เป็นแรงจ้าวเมามาเลยเป็นแรงเนี่ยจะมาเราโอ้ชอบจ้ามาเลยไอ้แรงจ้าวอะไรที่เกิดจะมาเราดูเจเนเฟอร์ดิโมครีซีแรงแป้นแต่งเราเยาว์มาละโซเรียห่าวจะมาเราคู่กีดูเรียอะไรเนี่ยนั้นสั้นสุดพอเนาะอะไรที่จะใช้ชีวิตเช่นนั้นมาจะเราโอ้และชีตุยองยุคเก่าเวลุจะมาเราเปลี่ยวไอ้เปลี่ยวอะไรต้องนัวลุลุจาร์เลยมายังกูเปลี่ยนแนวนี้ไปเลยจะมาเราแคมเปญเราชอบมุ่งเนี่ยอะไรตุยองยุคเก่าเวสั้นจริงยูรูเปลี่ยวไปเลยตุยองรูเปลี่ยวอะไรกันกีดูเรียจาร์เลยมาเนียนตาเปลี่ยวอะไรบ้างเนี่ยมาปีมาจะมาทั้งกูอันนั้นสั้นเนี่ยการนี้ดีนะท่องนั้นเสียด้วยบ่เนาะทุกยุคเก่าเวอีอารมณ์มันสั้นเข้าใจแล้วเนี่ยมาปีมาพิเคไปเลยดีสั้นเข้าใจฮะคิดสั้นที่เชื่อกันอุบลยูมยูเนี่ยปะเนาะปงเซนซงเนี่ยดิโมคราซีใช่ไหมล่ะดิโมคราซีโอ้โหแบบเนเน่ดิบันเนเน่สรอกย้อนไปส่วนลูกคิดสักจะมาเราจงด้วยกันอะไรดิโมคราซีอ่ะสมัยเนี่ยดิโมคราซีไม่พิเคียวด้านเปลี่ยนตัวเล็กแต่ตัวใหญ่คือเปลี่ยนจีเมย์ส่วนเป็นรอมสุคิดสักสมาเซอสุก้าอารูตาเลยในงานกูดิโมคราซีแล้วจะเอาเต็มไปไหนเนี่ยสุดเลยที่โกยนี่เลยสินาเจ็บปะเนาะจีดูเรดีนานี่เลยจีดูเรดีมาด้วยแต่ผมขอแต่ผมดีเซลสุดตาก้าตาเลยในงานกูดิโมครีซีนั่นจะเต็มไปไหนไหมถ้าจะเอาท่องเที่ยวจีโอปยาแทนไปยาเลยเซลสุดเอ็คุณพิจเจเน่วิ่งออกไปเลยลูกแค่ยาเลยสุดแรกนี่ท่ามาคู่ที่นี่เฉ่งทีเลยเซมก้องไปยากะเนี่ยท่องเที่ยวคู่ที่แต่ย้อนเซมปยาเตะลุยย้ายชินิเซ็ปเนี่ยถ้าดีเซลสุดก็เจอเรตรูดาลิงการ์เดียนออฟดิโมครีซีสุดแรกที่เจ้าเนี่ยตัวเวนวาราบอนอ่ะ
ဆိုတော့အခုလက်ရှိကျမတို့ပြောနေတဲ့အတူတူရွေးကောက်ပွဲဆိုတာရွေးကောက်ပွဲရွေးကောက်ပွဲတွေဟာ free and fair 100% တရားရဂိုင်းနှုန်းဖြစ်ဖို့ခင်းရင်ပါတယ်2000ဒီ American နိုင်ငံလိုဒီမိုကရေစီဘိုးရီလိုပြောတဲ့နိုင်ငံမှာဒီမိုကရေစီစစ်စစ်မှန်မှန်တရားဂိုင်းနှုန်းမဖြစ်ဘူးပေါ့နော်။ကမ္ဘာနိုင်ငံအသီးသီးကိုကြည့်မယ်ဆိုရင်တကယ့်ဒီမိုကရေစီစစ်စစ်မှန်မှန်ရတာဒါ900ဂိုင်းနှုန်းလောက်ပဲဒီမိုကရေစီအာစံနှုန်းပြည့်ရနေတဲ့နိုင်ငံတွေရှိပါတယ်။ဒီကမ္ဘာနိုင်ငံအသီးသီးမှာတော့မှခက်ခဲတယ်။ဆိုတော့ဒီမိုကရေစီဆိုတာကျမတို့ကနေ့စဉ်နဲ့မျှယုံကန်ရတဲ့အရာလို့ကျမတို့စပြီးနားလည်ကြတယ်ကမှတ်ထားပါတယ်။နေ့စဉ်နဲ့မျှယုံကန်ရှင်သန်ပြီးဒီမိုကရေစီစံချိန်စံနှုန်းတွေပြည့်နေအောင်လို့ကျွန်တော်အများအားစူးစမ်းနေရမယ့်အရာဖြစ်တယ်မြန်မာနိုင်ငံလိုနေရာနိုင်ငံမျိုးကပိုတော့မှစိုးပါသေးတယ်ဆိုတော့အတူရောင်ရွေးကောက်ပွဲလို့ကျွန်တော်တို့ပြောရတဲ့ရည်ပဲချက်ကနံပါတ်1ကဒီ free and fair အရင်ကလည်းမဖြစ်ခဲ့တဲ့เนาะဟိုအဲဒီ2008ရွေးကောက်ပွဲ2008အခြေခံဥပဒေအောက်ကနေကျင်းပမယ့်ရွေးကောက်ပွဲဖြစ်တာဖြစ်တယ်လို့တစ်ချိန်တည်းမှာလည်းဒီပြီးခဲ့တဲ့2020ရွေးကောက်ပွဲရလဒ်တွေကိုဥပိ္ပခါပြုပြီးတော့ကိုလိုကိုပုံဖော်ခြင်းနဲ့စေအုပ်စုရဲ့ဒီအတွေးခေါ်ပေါ့နော်ဒီအတွေးခေါ်ကျွန်တော်တိုက်တာဖြစ်ပါတယ်ဒါကြောင့်မလို့အထူးရောင်ရွေးကောက်ပွဲဆိုတာဒီဆေးအုပ်စုကအာဒိုင်လူကြီးလုပ်နေတွေ့ဒီစကားဒီကစားပွဲဒီဘတော်မှဟိုညီမြနိုင်မှာမဟုတ်ဘူးဆိုရယ်စဉ်းစားချက်ကိုကျွန်တော်ပြည်သူတွေကိုအသိပညာပေးနေရပေါ့နော်အဲ့တော့ကျွန်တော်ပြည်သူတွေကိုယ်တိုင်ကချမှတ်တဲ့နိုင်ငံရေးလမ်းပြမြေပုံကနေပြည်သူတွေကိုယ်တိုင်ကဒိုင်လူကြီးလှုပ်တဲ့ရွေးကောက်ပွဲအခင်းချင်းကိုကျွန်တော်တို့သွားဖို့လိုပါတယ်ရွေးကောက်ပွဲကိုစန့်ကျင်တယ်လို့ပြောတာကဒီမိုကရေစီကိုစန့်ကျင်မဲ့လုပ်နေရမဟုတ်ဘူးဆေးအုပ်စုကဥဆောင်မဲ့တိုင်းလူကြီးလုံးမဲ့ရွေးကောက်ပွဲကိုစန့်ကျင်နေတာဖြစ်တယ်လို့လည်းပြောချင်တယ်ပေါ့နော်ဟုတ်ဟုတ်ကဲ့ပါဟုတ်မင်းတို့ဆက်ရှင်လေးရေးဆွေးနွေးသားလို့ပေါ့နော်ကျွန်တော်တို့ရွေးကောက်ပွဲကိုကျွန်တော်တို့ရွေးကောက်ပွဲမလုပ်ရှင်လို့ကျွန်တော်စတင်တာမဟုတ်ဘဲနဲ့ဒီစစ်အုပ်စုကနေလုံးမဲ့ရွေးကောက်ပွဲဟာ Federal Democracy ကိုမရဘူးဆိုတော့စဉ်းစားချက်ကနေကျွန်တော်တို့ဆွေးနွေးကျွန်တော်တို့ကစတင်နေတာဖြစ်တယ်လို့ပြောသွားတယ်ပေါ့နော်ဆိုတော့ဒုတိယပိုင်းရဲ့ပထမဆုံးမေးခွန်းဖြစ်တဲ့စစ်ကောင်စီရွေးကောက်ပွဲကော်မရှင်ထုတ်ပြန်ကြေညာတဲ့မှတ်ပုံချုပ်ရေးဆိုင်ရာမှတ်ပုံတင်တဲ့ဒီနိုင်ငံရေးပါတီ50ရှိတယ်ပေါ့နော်မတင်တဲ့ပါတီကလည်း40ရှိတယ်လျှောက်ထားတဲ့အသစ်ပါတီအသစ်33ခုရှိတယ်ပေါ့နော်တစ်ဖက်မှာစစ်ကောင်စီရဲ့နိုင်ငံရေးပါတီမှတ်ပုံတင်ခြင်းဥပဒေအရမှတ်ပုံမတင်တဲ့ပါတီ40အလိုလျောက်ပြည့်ပြည့်သွားမယ်လို့ဆိုထားတယ်ပေါ့နော်နိုင်ငံတစ်ခုကပါတီတွေနိုင်ငံရေးပေါ့နော်နိုင်ငံရေးပါတီတစ်ခုရဲ့ရက်စဲခွင့်ဖြတ်သိမ်းခွင့်ဆိုတာဘလို့ချင်းဒီမျိုးမှာဘလို့ခင်းချင်းမျိုးမှာရှိတင်တယ်ပေါ့နော်ဆိုတော့မေးခွန်းကိုဆရာကွန်ဆွမီကိုမေးချင်ပါတယ်ကျွန်တော်လက်လမ်းမီဘယ်လောက်ပြောရမယ်ဆိုလို့ရှိရင်တော့နိုင်ငံတစ်ခုမှာပါတီနိုင်ငံရေးပါတီတစ်ခုရက်သိမ်းဖြတ်သိမ်းခွင့်ရက်စဲခွင့်ဘယ်လိုမျိုးချိနေတယ်မှာရှိလဲဆိုတဲ့ဥစ္စာတွေပါကျတော့ရေဘူးရအဖြစ်ပြောရမယ်ဆိုလို့ရှိရင်တော့ဒီအဲ့ဒီနိုင်ငံရေးပါတီတစ်ခုကမူလပြဋ္ဌာန်းထားတဲ့ဒီခွင့်ရှိပုံအခြေခံဥပဒေထဲမှာပါတဲ့ပြဋ္ဌာန်းချက်တွေဒါမှမဟုတ်ပဲมีอุบัติปรับทันแช่นี้โชว์ผ่องมั้ยสมมุติเนาะเตสัญญาพาไปซูยะแต่มาหมดแล้วเตสัญญาคือบยายุคนี้ก็นี่สิ้นขอไปแล้วมาบาตีนี่ก็ဖြတ်သိမ်းဖို့ไอ้หลูမျိုးบาดูတော့ရှိတာပေါ့ဒါပေမဲ့ကျွန်တော်တို့ဒီဒါရေဘူးရကไอ้หลูမျိုးကျွန်တော်ตั้วတွေ့ရတယ်ပေါ့เนาะဥပ္ပိမဲ့လဲဒီကျွန်တော်မြန်မာနိုင်ငံရဲ့အနေဖာကไอ้หลูမျိုးဖြစ်မနေဘူးဖြစ်နေတယ်ဘာဖြစ်လို့လဲဆိုတဲ့ခါကျတော့ဒီကျွန်တော်တို့လွတ်လပ်ရေးရပြီးတဲ့နောက်ပိုင်းမှာကျင်းပခဲ့တဲ့ရွေးကောက်ပွဲတွေဖွဲ့စည်းခဲ့တဲ့နိုင်ငံရေးပါတီတွေကိုပဲကြည့်မယ်ဆိုလို့ရှိရင်တော့ဟိုတဲဆိုင်ရာဒီတမတော်စစ်တဲ့ဆိုရကနေပဲသူကနိုင်ငံရေးပါတီတွေကိုရပ်တည်လို့မရအောင်သူကနီးဥပဒေတွေနီးဥပဒေအမျိုးမျိုးတွေနဲ့ဖိနှိပ်ပြီးတော့မှဖိနှိပ်ပြီးတော့မှဒီပါတီတွေကိုရပ်ဆဲခဲ့တာကိုတွေ့ရတယ်ပေါ့ဆိုတဲ့ခါကျတော့တကယ်ဒီမိုကရေစီရှင်သာတဲ့နိုင်ငံတွေမှာဆိုလို့ရှိရင်အဲ့ဒီဒီမိုကရေစီစနစ်ကျင့်သုံးတဲ့နိုင်ငံတွေမှာဆိုလို့ရှိရင်တော့အဲ့ဒီဖွဲ့စည်းပုံအခြေခံဥပဒေတွေကိုလေးစားလိုက်နာဖို့မရှိဘူး။ဥပဒေတစ်ခုကိုချုပ်ဖောက်တာမရှိတယ်။ဒါမှမဟုတ်ရင်လည်းအဲ့ဒီပါတီကတတ်မှတ်ထားတဲ့ရေကောက်ပွဲတွေမှာဝင်ရောက်ရှင်ပြိုင်ဖို့အခြေအနေမှာပေးတော့ဘူး။နောက်တစ်ခုကဒီတက်ဆိုင်ရာလူထုတွေထောက်ခံမှုလည်းမရှိတော့ဘူးဆိုလို့ရှိရင်တော့နိုင်ငံရေးပါတီတွေကိုသူတို့ dissolve လုပ်ကြတာကိုသွားတွေ့ရတယ်ပေါ့။အဲ့လိုမျိုးပုံစံတွေသွားရှိတယ်ပေါ့။အခုကျွန်တော်မြန်မာနိုင်ငံမှာခကြတော့ပြောင်းပြန်ဖြစ်နေ။1949ခုနှစ်ပေါ့နော်1949ခုနှစ်မှာဖွဲ့စည်းလိုက်တဲ့နိုင်ငံရေးပါတီတွေက1952ခုနှစ်မှာ53ခုနှစ်မှာရွေးကောက်ပွဲဝင်ပြိုင်ကြတယ်56ခုနှစ်မှာရွေးကောက်ပွဲဝင်ပြိုင်ကြတယ်60ခုနှစ်တွေမှာရွေးကောက်ပွဲဝင်ပြိုင်ကြတယ်လွန်လိုက်ရေးရပြီးတဲ့နောက်ပိုင်းမှာသူ့ပြင်မဲ့လည်း1960နဲ့နှစ်မှာတမတော်ကဒီဘုထုံနေဝင်းလို့ခေါ်တဲ့တမတော်စစ်ခေါင်းဆောင်ကအာဏာသိမ်းသွားတဲ့အခါကျတော့ဒီဘယ်လိုပြောရမလဲအမျိုးသားစည်းလုံးကြီးညွတ်ကြီးကာကွယ်တဲ့ဥပဒေဆိုပြီးတော့မှမြန်မာနိုင်ငံမှာရှိနေတဲ့နိုင်ငံရေးပါတီအားလုံးတွေကိုသူကအဲ့ဒီဥပဒေတွေနဲ့သူကဖြတ်သိမ်းပြလိုက်ပြီးတော့မှ
ีเมียมาโซเชียลลั่นเซียนปาร์ตี้ตะปาร์ตี้ก็ไปตัวท้าแค่ไหลท้าไหลน่ะบ่ไอ้โหลမျိုးอันนี้ท้าไปตัวตุ่ยอ่ะไอ้ดิโหลမျိုးอ่ะตัวชื่อเด้ไอ้นี่ก็นี่ซะไล่ได้องค์สาริก็1988ปีตุ่ยเยดอปอที่ผิดตัวได้ปีตุ่ยเยดอผิดตัวได้เฉิงที่บาเว้ยဒီတပါတီအာဏာရှင်စနစ်နဲ့ပဲတွားနေတယ်ပါတီနိုင်ငံရေးကကျွန်တော်မြန်မာနိုင်ငံမှာမထွန်းကားလိုက်ရဘူးထွန်းကားပါတီနိုင်ငံရေးကရပ်တည်လို့မရတဲ့အနေအထားမှာဖြစ်နေချုပ်ချယ်မှုတွေအများကြီးရှိခဲ့တယ်ပေါ့ခုနှစ်၎င်းမဲ့ကျွန်တော်1990ခုနှစ်ရွေးကောက်ပွဲမှာကျင်းပမဲ့ရွေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်တဲ့နိုင်ငံရေးပါတီတွေလည်းပဲ register ပြန်လုပ်ကြတယ်ရွေးကောက်ပွဲတွေပြန်ကြတယ်ဝင်ပြိုင်ပြီးတော့မှကျွန်တော်တို့အနိုင်ရတဲ့ရေကောပွဲအနိုင်ရတဲ့နိုင်ငံရေးပါတီတွေကိုတမတော်စစ်အစိုးရကအာဏာမလွှဲပြောင်းပေးဘူးအာဏာမလွှဲပြောင်းပေးဘဲနဲ့မလုပ်လဲဆိုတော့ဒီ1990ချင်းပါတီရေကောပွဲဆိုတာကနိုင်ငံရေးအာဏာလွှဲပြောင်းဖို့မဟုတ်ဘဲနဲ့ဒီမိလာခာခေါ်ဖို့အတွက်ပဲဖြစ်တယ်အဲ့ဒီမိလာခာမှာကျွန်တော်တို့လိုချင်တဲ့နိုင်ငံရေးတောင်းဆိုချင်တဲ့နိုင်ငံရေးကြီးမှန်းချက်တွေနိုင်ငံရေးကြီးရွက်ချက်တွေကအဲ့ဒီမိလာခာမှာလာကြပါဆိုပြီးတော့မှတက်ဆိုင်ရာလက်နက်ကိုင်အဖွဲ့အစည်းတွေကိုဖိတ်ကြတယ်လက်နဲ့ကင်ချင်တယ်ဆိုလို့ရှိရင်ပြည်သူစစ်တွေလုံးမလားဒါမှမဟုတ်ရင်လည်းရင်ချင်ရေးယူမလားနိုင်ငံရေးလုံးချင်တယ်ဆိုလို့ရှိရင်ပါတီဖောင်းမလားညီလာခံမလားစကားပြောလို့ရတယ်ဆိုတဲ့ပုံစံလိုမျိုးမနဲ့1988 90ကာလမှာမတ်ဖို့တည်ခဲ့တဲ့နိုင်ငံရေးပါတီတွေကိုမဖြတ်သိမ်းမဲ့နေတိုင်းမျောလာပြီးတော့မှ1993ညီလာခံနဲ့မျောလာခဲ့တာပေါ့နော်အဲ့လိုမျိုးမျောလာရင်မျောလာရင်နဲ့2000ခုနှစ်မှာ2008ဖွဲ့စည်းပုံချေကဥပဒေကိုကျွန်တော်တို့က2008ဖွဲ့စည်းပုံချေကဥပဒေကိုအတည်ပြုပြီးတော့မှအဲ့ဒီ2008ဖွဲ့စည်းပုံချေကဥပဒေပါပြထားချက်အတိုင်းဒီပေါ်ဆိုရွေးကောက်ပွဲကော်မရှင်ကနိုင်ငံရေးပါတီမြန်မာပူပင်ချင်းဥပဒေကိုထပ်ပြထားတယ်။အဲ့ဒီလိုမျိုးပြထားလိုက်တဲ့ပြထားချက်ထဲမှာကဘာကိုသွားပြောလဲဆိုတော့နိုင်ငံရေးပါတီတစ်ခုကတဲဆိုင်ရာရွေးကောက်ပွဲမဲဆန္ဒနဲ့3နေရာကိုအ ਨੇ စုဝင်ပြိုင်လို့မဝင်ပြိုင်ဘူးဆိုလို့ရှိရင်သူကပါတီ dissolve ဖြစ်တာတို့ပြီးတော့မှဒီစဲဥပဒေကိုလေးစားမလိုက်နာလို့မလေးစားမလိုက်နာဘူးဆိုလို့ရှိရင်ဖြတ်သိမ်းခွင့်ရှိတာတို့ဒါမှမဟုတ်ရင်လည်းဒီနိုင်ငံတော်အစိုးရကတရားမဝင်အသိအဖွဲ့တွေနဲ့ဆက်သွယ်တယ်လို့ပြောရှိတယ်ဆိုလို့ရှိရင်ဖြတ်သိမ်းတာတို့အဲ့လိုမျိုးဟာပြီးတော့သူတို့ကပြေဆွဲပြတ်ထန်းထားတာတွေရှိတယ်ပေါ့ဒါကဒီကျွန်တော်တို့မြန်မာနိုင်ငံမှာပြောရမယ်ဆိုလို့ရှိရင်နိုင်ငံရေးပါတီကနိုင်ငံရေးပါတီတွေကလှုပ်လှုပ်လှက်လှက်ကိုလှုပ်ရှားပိုင်ခွင့်မရှိခဲ့ဘူးအဲ့တော့ဒီဖွဲ့စည်းပုံခြေကဥပဒေအောက်ကနေပဲကျွန်တော်လှုပ်ရှားမယ်ဖွဲ့စည်းပုံခြေကဥပဒေပေါ်အောက်ကနေပဲကြည့်မယ်ဆိုလို့ရှိရင်နိုင်ငံရေးပါတီတစ်ခုရဲ့ဆက်လက်ရှင်တာနိုင်ဖို့ဒါမှမဟုတ်လေဖြတ်သိမ်းနေမှာဖြတ်သိမ်းဘူးဆိုတာကအဲ့ဒီဖွဲ့စည်းပုံချေကဥပဒေပေါ်မှာအများကြီးမူတည်တယ်ဆိုပေမဲ့လည်းကျွန်တော်တို့မြန်မာနိုင်ငံလိုမျိုးအနေအထားခါကျတော့ဖွဲ့စည်းပုံချေကဥပဒေပါပြဋ္ဌာန်းချက်အပေါ်မှာမူမတည်ပဲနဲ့ဒီစစ်အစိုးရရဲ့စစ်ဆန္ဒသဘောထားပေါ်မှာပဲအများကြီးမူတည်တာကိုတွားတွေ့ရတဲ့ခါကျတော့ဒါဒီမှတန်ဝန်းနေဖို့ကောင်းတာပေါ့ဒါကြောင့်မလို့ပဲကျွန်တော်တို့နောက်ဆုံးဒီ2020နှစ်ခုနှစ်ကုန်ပိုင်းလောက်မှာကျွန်တော်တို့နိုင်ငံရေးပါတီမြန်မာပုံချေဥပဒေမှာကပြတ်ထားထပ်မှပြတ်မှပြတ်ထားလိုက်တယ်အဲ့ဒီပြတ်ထားချက်ကရက်ပေါင်း60အတွင်းပါတီပြန်လဲမတ်ပုံမတင်ဘူးဆိုလို့ရှိရင်ဒါရှိရင်နိုင်ငံရေးပါတီတွေကအလိုအလျောက်ပြည့်ပြည့်ထားပြီးသားဖြစ်တယ်လို့သူကအဲ့လိုပြောထပ်ပြတ်ထားလိုက်တယ်ပေါ့နော်အဲ့လိုမျိုးအနေထားတွေမှာရှိတာအဲ့ဒါကိုကျွန်တော်တို့ကျွန်တော်အနေနဲ့အဲ့လိုမျိုးသွားတွေ့ရတာပေါ့နော်ဟုတ်ကဲ့ပါဆရာဆွေးနွေးသွားတယ်ပေါ့နော်ခုနမျိုးဒါနိုင်ငံရေးပါတီတခုကဘယ်ချိန်မှာရက်စဲလဲဖြတ်သိမ်းလဲဆိုတဲ့ဟာကိုဆရာဆွေးနွေးသွားတယ်ပေါ့နော်ဆရာပြောသလိုနိုင်ငံရေးပါတီတခုက foreign ဖြစ်တယ်ပြည်သူတွေကိုစားမပြုနိုင်ဘူးပြည်သူကမထောက်ခံတော့ဘူးဖက်စည်းပုံကိုချိုးဖောက်တယ်ဆိုတဲ့အချိန်မှာတော့ဒါပြတ်သိမ်းဖြတ်သိမ်းနိုင်တယ်ရက်စဲခွင့်ရှိတယ်ပေါ့မဟုတ်ဘဲနဲ့တခြားအချိန်တွေမျိုးမှာအစိုးရဘက်တခုကအတင်းအကျပ်ကြီးဖြတ်သိမ်းတယ်ဆိုတော့ဒါပြတ်သိမ်းဖို့အကြောင်းမရှိဘူးပေါ့နော်ဆရာဆွေးနွေးသွားရပေါ့ဒီမိန်းကုံးကိုပဲဆရာမနေနေမွေးကိုထပ်ပြီးတော့မေးချင်ပါတယ်ပေါ့နော်စစ်ကောင်စီရွေးကောက်ပွဲဒီထုတ်ပြန်ကြေညာချက်မှာဆရာမတို့ရဲ့ဒီလူပေါင်းတဲ့ Democratic Party လည်းပါတယ်ပေါ့နော်ဒီထုတ်ပြန်ကြေညာချက်တိုင်းမှာတည်းဖြတ်သိမ်းသွားတယ်ဆိုတဲ့အချိန်မှာဆိုတော့ဒီလိုမျိုးမှတ်ပုံတင်ရေးဆိုင်ရာဥပဒေအရဆိုတဲ့ခေါင်းစဉ်အာဂါနီဖြတ်သိမ်းလိုက်တဲ့ပုံမှာရောဆရာမအနေနဲ့ဘယ်လိုအမြင်ရှိလဲပေါ့နော်ဒီနိုင်ငံရေးပါတီတစ်ခုရဲ့ရက်စဲခွေဖြတ်သိမ်းခွေကဘယ်လိုခင်းကျင်းမှမျိုးမှရှိတည်လဲဆယ်ဟုတ်ကဲ့ကျွန်မပထမဆုံးပြောချင်တာကလေဒီစီအိုစုပေါ့နော်ကျွန်မနိုင်ငံမှာအာဏာရောက်ထားတဲ့စီအိုစုဟာဆိုလို့ရှိရင်လည်းနဲ့အာကိုနဲ့အာဏာသိမ်းထားတဲ့စီအိုစုသားနေဖြစ်ပါတယ်ဘယ်လိုတရားဝင်မှုမှမရှိပါဘူးဆိုတော့အဲ့ဒီလိုအုပ်စုအဲ့လိုလူတွေကနေပြီးတော့ဘယ်လိုတရားဝင်မှုဘယ်လိုလုတ်ပိုင်ခွင့်မျိုးနဲ့မှနိုင်ငံပါတီတွေကိုရက်စဲခွင့်တို့ဖက်သိမ်းပိုင်ခွင့်တို့မရှိဘူးဆိုတော့အရင်ဆုံးပြောချင်ပါတယ်ဒီလက်ရှိမှာပေါ့နော်ဒီစီအိုစုကနေပြီးတော့ဒီမိုခေါ်ဆောင်မယ်လို့လည်းကြေကျော်နေတာကိုကျွန်တော်တွေ့ရပါတယ်
လက်တွေမှာကျတော့အဲ့ဒါနဲ့ကွဲလွဲစွာပဲလေကျွန်တော်နိုင်ငံသားတွေကိုဖုံးကျဲပြီးတော့လူတက်နေတယ်ဒီမိုစီအခင်းကျင်းစွာဝေလာဝေးပေါ့နော်နိုင်ငံရေးပါတီတွေကိုလည်းရှင်းသန်းမပေးဘဲနဲ့ပြန်အောင်တက်နေပါတယ်ဒါတွေကဘလို့မှမတင့်တော်တဲ့လုပ်ရည်ဖြစ်ပါတယ်ဒါဖက်စစ်လုပ်ရည်ဖြစ်တယ်ပေါ့နော်အခုသူတို့ပြတ်ထန်းလိုက်တယ်ဆိုတော့နိုင်ငံရေးပါတီများမှတ်ပုံတင်ခြင်းဥပဒေဆိုတာကိုကြည့်လိုက်လို့ရှိရင်လည်းသူနဲ့ပေါ့နော်ဒီသူနဲ့ဆိုတော့ဒီစေအုပ်စုပေါ့စေအုပ်စုနဲ့သူ့ရဲ့တပည့်တပန်းတွေသာရှင်းသန်းဝေးရအောင်လို့ဖန်တီးထားတဲ့ဥပဒေဖြစ်တာကိုကျွန်တော်တွေးကြရမှာဖြစ်ပါတယ်အဲ့တော့ပြောရမယ်ဆိုလို့ရှိရင်တော့ဒီနိုင်ငံရေးပါတီတွေနဲ့ဒီလိုဥပဒေမျိုးဒီလိုစေအုပ်စုမျိုးလက်အောက်မှာမှတ်ပုံတင်တာကတော့မလုပ်တင်တဲ့ကိစ္စဖြစ်တယ်လို့ကျွန်မကတော့ပြောချင်တယ်ဒီစေအုပ်စုခင်းပေးတဲ့လမ်းတိုင်းသွားတာဟာဘလို့မှမတင့်တော်တဲ့ဘလို့မှမလျှောက်တဲ့လမ်းဘလို့မှမလုပ်တင်တဲ့အခင်းချင်းဖြစ်ပါတယ်အဲမှတ်ပုံတင်မှုလုပ်တဲ့ပါတီတွေအနေနဲ့ဆိုလို့ရှိရင်တော့သူတို့ရဲ့ရွေးချယ်မှုဖြစ်တဲ့ကြောင့်မလို့ကျွန်မကအဲ့တဲ့တို့ပေါ့နော်ပြုံတရားတော့မပြောချင်ပါဘူးဒါပေမဲ့တခုရှိတာကလေတချို့တိုင်းသားပါတီငယ်တွေဆီကနေပြအတန်ကြားလာတယ်ကျွန်တော်တို့ရှိပါတယ်အဲ့မှာဆိုလို့ရှိရင်ဘယ်ခေတ်ဘယ်ကာလမှာမှာတဲ့သူတို့အတွက်ကိုအခွင့်အလမ်းမရှိခဲ့ဘူးပေါ့နော်ဒီအဲ့တော့သူတို့ကသူတို့လူမျိုးစုတွေအတွက်သူတို့ရဲ့အခင်းချင်းအခင်းချင်းနေခွင့်လန်းတွေတင်ပြနိုင်ဖို့အတွက်ဆိုတော့အခင်းချင်းလေးတခုတော့သူတို့လိုအပ်တယ်ပေါ့ဒီဥပဒေကိုလက်မခံချင်တော့လည်းပဲသူတို့ရဲ့လုတ်ကန်ဆောင်ရဲ့ဆရာတွေကိုလုတ်ကန်ဆောင်ရဲ့နိုင်ဖို့အတွက်ရည်ချယ်ရတာဖြစ်တယ်ဆိုတဲ့အတန်ကိုလည်းကျမတို့ကြားရပါတယ်ဆိုတဲ့အခါကျတော့ဒီလိုပါတီမျိုးတွေတော့ကျမတို့တစုံတရာပေါ့နော်ဘယ်လိုမျိုးဒီလက်ခံရမလဲဆိုတဲ့ဟာမျိုးတော့တော့ရှိမယ်ဒါပေမဲ့ကျန်တဲ့ပါတီတွေကျန်တဲ့ပုဂ္ဂိုလ်တွေအနေနဲ့ခါကြတော့ဒီစေအုပ်စုရဲ့ခင်းပေးတဲ့လမ်းကြောင်းမှာရေစုံမျောသွားကြတာဖြစ်တဲ့ကြောင်မလို့ဒါကတော့မလုတ်တဲ့ကိစ္စဖြစ်တယ်လို့ကျမကတော့ယူဆပါတယ်ဒီမှန်ကန်တဲ့အတွေးခေါ်ဆိုတာကျမတို့ကြားဘူးတာလေမှန်ကန်တဲ့အတွေးခေါ်လူမှုကိုကိုစားပြုတဲ့အတွေးခေါ်လူမှုစီကပဲလာတယ်ဆိုတာကျမတို့ကြားဘူးပါတယ်ဆိုတော့ဒီလူမှုဆိုတဲ့ဈေးသားမြင့်ရှိနေတဲ့နိုင်ငံရေးပါတီတွေကရှင်သန်နေမှာဖြစ်တယ်ဘသူဖြတ်ဖြတ်ပြက်လို့ပြတ်သွားမှာမဟုတ်ပြတ်သွားမှာမဟုတ်ဆိုတာကိုကျမကပြောချင်ပါတယ်နောက်ခုနကဘလို့အခင်းချင်းမှဖြတ်လို့ရတယ်ဆိုလို့ရှိရင်ခုနကဆရာခွန်တင်ထွန်လည်းပြောသွားပါတယ်ဒီဒီမိုစီထုံးလာပြီးတော့ပေါ့နော်အာရွေးကောက်ပွဲကော်မရှင်ဆိုတာကလည်းတော်တက်မှန်ကန်ပြီးတော့နိုင်ငံရေးပါတီဥပဒေရွေးကောက်ပွဲဥပဒေဆိုတာကလည်းပြည်သူကနိုင်ငံရေးပါတီအားလုံးကနေပြီးတော့သဘောတူရေးဆွဲထားပြီးတော့တရားမျှတတဲ့ဥပဒေတွေဖြစ်တယ်ဆိုလို့ရှိရင်တော့အဲ့ဒီဥပဒေပါအချက်လက်တွေကအဲ့နိုင်ငံရဲ့ဥပဒေအရပေါ့နော်နိုင်ငံရေးပါတီတစ်ခုကိုရက်စဲပိုင်ခွင့်လို့ဖျက်သိမ်းပိုင်ခွင့်လို့ဆိုတော့ရှိနိုင်ပါတယ်နောက်တစ်ခုကကျတော့ပြည်သူကိုဆန့်ကျင်ပြီးတော့ဒီပေါ့နော်ပြည်သူတွေဒုက္ခကြီးငယ်ရောက်အောင်လို့လုပ်တယ်ဆိုလို့ရှိရင်တော့ဖျက်ကောင်းဖျက်နိုင်ပါတယ်ဒါပေမဲ့ပေါ့နော်အခုအခြေအနေအခင်းချင်းမျိုးမှာတော့အဲ့ဒါမျိုးပြောင်းပြန်ပဲဖြစ်ပါတယ်စီအိုစုခံကော်မရှင်ကောနောက်ကဥပဒေကအဲ့ဒီလိုမျိုးလုံနိုင်တဲ့အခင်းချင်းပြမှာလုံးဝမရှိဘူးဆိုတာကိုတော့ကျွန်မကအထူးတည်းပြောချင်ပါတယ်ရှင်ဟုတ်ကဲ့ပါဆီမားနေမွေးစနေတဲ့လိုပေါ့နော်ဆေးအုပ်စုမှာဒီလိုလုံပိုင်ခွင့်မရှိဘူးလုံပိုင်ခွင့်အနာမရှိဘူးအခုလိုမျိုးဒီဖြတ်သိမ်းပိုင်ခွင့်ရက်စဲပိုင်ခွင့်ဆိုတာကဒီပြည်သူထောက်ခံမှုမထောက်ခံမှုတော်တော်အများကြီးစဉ်းစားတော့စဉ်းစားသွားရမှာပေါ့နော်ဆိုတော့ကျွန်တော်တို့ဒီမတ်တေစာရှင်လက်ရီကိုထပ်မေးချင်တာကစစ်ကောင်စီအနေနဲ့ရွေးကောက်ပွဲကိုကျင်းပပိုင်ခွင့်ရှိတာဘာလို့ဒီမှာပိုင်ခွင့်မရှိတာလဲ။နောက်ပြီးတော့စစ်ကောင်စီကိုယ်တိုင်ရေးဆွဲထားတဲ့18ဖွဲ့စည်းပုံအခြေခံဥပဒေကိုစတင်ပြီးတော့အနာသိမ်းခဲ့တဲ့အပေါ်မှာဥပဒေကြောင်းရာရာဒါအစိုးရမဟုတ်ဘူးပေါ့နော်။အစိုးရမဟုတ်ဘူးတရားမဝင်ဘူး။ဒါကြောင့်စစ်ကောင်စီနဲ့ရွေးကောက်ပွဲမရှိဘူးလို့ဆွေးနွေးထားရှိတယ်။တချို့တွေကတော့ဒီနောက်နောက်တစ်ပိုင်းမှာခေကြတော့လက်ရှိအုပ်ချုပ်ရေးအနာသိမ်းသိမ်းထားတဲ့အတွက်လုပ်ပိုင်ခွင့်ရှိတယ်ဆိုတော့ယူဆချက်လည်းရှိတယ်ပေါ့နော်။ဒီပုံမှာရောဆရာမအနေနဲ့ဆွေးနွေးပေးပါဒီမေးခွန်းကိုကျွန်မဘယ်ပုံမှာအခြေခံပြီးတော့ဖြေရမလဲဆိုရင်ကျွန်မအခုလက်ရှိဘယ်အစုဖွဲ့မဆိုပေါ့နော်ကီတူဆိုတဲ့စကားကိုကျွန်မတို့ပြောကြတယ်ပြောရမယ်ဆိုရင်နိုင်ငံရေးပါတီတွေလည်းပြောသလိုစစ်အုပ်စုကလည်းပြောပါတယ်စစ်အုပ်စုကပြည်သူအတွက်ငါတို့နိုင်ငံကြီးအမျိုးဘာသာသာသနာပြည်သူကိုကာကွယ်ဖို့ဆိုတော့စကားကိုတွင်တွင်သုံးပြီးတော့ဒီစကားတွေပြောရပေါ့နော်အဲ့တော့အခြားအခြားသောအာဏာရှင်နိုင်ငံတွေကိုကြည့်မယ်ဆိုလည်းပြည်သူဆိုတာတို့ရဲ့အသုံးအများဆုံးစကားလုံးနမဲတွေတောင်မှပြည်သူတမရပါနိုင်ငံညာနိုင်ငံဒါပေမဲ့တကယ်တကယ်ချင်းအာဏာရှင်တွေပဲပေါ့နော်ဆိုတော့အဲ့ဒီနေရာမှာကျွန်မမြင်တဲ့ဟိုစဉ်းစားချက်ပေါ့နော်ဒီမှာတင်ပြချင်တာပါလဲဆိုတော့ကျွန်တော်ပြည်သူရဲ့မူတွေရဲ့ပေါ့နော်ကိုယ်အစုအဖွဲ့ကယုံကြည်ရက်တည်တဲ့မူတွေနှစ်ခုရှင်လာခဲ့ရင်ဘယ်ဟာကိုကျွန်တော်တို့ဦးစားပေးမလဲဆိုတဲ့စဉ်းစားချက်ပေါ့နော်ဆိုတော့ဟိုမှာပြောရမယ်ဆိုပြီးခဲ့တဲ့ကာလဒီလူနည်းစုလူမျိုးတွေဘာသာအခြားဘာသာရေးအဖွဲ့ဝင်တွေပေါ်မှာခွဲခြားဆက်ဆံမှုတွေပြုလုပ်ခဲ့ကြတယ်ပြုလုပ်ခဲ့ကြတဲ့အခါမှာလေလူအများစုကပါဝင်ခဲ့ကြပါတယ်ဒါပြည်သူတွေပါပဲပြည်သူတွေပါပဲဒါကိုပြန်ကြည့်မယ်ဆိုရင်ကျမတို့ကပညာရေးအားနည်းမှုအတွေးခေါ်အားနည်းမှုနိုင်ငံရေးအမြော့နိုင်ငံရေးရေချိန်နည်းမှုဒါတွေအများကြီးမြင်ရတယ်ဆိုတော့အဲ့ဒါကိုပြည်သူအပြစ်တင်စရာလားဆိုတော့အပြစ်တင်လို့မရဘူး။ဒါဆိုစနစ်ရဲ့အားနည်းချက်ကြောင့်ပြည်သူတွေကတွေးခေါ်စဉ်းစားမှုအားနည်းခဲ့ရတယ်။ဒီတွေ့အကြောင်းမလို့ပြည်သူဆိုသည်ဒီလူနည်းစုတွေပေါ်မှာ
ထည့်သွင်းစစ်ဆေးမှုအားနေခဲ့တယ်။ဒီဟာကိုပြည်သူအတန်ကိုနားထောင်ရမယ်ဆိုရင်နိုင်ငံရေးပါတီတွေကလည်းပြည်သူတွေနဲ့အတူရက်တည်တယ်ဆိုတော့စဉ်းစားချက်နဲ့မူတွေကိုလွတ်လွတ်ရှုခဲ့ကြရတယ်။ဆိုအဲ့နှစ်ခုကိုကျွန်တော်ပြန်ကြည့်မယ်ဆိုရင်ကျွန်တော်နိုင်ငံလက်ရှိလိုအပ်နေတာကမူတွေခိုင်ကြည်တဲ့နိုင်ငံအစုအဖွဲ့တွေဖြစ်ပါတယ်။မူတွေကိုတက်တက်မတ်မတ်ရက်မယ်နိုင်ငံအစုအဖွဲ့တွေဖြစ်တယ်ပေါ့နော်။ဖြစ်တယ်ဆိုအဲ့စဉ်းစားချက်နဲ့ကြည့်မယ်ဆိုရင်ပြည်သူကမနေ့ပြန်တပတ်ခါပဲစေအိုးစုရဲ့ရွေးကောက်ပွဲကိုပဲလက်ခံလိုက်တော့မယ်။ဘာဖြစ်လို့လဲဆိုအရန်ပင်ပန်းနေပြီ၊နာကျင်နေပြီလို့ပြောရင်တောင်မှကျွန်တော်တို့နိုင်ငံအစုအဖွဲ့တွေကအော်ပြည်သူကလိုချင်နေပြီကဲငါတို့အားပေးလိုက်ရအောင်လို့လုပ်မှာလား။ဆိုအဲ့စဉ်းစားချက်ကိုလည်းကျွန်မတင်ပြချင်တယ်ပေါ့နော်ဆိုတော့ဒီမှာဆိုရင်လည်းစစ်တောင်စီကရွေးကောက်ပွဲလုပ်ပိုင်ခွင့်ရှိသလားဆိုတော့မေးခွန်းဖြေမယ်ဆိုရင်စစ်အုပ်စုက तू အုပ်ချုပ်တဲ့နိုင်ငံ तू သူ့ရဲ့အာဏာတည်ငြဲနေတဲ့နေရာမှာ तू လုပ်မှာပဲနေပြည်တော်မှာလားနေပြည်တော်မှာလုပ်ရင်လုပ်သွားမှာပဲရန်ကုန်လားရန်ကုန်မှာလုပ်ရင်လုပ်သွားမှာလုပ်ပိုင်ခွင့်ရှိလားဆိုတော့ကျွန်မတို့ကမရှိဘူးလို့ပြောရုံနဲ့လည်းမဖြစ်ဘူးဘာလို့လုပ်ခဲ့တာပဲပြီးခဲ့တဲ့2010ရွေးကောက်ပွဲဆိုတာကလည်းပြန်ကြည့်ရင်စစ်အုပ်စုကဥဆောင်ခဲ့ရတာပဲလေဥဆောင်ခဲ့ကြတာပဲ2008ကိုသူတို့ဥဆောင်ပြီးတော့ချရတယ်အဲ့လမ်းကြောင်းလမ်းပြမြေပုံသူတို့ရဲ့အာစဉ်းစားချက်နဲ့သူတို့ကိုယ်တိုင် road map တွေရေးတယ်ရွေးကောက်ပွဲလုပ်မယ်လို့သူတို့ကိုယ်တိုင်ဆုံးဖြတ်တယ်ပါတီစုံဒီမိုကရေစီဆိုတာစစ်အုပ်စုကလုပ်မယ်လို့စဉ်းစားခဲ့ဒါပေမဲ့ဒီကာလမှာဘာကြောင့်ကျမတို့ကဒီ2008ကိုပြန်ပြီးတော့တော်လန်နေရလဲအရင်တော့ကဘာလို့မတော်လန်ခဲ့ရလဲဆိုတော့စဉ်းစားချက်ကိုပြန်ကြည့်မယ်ဆိုရင်2008ကိုကျမတို့စူးစမ်းပြီးတော့အကောင့်ထည့်ဖော်ခဲ့တယ်အာနာပါဝါခိုးဝေမှုနဲ့democratic အစုအဖွဲ့တွေနဲ့စစ်အုပ်စုနဲ့အာဏာခွဲဝေမှုဒါကိုသဘောတူပြီးတော့ဒီလမ်းကြောင်းမှာကျွန်တော်တို့ရှောက်ခဲ့တယ်။အဲ့လမ်းကြောင်းကအလုံးမဖြစ်ခဲ့သလိုဘယ်မှလည်းမရောက်ခဲ့ဘူး။ပို့ပြီးတော့နိုင်ငံကဆိုးရွားတဲ့ genocide နိုင်ငံဖြစ်တာနာမည်တွင်သွားတယ်။ဘယ်မှမရောက်ခဲ့ဘူး။ federal democracy လမ်းကြောင်းမရောက်ခဲ့ဘူး။ကျွန်တော်တို့ရှောက်ခဲ့တယ်။မှားနေလို့အခုပြန်ရှောက်မဲ့စဉ်းစားချက်အောက်ကနေကျွန်တော်တို့ဒီလက်ရှိရွေးကောက်ပွဲကိုလက်မခံဘူးလို့ပြောနေတာဖြစ်တယ်။အဲ့တော့စစ်အုပ်စုကရွေးကောက်ပွဲလုပ်ပိုင်ခွင့်ရှိလားဆိုအရင်ကလည်းသူတို့လုပ်ခဲ့တယ်။အခုလည်းသူတို့လုတ်ချင်လုတ်မှာပဲလုတ်ပိုင်ခွင့်ရှိလားဆိုလုတ်လို့ရတယ်ဒါပေမဲ့ကျမတို့အခုလက်ရှိဒီရွေးကောက်ပွဲမအောင်မြင်အောင်နဲ့ဒီရွေးကောက်ပွဲပုံပြီးစစ်မှန်တဲ့ပို့ပြီးတော့ကျမတို့လိုချင်တဲ့လမ်းကြောင်းကိုသွားမဲ့လမ်းကြောင်းပေါ်တင်ပေးနိုင်တဲ့ဖွဲ့စည်းပုံအခြေခံဥပဒေဖြစ်ဖို့ကတော့ကျမတို့အားလုံးရဲ့ယနေ့ဘာလုပ်နေသလဲဒီနေ့ကာလကျမတို့ဘာတွေစူးစမ်းနေသလဲပုံမှာအများကြီးအဖြေရောက်စီမယ်လို့ထင်ပါတယ်ပေါ့နော်အဲ့လောက်ဆုံးဆွေးနွေးကြပါမယ်ဟုတ်โอเคပါဟုတ်ညီမစင်းနေတော့အဲဒီမှာပေါ့နော်ကျွန်တော်တို့ဒီ2008ရွေးကောက်ပွဲအောက်ကိုချိုးဖောက်ခဲ့သည်ဖြစ်စဉ်ချိုးဖောက်ခဲ့သည်ဖြစ်စဉ်စိတ်ကောင်းစရာလက်ရှိနေထားမှာလက်နဲ့ကင်ထားတဲ့ကာလာအာဒီညီမနိုင်ရုံတွင်မှာရှိနေကာလာမှာတို့တွေရွေးကောက်ပွဲလုပ်ချင်တယ်ဆိုရင်ရအောင်လုပ်သွားနိုင်တဲ့ situation ရှိတယ်ပေါ့နော်အခြေအနေရှိတယ်အဲ့ဒီပုံမှာကျွန်တော်တို့အနေနဲ့ကပြည်သူဆိုတဲ့အပေါ်ထက်ကိုကျွန်တော်တို့ရဲ့မူပေါ့နော်ပြည်내ပိုင်ငံရေးပါတီနဲ့မူတွေခိုင်ခိုင်မာမာယက်တီဖို့လိုတယ်နောက်တစ်ခုခဲကြတော့ကျွန်တော်တို့ဒီရွေးကောက်ပွဲကိုကျွန်တော်တို့အစကျင်ဖို့လှုပ်ဆောင်ဖို့လို့တစ်ဖက်တည်းမှာလည်းကျွန်တော်တို့တွေဖွဲ့စည်းပုံကိုရေးဆွဲနိုင်ဖို့ Federal Democracy ကိုပြဋ္ဌာန်းနိုင်ဖို့ကြိုးစားသွားဖို့လိုတယ်လို့အမဆွေးနွေးသွားတယ်ပေါ့နော်။ဆရာစောအားတို့ကိုအနှဲ့ပေးချင်ပါတယ်လို့ဆရာစောအားတို့အနေနဲ့ပေါ့နော်ရွေးကောက်ပွဲတရကျင်းပတော့မယ်ဆိုရင်ဘလို့ခင်းချင်းမျိုးရှိဖို့လိုအပ်တယ်လေပေါ့နော်။လက်ရှိအနာသိန်းအလွန်ခင်းချင်းမှာရောရွေးကောက်ပွဲကျင်းမနိုင်မဲ့လာလာရေးရှိရလို့ဆရာနေနဲ့မြင်ထားသလားပေါ့။ကျွန်တော်ကတော့ဒီနေရာမှာဟိုစဉ်းစားချက်၄ခုနဲ့ဆွေးနွေးလို့တော့ပေါ့ဆိုတော့ဟိုနံပါတ်၁ကတော့ဒီရွေးကောက်ပွဲလုပ်ရင်ဘယ်လိုခင်းချင်းမျိုးလိုအပ်လဲဆိုစဉ်းစားတဲ့နေရာနံပါတ်၁ကပြည်သူပဲအဓိကကတော့ပြည်သူပဲကျွန်တော်တို့ကဒါပဲကျွန်တော်ထပ်တလဲလဲပဲပြောရမှာပေါ့နော်မဲထဲတဲ့ပြည်သူရှိဖို့လိုတယ်နောက်ပြီးတော့မှဒီနိုင်ငံရေးပါတီတွေအလုပ်လုပ်နိုင်တဲ့ဒီနိုင်ငံရေးခင်းချင်းမျိုးတွေစနစ်တွေရှိဖို့လိုအပ်တယ်လို့ကျွန်တော်ကမြင်လဲနံပါတ်3ချက်ကတော့ရွေးကောက်ပွဲကိုကျင်းပနိုင်လောက်တဲ့တိုင်းပြည်တည်ငြိမ်မှုရှိအခြေအနေတရရှိဖို့လိုတော့ပေါ့တိုင်းပြည်တည်ငြိမ်မှုရှိဖို့လိုတယ်နောက်တစ်ချက်ကတော့ဒီနိုင်ငံရေးပါတီပေါ့နော်ရွေးကောက်ပွဲကိုဝင်ရောက်ရှင်ပြိုင်ကြမဲ့နိုင်ငံရေးပါတီတွေကနေလက်ခံထားတဲ့ဒီဥပဒေတွေနီးဥပဒေတွေဒါတွေကတော့ရှိဖို့လိုတယ်ဒီအချက်လေးချက်အရေးကြီးဆုံးဖြစ်တယ်လို့ကျွန်တော်ကတော့ဒီလိုမြင်တာပေါ့ကြံတဲ့အပိုင်းတွေကတော့ကျွန်တော်တို့လှုပ်ယူလို့ရတဲ့အပိုင်းတွေဖြစ်တယ်လို့ကျွန်တော်ကတော့ဒီလိုမျိုးရိုးရိုးရှင်းရှင်းမြင်တယ်ဆိုတော့ကျွန်တော်တို့ကလက်ရှိအနေအထားမှာကျွန်တော်တို့ကဟိုဒီရွေးကောက်ပွဲကျင်းပလို့ရနိုင်လားဆိုတာခုနဒီအချက်လေးချက်နဲ့ပြန်စမ်းစစ်ဖို့လို့တော့နံပါတ်1ဥပမာဆိုလို့ရှိရင်ကျွန်တော်တို့ Greenie ပြည်မှာဆိုလို့ရှိရင်ကျွန်တော်တို့ကဒေတာရဲ့60ရာခိုင်နှုန်းလောက်ကဒါကျွန်တော်တို့က60 90ရာခိုင်နှုန်းကဟိုအဆင်မပြေနေဘူးပေါ့လူထုကမရှိနေဘူးလူဦးရေ3သိန်းကျော်ပဲရှိတဲ့ပြည်နယ်ထဲမှာလူဦးရေ2သိန်းခွဲလောက်ကကျွန်တော်တို့က
สิบเอ็ดสองเนี่ยอันนี้ถ้ามาสี่นี่เลยว่านับวิโรมาตัวรู้ยังคุมทรูเอามาเลยจนเราก็โอ้ตลอดร้องอ่ะจริงๆเชื่อได้สิว่าเลยพยายามมาว่าช่องเสียอยากให้น้องคุณเสียอยากให้น้องก็จนเราตัวนั้นอีอุสุดีเล็ดเทมาจะยังหนีวิโรจนเราเปล่าเลยตัวจังจนตัวรู้ก็ที่จิ้มป้าผู้อันนี้ถ้าสี่ล้านสุดเลยเนี่ยมาจนเราตัวรู้เพื่อมาปิดตัวเล่มสิวเมื่อปีเมื่อปิดตัวมสิวถ้าอันนี้จริงๆเมื่อเช้าแบบเช็ดได้ว่านอกจากก็จนเราคุณเปล่าตัวเลยที่เข็นจิ้มว่าเนาะจนเราในงานยี่ปาร์ตี้ดีกันในปีนั้นมาจะยุคเก่าเปลี่ยนไปไหนเพราะว่าในงานยี่เข็นจริงสิล่าสุดละคุณน่ะโอ้ที่สิบวันดีสิบเอ็ดสองกิจการยี่ดีเนี่ยไปจันทร์รู้ก็ลงบ้านนี่อ่ะสี่นี่แหละนี่ทำอยู่มาจันทร์รู้ก็ในงานยี่ปาร์ตี้ดีก็บ้ามาลงลงมาอย่างว่ามีปีมาสุดละจันทร์รู้ว่าไอ้ด่าดีจีเมสุลุเซนเลยโอ้ยุคเก่าเปลี่ยนก็เซมปีในวุสุระปอลล์เนี่ยนอกจากก็จันทร์รู้ตีเนียงมือวะเนาะที่เช่นนี้ตีเนียงมาไปจันทร์รู้ก็ยุคเก่าเปลี่ยนก็โอ้เราไม่รวยอู่เลยเนาะสรุปจันทร์รุกตีเงินล้านรูปเปล่าเลยสิกรณีพิมานี่ได้จันทร์รุบงดันลีดันนี่เนี่ยวะเนาะนี่สิจันทร์รุจะได้ลีเนี่ยบงเชิดอะไรนี่สิสิ่งเดียวแต่เดินเข้ามาปอดได้หาเลยสิเดียวมาปอดได้หาเลยเราอ่ะมีอะไรมีอะไรสิเดียววะสรุปจันทร์รุที่นี่พิมาที่รู้เช่นนี้สิเดียวเช่นมาจันทร์รุก็คุณน่ะยุคก็พูดก็พี่นั่งเฉยๆล่ะสรุปสิจันทร์รุที่เช่นนี้กูเป็นจีจีได้ค่ะสิไม่เปลี่ยวนับไปเลยเช่นพี่ได้จันทร์รุโอ้เบลเบียมเลยนายงานยี่ปาร์ตี้เด็กก็ตีมาพิวเล็กขันท้าวีรามาจันทร์รู้ลูกลูกยาวอะไรสุดเลยอุบดีซีเมนต์สีกันนี่มาจันทร์รู้ก็ไม่ใช่ในอุบวะเนาะสุดแล้วจันทร์รู้ว่าเงินกว่าเสียมีอะไรสิเดี๋ยวเล่มขันอะไรมีอะไรสิเดี๋ยวสุดแล้วจะที่เช่าเลี้ยงเช่าสโลนเนี่ยจันทร์รู้เปลี่ยนจีเดียเช่นมาจันทร์รู้ก็เลสิที่เซอสูดีก็ตอนนายงานลงเข็นเช่นมาเราไม่พิวนายบุจันทร์รู้กรณีพิมาเราตีชาเลยที่เช่าเลี้ยงเช่าเนี่ยจันทร์รู้ตั้งไล่ลูกเสียงที่ปีนั้นเนี่ยตั้งมาพิบูสุดเดียวพิเดสุลุเชนเลยอะไรเนี่ยแต่แต่ไปสุดเดียวมีจังหวะก็ติลูไปแต่แต่ไปชุ่มเย็นมาเลยโอเคที่สุดแบบโอเคป่ะฮะเช้าสุดนี้ตอนที่เราเนาะยุคเก่าเวทีจิมบ้าบุ๋นส่วนที่นี่ลีกูรู้แล้วที่นี่ถ้าลีกูอะไรเล็กที่นี่มาไม่ชิวโซซองอ่ะไม่ใช่ไม่ดีดูไม่ชิวที่ยังในงานที่นี่ไม่ชิวก็เนาะที่ประมาณมูดีเรายุคเก่าเวทีจิมบ้าบุ๋นแต่อาคัดเด้ตัวเป็นแม่จริงจะจูซานในเนี่ยจะยุ่งชิโนชิเอ๋ก็เนาะสรุปแล้วเนี่ยเสียมาเดินทางช่วงแรกอยู่ที่บินเมจมาเลยบอกแล้วใช่อนาคตมุ่งลงในไงคิงเจียมาที่ในไงในไงในขายเป่าเวมุอาเซียนจะเอาเวมุชิดลูและเชนแท้มาที่ได้ขันตอนไหนอาสุรินเนี่ยจะเอาเวมุใครมาอยากชิไหนบุลูไอเย็นอยู่ก็บัวออนไลน์สเนี่ยนี่พี่ลูบุลูไอเดย์สุดเลยค่ะจะไปจะได้ชิดได้จังรู้ดีอยู่ในท้องนั่นเสียอยู่ก็บัวยันนักกาท้องนั่นสังอาทีบอกสุดแล้วแต่ชิดได้เลยสุดเลยสนานเจ้ากันเลยลูบุลูไอบุลูสนานหาชิได้บอกเนาะที่ดีจังเลยเนี่ยแล้วชีออนไลน์งานเนี่ยยุคเก่าเปลี่ยนลงเต็มแล้วลงเต็มแล้วที่ประมาณอย่างลงหนึ่งชิ้นเองมาโอเคคุณแล้วชีลูเรียนนี่เสนอเนี่ยจังเรามีเยอะมาแต่ตีส่งเนี่ยตัวพี่ตัวเรียกน้องลีที่ลีจังได้ใครหูเรียนยาวมีอาสวานเนี่ยแต่ตีส่งเนี่ยสู้อะไรเกี่ยวอะไรตีส่งเนี่ยอะไรพี่ยัดดีนี่เส้นพี่เนี่ยการลาพี่ไปเลยโอ้ไม่สวยอะไรการลาเราไม่หูนี่บ่เนาะสรุปยุคเก่าเปลี่ยนกี่สาวที่นี่การลามาจังเรามีน่ารอดแต่ตอนนี้ก็รับเชื่อได้จำมือลูกจะมาลดด้วยขออยู่วาระในเงี้ยใบสายยาเราซีใบสายยาตอนนี้ยาเรนีทามาที่ในเงี้ยขึ้นเช่นคู่ไม่ยากนิดเดียวเนาะไม่ยากนิดเดียวเฉยมาเราอยู่กับเวจังเส้นดาราเราไม่เต้นโตพี่รู้พี่บอกเลยมันรวยอุสเรเส้นดาจะชีไปแต่เดี๋ยวรู้เปล่าเลยลูกอยู่กับเวไม่พี่ไหนเนาะมีมาบียามาหกจะมาลดเฉยมากเฉยมาเราโก้ในเงี้ยเนี่ยเต้นโตเลยในเงี้ยเส้นนี้คู่จะมาลดยามันนี่บอกไม่ยามันนี่ยาวตัวพี่เอกหาใจเนาะที่ Federal Democracy ในเงี้ยมือบังเอาการนี้มาอยู่กับเวรีปอลานายเนี่ยเออปอลาบุเลยที่นี่กาลามาเกรียกาเชกันน้าเลยมูรีบ่เนาะที่จังหวัดในเงี้ยมาที่ในเงี้ยตายตาลุงยูเรียนยาจีชีเอสอที่ตายตาลุงยูเรียนจ่าเรามาเลยเคสเซตตอนนั้นจ่าเรามาสุขเรียนจ่าเรามาเลยน้าเลยมูน้าที่อาณาบลูคุยจ่ามาเลยน้ารีซอสที่ยิ่งจะดีบลูคุยจ่ามาเลยสรุปส่วนนี้ตายไม่ยินนัยในกาลาพี่ป่าเลยแต่เชกันเชกันน้าเลยมูเรียนยังกูไม่สู้บ่เนาะน้าจะเซนจังหวัดตัวลุยามาบ่สรุปส่วนนัทเอานัทสั่งอ่ะยุ่งกับเว้ยนัทเอานัทสั่งอ่ะเชิงกาละที่ดีมันได้ชื่อเลยส่วนเส้นทางจะกาเลยจะเราไม่ก็ทุกเสียพี่หลานไหนเนี่ยพับรู้เลยส่วนนัทเอานัทสั่งอ่ะที่มันได้ชื่อเลยส่วนที่นัทเอานัทเสยยุ่งกับเว้ยกูจะมาดูด่าสับเบี้ยวกันสวยท่าเลยนัทเอานัทเสยยุ่งกับเว้ยที่นัทเอาเชื่อเอากะปอบเอาลากันละพี่เราจะจำมือรู้ที่ยุ่งกับเว้ยยาละดียันนี่ Federal Democracy ในเงี้ยขึ้นจะมาด่าโอ้ relevant ไม่ผิดหรอกสูเรศน่าจะได้ใช่ so ไอ้นักกูจ่าเรามาจมารว่าไม่อาจจะคุณเนี่ยเส้นทางบุรุษว่าเลย so
จอคู่เลชินนัทเท่าเนี่ยเสียวิเก่าเป็นแมนเดนเจ้ามือลูกนัทเท่าที่อันยูจิโร่ลูกแล้วที่ซีอาร์พีเอชทูลูกปอลาร์เรสูบิเมดินิจมาลูกตัวนี้นัทเท่าชิโกตัวนี้ไม่เข้าดอกเฟเรดิโมคริสิขึ้นชื่อจังหวะว่าชีแลนยาอะไรอันนี้ทับเฉยเออจังหวะว่าชีจะพักกูที่แบบมาแลนทายาดูเนาะสำหรับแมนเดนดีเฟตูดีจูรีดีชีนี้จังหวะเราจะพักกูเลยเราแทนนัทเท่าชิโอโกนัทเท่าชิโกเลยชีเราแลนทายาเลยสำหรับนัทพักกูชีเรานัทพักกับนัทพักสีเช่นนี้အခုဒီနေ့ကျမတို့လောက်ရမှာခြေစုံလိုက် Federal Democracy ကျမ်းပြင်ကိုကျမတို့မမထန်ထန်ရက်နိုင်အောင်ကျမ်းပြင်ရတကယ်ခိုင်နေအောင်ဒီနေ့ကနေမှလုပ်နေရမှာပေါ့နော်အဲ့လိုမျိုးဒီဘက်က Federal Democracy ကျမ်းပြင်ကခိုင်ပြီဆိုရင်ဒီဘက်က2008ကိုကျမတို့က2008အောက်ကရောက်ရထားတဲ့အခြားသော mandate တွေပါတယ်ညာဒါတွေအကုန်လုံးကိုကျမတို့ make လိုက်လို့ရတယ်ဆိုတော့အခုဒါကိုကျမတို့အယုံဆိုင်ပြီးလုပ်နေရမယ့်ကာလဖြစ်တယ်လို့မြင်နေပေါ့နော်အဲ့တော့ဟို online voting တို့ဒါတွေကတော့ဒီကာလမှာကျွန်မထင်တယ်မြေပြင်မှာတိတ်ဆုံးနေရတဲ့ပြည်သူတွေကိုချီးကျင်းအဖြစ်ကျွန်မတို့ရွေ့ဒါမဲဆွေနေရမယ့်ကာလတော့မဟုတ်ဘူးလို့ကျွန်မတို့မြင်ပါတယ်ဟုတ်ကဲ့အခုကခဏကတော့ online youth voice နဲ့ပတ်သက်ပြီးတော့ပေါ့နော်ဒီကာလမှာဒီစီအချိန်ပြင်းထန်နေတယ်နောက်ပြီးတော့အကြဆုံးပြည်သူတွေလည်းအများများနေတဲ့ကာလမှာ youth voice ကိုကျွန်တော်တို့ကအားစိုက်ပြီးတော့လုပ်ဖို့အချိန်မလိုသေးဘူးပေါ့နော်အောင်လုပ်ဖို့မလိုသေးဘူးနောက်တစ်ခုကဒီနောက်20ရွေးကောက်ပွဲရလနဲ့ပတ်သက်ပြီးတော့ပြန်စဉ်းစားမယ်ဆိုရင်ဒါ2008အောက်ကနေထွက်လာတဲ့ရွေးပောက်ပွဲရလတွေဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကဒီဓာတ်တွေကိုအချိန်တစ်ခုရတဲ့ခါကျတော့ဆုံးဖြတ်ဖို့လိုတယ်။နောက်တစ်ခုကကြတော့ဒီ Federal Democracy ကိုခြေစုံဝင်ဖို့လိုတယ်ပေါ့နော်။ဒါဒီမိကုန်းကိုပဲဆရာဆောအားတို့ထပ်ပြီးတော့မြေချင်ပါတယ်ဆရာ။လက်ရှိအနာသိမှုအလွန်ပေါ့နော်နိုင်ငံရေးခင်းကျင်းရနိုင်ငံတကာတွေရဲ့ပါဝင်နိုင်ငံတကာဒီအာဆီယံတွေကရောแต่ดิအတိုက်ခံတောင်းတရေးအရာစုတွေအားလုံးကဒီတရားဝင်မှုအခိုင်အမာရရှိဖို့အတွက်စူးစမ်းနေကြရပါတော့။အဲဒီမှာ online စနစ်နဲ့ဒီကောက်ပွဲလုပ်ဖို့အတွက်စူးစမ်းမှုတွေရပါဝင်ပါတယ်ပေါ့နော်။ဒီတော့တချို့ကလည်းဒီ2020ဒီကောက်ပွဲရလက်မှာ2025အထိခံတယ်ပေါ့နော်။ခံတယ်တတဲရှိတယ်အကျုံးဝင်တယ်လို့စဉ်းစားတဲ့အခါကျတော့ဒီအပေါ်မှာရောဆရာအမျိုးလိုရှိတယ်ဆရာ။ကျွန်တော်ကတော့လေဒီချက်နှစ်ပတ်တဲ့တော့တူတူလေးပဲပြောလို့တော့ကကျွန်တော်ဒီအချက်နှစ်ချက်စလုံးကိုကျွန်တော်ကပဲ့တယ်ကျွန်တော်လက်မခံပါဘူးဆိုတော့ဟိုဒီကျွန်တော်တို့နိုင်ငံမှာခုနပြောလို့ဟိုရှေ့ဤပညာနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့အများအားနည်းတယ်ဆိုဒီတစ်ချက်တည်းနဲ့တူကျွန်တော်တို့ခုန online စနစ်နဲ့ဗိုလ်တီပေးဖို့ဆိုတဲ့ဟာကကျွန်တော်တို့ဘလူးမှကျွန်တော်တို့ကစစ်မှန်တဲ့ရွေးကောက်ပွဲဖြစ်ဖို့ကမဖြစ်နိုင်ဘူးနောက်ပြီးတော့မှကျွန်တော်တို့လုံနိုင်တဲ့ကျွန်တော်တို့စွမ်းဆောင်ရည်ပေါ့ကျွန်တော်တို့တိကျတဲ့အတိုင်းပဲပေါ့နော်ကျွန်တော်တို့ကတော်တော်လေးလိုက်မိနိုင်ဖို့ဖြတ်ခဲပါဆိုတော့အဲ့ဒီအချက်တစ်ချက်တည်းတွေကိုကျွန်တော်ကဒီနံပါတ်တစ်ချက်ဖြစ်တဲ့ကျွန်တော်တို့ကဒီ online voting စနစ်နဲ့ဒီဟိုကလုတ်ဖို့ဒီရွေးကောက်ပွဲလုတ်ဖို့ဆိုတာကျွန်တော်ပယ်ချလို့ရနိုင်ပြီပဲဖြစ်တယ်လို့ပြောလို့ရတော့ပေါ့နောက်ဟာတော့ခုနဆရာမဆွန့်လက်ဆွေးနွေးသွားတယ်လို့ပါပဲไอ้ดิโลปုံจันမျိုးပဲวะเนาะကျွန်တော်တို့လက်ရှိအနေထားမှာရွေးကောက်ပွဲအတွက်ကျွန်တော်တို့ကစီယုံရေးမဲဆွယ်ရမယ့်အခြေအနေမဟုတ်ဘူးမြေပြင်မှာလူထုတွေကနေဆင်တဲ့အမြကျွန်တော်တို့ကဘုံတန်တွေတနတ်ကြည်စံတန်တွေကျွန်တော်တို့ခံနေရတဲ့အချိန်မှာကျွန်တော်တို့ကကိုယ့်ရဲ့ဟိုဒီရပ်တည်မှုအတွက်ပါတီရပ်တည်မှုအတွက်လူထုတောက်ခံမှုအတွက်ဆိုပြီးတော့မှအဲ့လိုလိုက်လောက်တာကမလောက်တဲ့နဲ့လောက်ရလို့ပဲကျွန်တော်ကမြင်တဲ့အတွက်ကြောင့်ဒီရွေးကောက်ပွဲဝင်ဖို့ဟိုကလောက်ဖို့ဆိုတဲ့ဟာကတော့ကျွန်တော်ကတော့အပဲ့ပါတယ်ဗျ2020ရလတ်ကိုဆွဲကင်ဆိုတဲ့ဟာနဲ့ပတ်သက်ပြီးတော့လေကျွန်တော်ကရိုးရိုးလေးပဲမြင်တယ်ဒီတော်လိုင်းကြီးမှာကျွန်တော်တို့ပါဝင်နေတဲ့လူတွေချင်းချင်းကကျွန်တော်တို့ကဟိုဒီဘယ်လိုပြောမလဲချာတာကိုကင်ဆွဲပြီးတော့မှကျွန်တော်တို့တဘောတူပြီးတော့မှသွားတာအကောင်းဆုံးဖြစ်တယ်လို့ကျွန်တော်မြင်ပါတယ်ချာတာကိုကင်ဆွဲပြီးသွားတာကျွန်တော်တို့ကဒီ2020ဒီရလတ်နဲ့ပတ်သက်ပြီးတော့မှကျွန်တော်တို့အဲ့ဒီတဲမှာဟိုကင်ဆွဲရမယ်ဆိုတဲ့အချက်တွေမပါပါဘူးကျွန်တော်တို့ဒီတော်လိုင်းကိုလုပ်နေတဲ့ဒီစုဖွဲ့ထားတဲ့ဒီဘက်အစုဖွဲ့ကြီးတွေပေါ့နော်ဆိုတော့ကျွန်တော်တို့ကချာတာနဲ့ပဲသွားတာပူဆင်ပြေတယ်လို့ကျွန်တော်ကတော့ဒီလိုမြင်တယ်ချာတာနဲ့သွားတယ်ဆိုတော့တချို့တွေကတော့ကျွန်တော်တို့ဂျားကာလဖွဲ့စည်းပုံတို့ဘာတို့ပြောကောင်းပြောလိုက်မယ်ပေါ့ဒါတွေကတော့ပြောရင်တော့နည်းနည်းတော့ရှည်တော့ရှည်တယ်တူတော့ဒီချာတာပတ်ဝန်းအနေနဲ့ကျွန်တော်တို့ဒါကိုတေချာချာတာကျွန်တော်ကင်တွယ်ပြီးတော့လှုပ်ဆောင်နိုင်မယ်ဟဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့အကျိုးများနိုင်တယ်ဆိုတော့ကျွန်တော်တို့2020ရက်လဟိုကင်ဆွဲမယ်ဆိုလို့ရှိရင်ဗောနော်ကျွန်တော်ကလည်းဟိုဒီ2020မှာအနိုင်ရတဲ့လူတစ်ယောက်ပါပဲတူတော့ဒီလိုကင်ဆွဲမယ်ဆိုလို့ရှိရင်တော့ကျွန်တော်ကလက်ခံမှာမဟုတ်ပါဘူးကျွန်တော်အနေနဲ့တူတစ်ယောက်တည်းအနေနဲ့လက်မခံဘူးဆိုတော့အဲ့လိုလှုပ်မယ်ဆိုလို့ရှိရင်ဘာဖြစ်မလဲဆိုလို့ရှိရင်ကျွန်တော်တို့တော်လိုင်းကြီးအချင်းချင်းကြားထဲမှာဗောနော်အခုဖြစ်ပြနေတဲ့ကျွန်တော်တို့ NUG တို့ CRPH နဲ့
ဒီအာမဟာမိတ်အစုအဖွဲ့တွေဖြစ်တဲ့ကျွန်တော်တို့အင်အားကြီးတိုင်းသားအာဒီတော်လိုင်းရေးအင်အားစုတွေနဲ့ကျွန်တော်တို့ကစိတ်ဝမ်းကွဲမှုတွေဖြစ်ပြီးတော့မှဒီတော်လိုင်းရေးကကျွန်တော်တို့ကအာအချိုးကွေ့တွေဖြစ်သွားနိုင်တယ်ပေါ့ဆိုတော့ဒီအာ2020ရက်လက်ကိုဆွဲကင်ပြီးတော့မှဒါလုတ်တယ်ဆိုတော့ကိစ္စကိုတော့ကျွန်တော်တို့ကအာဟိုရှောင်ရှားဖို့လိုတယ်ဒီပုံမှာကျွန်တော်တို့အမြင်ကျကျနဲ့ခုနဆရာမပြောသလိုမျိုးပေါ့လက်ရှိအခြေအနေမှာအဓိကလောက်ရမှာတော့ကျွန်တော်တို့ကအာဒီအာဖက်ဒရယ်ပေါ်မှာကျွန်တော်ဟိုမှန်မှန်ကန်ကန်ရှောက်လန်းဖို့လိုမယ်ကျွန်တော်တို့ဒီဟိုတန်းတူရေးကိစ္စကိုကျွန်တော်တို့အာတေချာစဉ်းစားဖို့လိုတယ်ဘောနော်တန်းတူရေးကိစ္စကိုစဉ်းစားဖို့လိုတယ်နောက်ပြီးတော့မှကျွန်တော်တို့ကအာနာခုနပြောလိုမျိုးဘောနော်ပြည်တော်စုကဘာယူမလဲပြည်နယ်ကဒီဟိုဒီ unit တွေဘောနော်အဖွဲ့ဝင် unit တွေကဘာယူမလဲဆိုတဲ့ဟာကိုကျွန်တော်တို့ခွဲခြားရမှာဒါနံပါတ်1လောက်ရမယ်ကိစ္စတွေပဲဖြစ်တယ်ဘောနော်ဆိုတော့အဲ့ဒါဒီအဲလောက်ကိုပဲကျွန်တော်ကအာယုံစိုက်စီချင်တယ်တိုက်တွန်းချင်တယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဒီအဲ2020ရွေးကောက်ပွဲကိုလည်းကျွန်တော်တို့ဒီဒါကတော့တပိုင်းပေါ့နော်ဒီ2020ရွေးကောက်ပွဲကိုကျွန်တော်တို့ကဒီစစ်အုပ်စုကိုအာတော်လန်ဖြုတ်ချဖို့လက်နက်တစ်ခုအနေနဲ့ပဲတုံးဆွဲတင်တယ်လို့ကျွန်တော်ကဒီလိုပဲအာတက်ရှုမြင်ပါတယ်ပေါ့နော်ဆိုတော့ပြန်ချုပ်မယ်ဆိုလို့ရှိရင်နံပါတ်1ကကျွန်တော်တို့ကအာဒီရွေးကောက်ပွဲကို online စနစ်နဲ့လောက်ကိုကိစ္စကတော့ကျွန်တော်ကပေးချတယ်လက်မခံဘူးနံပါတ်2ချက်ဖြစ်တဲ့ကျွန်တော်တို့ဒီ2020ရွေးကောက်ပွဲရက်လကိုကင်ဆယ်တာကလည်းကျွန်တော်ကဟိုပေးချတယ်လက်မခံဘူးဒီလိုလှုပ်လို့ရှိရင်ကျွန်တော်တို့ကတော်လိုင်းရှိကြမယ်ကျွန်တော်တို့ဒီတိုင်းပြည်ကကျွန်တော်တို့ဒီလိုဒုက္ခအခက်အခဲတွေနဲ့တန်တရာလဲနေမှာပဲဖြစ်တယ်ဆိုတော့ကျွန်တော်တို့ဒီဖက်ဒရယ်ကိုကျွန်တော်တို့ခိုင်ခိုင်မာမာရှောက်လန်းနိုင်မဲ့ဒီအခင်းချင်းပေါ့နော်ကျွန်တော်တို့ဒီတန်းတူရေးနဲ့ဒီဟိုကိစ္စကိုကျွန်တော်တို့အမြဲတမ်းလှုပ်ဖို့လိုမယ်အနာခွဲဝေးကိစ္စပြည်တော်စုနဲ့ unit တွေကြားအနာခွဲဝေးကိစ္စဒီတခုကိုကျွန်တော်တို့အရင်ဆုံးလုပ်ဖို့လုပ်တယ်ဆိုတဲ့ဟာကိုကျွန်တော်ကတိုက်တွန်းချင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဗျဟုတ်ကဲ့ပါဆရာဟုတ်ဆရာပြောသွားတဲ့အထဲမှာပေါ့နော်ဒီ online ရွေးကောက်ပွဲစနစ်နဲ့ပတ်သက်ပြီးတော့ဒါဒီပညာရရောလက်ရှိချင်းရရောဒါမလုပ်သင့်တဲ့ကိစ္စလို့ပြောသွားတာဒီ2020ရွေးကောက်ပွဲမရလနဲ့ပတ်သက်ပြီးတော့ပေါ့ဒီအချင်းချင်းကြောင်ကင်ဆယ်ပြီးလုပ်နိုင်မယ်ဆိုရင်ကျွန်တော်တို့ Federal Democracy ကိုတည်ဆောက်ဖို့အတွက်ကြိုးစားနေတဲ့တော်လှန်ရေးအချင်းချင်းတော်လှန်ရေးရဲဘော်အချင်းချင်းကြားမှာပေါ့နော်အင်အားစုချင်းချင်းကြားမှာသူပွဲမှုတွေဖြစ်နိုင်တယ်ဒီ Federal ပြည်ညင်ကိုပဲကျွန်တော်ကင်ပြီးတဲ့အခါကျတော့ဒီ Federal နဲ့ပြည်တော်စုနဲ့ဒီပြည်နယ်တွေအကြားအနာခွဲဝေမှုကိစ္စလေးကိုဒါတည်တည်ချာလေးကိုလုပ်သိနေလို့ဆရာအမိနဲ့ပြောသွားတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဒီဆရာခွန်ဆုံးမြင့်ကိုထပ်ပြီးတော့မေးချင်တာကပေါ့နော်ဒီ2020ရွေးကောက်ပွဲတော့ကဒီအနာရအစိုးရ NLD လက်ထက်မှာပေါ့နော်ရွေးကောက်ပွဲကော်မရှင်အနေနဲ့ထုတ်ပြန်ကြတဲ့တခုရှိရပေါ့ဒါကတော့ဘာလဲဆိုတော့ရပောင်90နေတဲ့သူတွေအားလုံးမဲပြပိုင်မှုရှိတယ်ဆိုတော့မူဝါဒပေါ့နော်ဒီမူဝါဒကပြည်내အခြေပြုတော်လှန်ရေးပြည်내အခြေပြုတိုင်းသားပါတီတွေကြားမှာနင်နာမှုတွေအများကြီးရှိခဲ့တယ်ဒီပုံမှာလည်းအငင်းပွားမှုတွေအများကြီးရှိခဲ့တယ်ဆိုတော့အချိန်ကြတော့ဒါတော်လှန်ရေးကလည်းအလွန်ပုံမှန်ကလားတွေပြောင်းရောက်သွားတဲ့ခါကျရင်ရွေးကောက်ပွဲမှာပေါ့နော်ဒီလိုအငင်းပွားမှုတွေမရှိအောင်ကျွန်တော်တို့အားလုံးပေါ့နော်အားလုံးနဲ့အဆင်ပြေတဲ့ရွေးကောက်မဲပေးခွင့်ဆိုင်ရာမူဝါဒတွေကိုကျွန်တော်ဘယ်လိုပြဋ္ဌာန်းဖို့လိုမယ်လို့ဆရာအနေနဲ့အကြံပေးချင်တာရှိတယ်ဆရာ။ဒီ2020ခုနှစ်တုန်းကရွေးကောက်ပွဲမှာခုနရက်ပေါင်းဘယ်လောက်လဲ90နေထိုင်တဲ့လူနေထိုင်တဲ့လူတွေကိုတော့မှသူကမဲပေးပိုင်ခွင့်ရှိတဲ့အပေါ်မှာတိုင်းရင်းသားတွေကမတိုင်မနစ်တက်ကြဘူးမလို့လာချင်းကြဘူးဆိုတာကတော့ဟုတ်ပါတယ်အဲ့တော့အနာဂတ်ကာလမှာအဲ့ဒီကိစ္စတွေကိုဟိုကာကွယ်တားဆီးနိုင်ဖို့အတွက်ဆိုလို့ချင်းဘာတွေလိုအပ်မလဲဆိုတဲ့ဥစ္စာခကြတော့ကျွန်တော်မြင်တာကဒီကျွန်တော်တို့ဘာဖြစ်လို့ရွေးကောက်ပွဲတွေကိုကျင်းပရတာလဲဆိုတာကျွန်တော်ပြန်စဉ်းစားရမယ်နောက်တစ်ခုကခုနပြောတာဘာဖြစ်လို့ဒီအဲ့လိုမျိုးနေကြော်ထားတဲ့ကိစ္စတွေကနေကြွန်ပြီးတော့မှရက်ပေါင်း90နေထိုင်ရုံနဲ့မဲပေးပိုင်ခွင့်တော့ပြရတာလေဆိုအဲ့လိုမျိုးဟာတွေကအများကြီးတော့ပြန်စဉ်းစားရတာပေါ့အဲ့လိုမျိုးစဉ်းစားရင်းနဲ့တို့ပြန်ကြည့်လိုက်မယ်ဆိုလို့ရှိရင်အဓိကအကြောင်းရင်းခံပြဿနာကဘာလဲဆိုတဲ့ခါကျတော့တို့မြန်မာနိုင်ငံမှာကအားလုံးပေါ့နော်ဒီမြန်မာနိုင်ငံမှာရှိနေတဲ့လူမျိုးတွေအားလုံးလက်ခံနိုင်တဲ့နိုင်ငံပြည်ထောင်စုဖွဲ့စည်းပုံအခြေခံဥပဒေကမရေးဆွဲမပြတ်ထားနိုင်ခဲ့သေးတာပဲဖြစ်တယ်အဲ့ဒီလိုမျိုးမရေးဆွဲမပြတ်ထားနိုင်မရေးဆွဲမပြတ်ထားနိုင်တဲ့၍ကတော့ခုနပြောတဲ့အတိအမွားပြဿနာလေးတွေကတော့ရှိနေဦးမှာပဲဆိုတဲ့အခါကျတော့အနာဂတ်ကာလမှာခုနပြောတဲ့မဲပေးပိုင်ခွင့်ရှိတဲ့လူတွေအပေါ်မှာဘယ်လိုကန့်တထားမလဲဘယ်လိုအရေးချင်းတွေတတ်မှတ်မလဲဆိုတဲ့ဥပဒေနီးဥပဒေတွေကိုမြင့်မြတ်တတနဲ့ပြဋ္ဌာန်းနိုင်ဖို့အတွက်ဆိုလို့ရှိရင်တော့ကျွန်တော်မြန်မာနိုင်ငံမှာဆိုလို့ရှိရင်တော့အလုံးလက်ခံနိုင်တဲ့
ปีทองสู้ไพ่สีปูเชคังอุบลีอัติเอกุโรยีสวยพยาธามพุลูอาร์เลยเอ็ดดีปีทองสู้ไพ่สีปูเชคังอุบลีอัติเอกุโรยีสวยพยาธามไหนพูดว่าดีเนดีเชมากะแต่สัญญาสติโคเรอร์อาลงพี่เดดีเล่นในการต่อหลังยีอัพเวสีรีอาลงอัตเวนายงานยีอามาขันเช็ดปีไหนเดวงตบมีเช็ดดามามวยเลยagreement คู่คู่กับดูอาร์เลยเออเราคู่กับดีเล่นในการต่อหลังนี่เด่นเล่นในการอัพเวสีรีดามามโหดีหน่วยอู่ต่อหลังยีกูต่อหลังนี่เด่นนายงานยีอินอาสูตีที่ดีกูเบอุกสูเบอินอาสูรีกับนายงานยีอามาขันเช็ดปีมาเลยเดี๋ยวนายงานยี่อามาขัดแช่ปีมาเลยส่วนในขัดจะรอนารุอนาคากาลามาดีปีทองสู้กูเฟเดรปีทองสู้คงสันแน่ตัวบ้าไหมเอดินปีเฟเดรปีทองสู้กับปีทองสู้อ่ะพ่อเวนยูเนตเป็นคู่ดูเนตพ่อซีบ้าไหมส่วนในนายงานยี่อามาขัดแช่รู้มั้ยเอาตัวคู่กับดีปีทองสู้แท้มาชี้เนี่ยเนี่ยปีทองสู้อ่ะพ่อเวนยูเนตด้วยอาลงอ่ะตัวคู่เนี่ยตัวคู่จะมาแต่ดูมีแม่มูเลชี่ยังไงกูไปพิจารณาคุยอ่ะพี่ว่าเลชี่ยังไงส่วนในนายงานยี่อามาขัดแช่รู้มั้ยกูจะรู้กับชาพูนีนะเว็บพี่เนี่ยไอ้ลูมิวบ่เนาะไอ้ลูมิวกูชาพูนีนะเว็บพี่เนี่ยเออดีอนาคตกาลมากะคุณน่ะပြောတယ်2030ลูมิว2030ลูมิวดีเยปอง90นี่ไทยอยู่เนี่ยมีไปพันคุยชื่อดาโดดามามุ่ยแลเยปอง60นี่ไทยอยู่เนี่ยปู30ทุบไปได้เอทองสู้เสียลุบไปดาโดไอ้ลูมิวတွေကမจုံချင်ဘူးဆိုလို့ရှင်တော့ဖွဲ့စည်းပုံအခြေခံဥပဒေကိုကကျွန်တော်တို့ကဖက်ဒရယ်ဖွဲ့စည်းပုံအခြေခံဥပဒေအဖြစ်ဖို့လိုအပ်တယ်အဲ့တော့ဒီနေ့ဒီချိန်ကြီးကကျွန်တော်တို့ကြည်နေတာကကျွန်တော်တို့မြင်နေရတာကအဲ့ဒီလက်နက်ကင်တော်လာနေတဲ့နိုင်ငံကြီးအင်အားစုအသီးသီးတွေကိုနိုင်ငံကြီးအာမခန့်ချက်ပေးနိုင်တဲ့အာမခန့်ချက်ခုခုကိုရှိမနေသေးတာသွားတွေ့ရအဲ့လိုမျိုးမရှိမနေသေးတာသွားတွေ့ရတဲ့ခါကျတော့ဒီပုံစံနဲ့ပဲကျွန်တော်ဆက်သွားမယ်ဆိုလို့ရှိရင်နောက်ထပ်ရှိဖွဲ့စည်းပုံအခြေခံကိုဥပဒေကိုလက်ခံတဲ့လူကလည်းဆက်ရှိနေဦးမှာပဲသမတော်နဲ့ပေါင်းပြီးတော့မှသူ့ရဲ့ကိုစားပြုလို့ရနိုင်တဲ့နေရာတနေရာလေးတွတ်ရှာတဲ့လို့လည်းရှိနေရှိဦးမှာပဲသမတော်နဲ့မတိုက်ပဲနဲ့ကုပေါ်နဲ့ကိုပဲနေပြီးတော့မှကိုလုံနိုင်တဲ့အတိုင်းအတာကိုကိုလူမျိုးအတွက်ကိုလုံနေတဲ့လူကတော့ရှိနေဦးမှာပဲအခြားတစ်ဖက်မှာကျတော့သမတော်ကိုထဲထဲဝင်ဝင်နဲ့နဲ့ရှာရှာနဲ့အင်တိုက်အတိုင်းနဲ့တော်လာနေတဲ့အင်အားစုတွေကတော့ဆက်ရှိနေဦးမှာပဲကျွန်တော်တို့အတိုင်းပြည်ကြီးကအဲ့လိုမျိုးဆက်တာရှိနေမယ်ဆိုလို့ရှိရင်ကျွန်တော်တို့ကဘယ်သူတွေပဲနေနာလဲဆိုတော့ဒီအတိုင်းပြည်ထဲမှာရှိနေတဲ့ပြည်သူလူထုတွေပဲတွားနေနာတယ်အထူးသဖြင့်လူဦးရေနည်းတဲ့လူမျိုးစုတွေဆိုကိုနစ်နာတာပေါ့။ဘာဖြစ်လို့လဲဆိုတော့အခုခေတ်ကလည်း ID ဖြစ်ရေးဖြစ်နေတဲ့ခါကျတော့ကျွန်တော်လူဦးရေနည်းနေတဲ့လူမျိုးတွေကအဖြည်းဖြည်းနဲ့ဘာသာစကားအရတော်လည်းကောင်းရိုးရာဓလေ့ထုံတမ်းအရတော်လည်းကောင်းယဉ်ကျေးမှုအရတော်လည်းကောင်းတဖြည်းဖြည်းနဲ့ပြောကွယ်တော့တယ်။တိုက်ပြည်ရဲ့အခြေအနေကအခြားတစ်ဖက်မှာပြည်တွင်းစစ်ကြီးကလည်းနေ့တိုင်းလူမျိုးအောက်လောင်နေတဲ့ခါကျတော့စစ်တပ်ကလည်းဟိုမှာနေ့တိုင်းဘုံကျဲနေတဲ့ခါကျတော့တည်တဲ့လူကလည်းတည်ကြတဲ့လူကလည်းကြဆိုတဲ့ခါကျတော့ဒီတိုင်းပြည်ကြီးကဒီတိုင်းပဲဆက်သွားနိုင်မယ်ဆိုလို့ရှိရင်တော့လူမျိုးလူဦးရေနည်းတဲ့လူမျိုးစုကပိုပြီးတော့မှထိခိုက်နေနာတာကိုကျွန်တော်တွေ့ရမှာပဲဖြစ်တယ်အဲ့တော့ကျွန်တော်ညှိကုံချုပ်ပြီးပြောချင်ပြောရမယ်ဆိုလို့ရှိရင်2020လူမျိုးပဲပြော2020တုန်းကလူမျိုးဒီရက်ပေါင်း90နေထိုင်อยู่နဲ့မဲပြင်ပိုင်ဖိရှိတဲ့ကိစ္စလိုပဲပြောဖက်ရှိပုံချေခံဥပဒေထဲမှာ95ရာခိုင်နှုန်းထက်တွင်းပြထားတဲ့ကိစ္စတွေအတွေ့ပဲပြောသမတော်က95ရာခိုင်နှုန်းလေးရထားတယ်သူတို့ရဲ့မိသားစုကလည်းမေးပေးပိုင်ခွင့်ကလည်းရှိတဲ့ကိစ္စတွေပဲပြောဒီကိစ္စတွေကိုကျွန်တော်တော်လန်တွန်းလန်နေရုံနဲ့မပြီးဘူးအဓိကကဒီတိုင်းပြည်ကဒီအာဏာရှင်စနစ်ကိုတော်လန်တိုက်ခိုက်နေတဲ့အင်အားစုတွေအားလုံးအတွက်နိုင်ငံကြီးအာမခန့်ချက်ပေးနိုင်တဲ့ agreement တစ်ခုကိုလိုလိုလာအဲ့လိုမျိုးပြတ်ထားနိုင်မှကျွန်တော်တို့ Federal ပြည်ထောင်စုဖွဲ့စည်းပုံချေကဥပဒေကိုရေးဆွဲနိုင်မှပဲခုနပြောတဲ့ပြဿနာအသေးအမွှားလေးတွေကျွန်တော်ပြည်တွင်းထဲမှာရှိနေတဲ့ပြည်ထောင်စုထဲမှာဖြစ်နေတဲ့ဗတိပက္ခတွေကိုတို့ဖြည့်ရှင်းနိုင်မှာဖြစ်တယ်။အဲ့တော့တစ်ချိန်ထဲမှာအဲ့လိုမျိုးချက်ချင်းကိုဖြည့်ရှင်းနိုင်မှာမဟုတ်သေးဘူး။တဆင့်ချင်းတဆင့်ချင်းကိုတွားရအောင်မှာအခုကျွန်တော်လက်ရှိရှိနေတဲ့အခင်းချင်းကအဲ့ဒီ Federal ဖွဲ့စည်းပုံအခြေခံဥပဒေအထည်ကိုကျွန်တော်ဟိုရောက်မနေသေးဘူး။လက်ရှိကာလကတော်လန်ရေးကာလအဲ့လိုပြောတယ်။အဲ့တော့တော်လန်ရေးကာလမှာကြိုတင်ပြင်ဆင်ရမယ့်ကိစ္စတွေအများကြီးရှိသေးတယ်။အဲ့ဒီတော်လန်ရေးကာလပြီးလို့ရှိရင်ကြားကာလလည်းလာအောင်မယ်။အသွင်ကူးပြောင်းရေးကာလလည်းလာအောင်မယ်။အဲ့လိုမျိုးအသွင်ကူးပြောင်းရေးကာလပြီးတဲ့ခါကျမှကျွန်တော်မြန်မာနိုင်ငံကကျွန်တော်ပြည်ထောင်စုကြီးကဖွဲ့စည်းပုံအခြေခံဥပဒေနဲ့အုပ်ချုပ်တဲ့နိုင်ငံဖြစ်သွားမယ်။အခုဒီတော်လှန်ရေးကာလမှာတော့မှကျွန်တော်တို့ဒီအာဏာရှင်စနစ်ကိုကျွန်တော်တော်လှန်နေတဲ့အင်အားစုအချင်းချင်းတွေကြားမှာကျွန်တော်တို့သွားတွေ့နေရတဲ့ဥစ္စာတွေကစူးစီးညီညွတ်မှုကအင်မတန်မှအားနည်းနေသေးတယ်။အဲ့ဒီလိုမျိုးကျွန်တော်တို့အာဏာရှင်စနစ်ကိုမကြိုက်မနစ်သက်တဲ့အင်အားစုအချင်းချင်းတွေကစူးစီးညီညွတ်မှုအားနည်းနေသေးတယ်ဆိုလို့ရှိရင်တော့အာဏာရှင်လုပ်နေတဲ့လူတွေကတော့သူကစိတ်ကြိုက်လုပ်နေဦးမှာပဲ။ဖွဲ့စည်းပုံအခြေခံဥပဒေကိုကင်ပြီးတော့မှလှုပ်ရှင်လှုပ်မယ်ရေကော့ဘွဲကော်မရှင်ဥပဒေကိုကင်ပြီးတော့မှလှုပ်ရှင်လှုပ်မယ်
าพี่น้องมาหูบดีนิ้วบดีดีหูบดีดีกายพี่น้องมาลุกเฉยในโลกมาไหมไอ้ลมยุ่งหาเดี๋ยวกากวยตาซีไหนพูดไปสุดฤทธิ์เองคุณอาพี่เด็กฉันโน้ตเตสัญญาในงานยี่สติ๊กโฮเดอร์อ่ะดีอันนี้แน่ก็ฉันโน้ตในงานยี่อามาขันแชปปีไหนได้แพลตฟอร์มเด็กคู่กูฉันโน้ตพันที่พอสองพวกอ่ะเอ็มดามาอี้จีเดย์ส่วนแรกอุตส่าห์กูเปลี่ยวเชื่อมาเจสุเต็มมาเลยโอเคป่ะเสียเสียเปล่าตัวอะไรพี่ๆส่งเปล่าตัวอะไรบ่เนาะเสียเปล่าตัวอะไรแท้มาหน้าမျိုးကျွန်တော်တို့ဒီရပောင်90ကိစ္စတွေ25ရာခိုင်နှုန်းကိစ္စတွေဒီကိစ္စတွေအကုန်လုံးကိုဖြည့်ရှင်းနိုင်မှုအတွက်ဆိုရင်ကျွန်တော်တို့ Federal Democracy ပေါ့เนาะဒီလူနည်းစုလူအများစုကိစ္စကိုအာမခံချက်ပေးနိုင်တဲ့Federal Democracy ချာဖွဲ့စည်းပုံအခြေခံဥပဒေကိုတည်တည်ချာပြဋ္ဌာန်းဖို့လိုတယ်ပေါ့เนาะဒီပုံမှာပေါ့အခြေခံပြီးတော့ရွေးကောက်ပွဲရတရားခဏမှုရှိလာမယ်လို့ဆရာနေနဲ့ပြောသွားတယ်ပေါ့เนาะဆိုတော့တရားဆရာမနည်းနည်းမှုကိုထပ်ပြီးတော့မေးချင်ပါတယ်ပေါ့เนาะပါတီဒီမိုကရေစီစနစ်ကိုကြည့်တုံးတဲ့မြန်မာနိုင်ငံအနေနဲ့ပေါ့နော်ဒီအနှစ်ချုပ်ပြောရမယ်ဆိုရင် first past the post စနစ်ကိုသုံးတင်လားသို့မဟုတ်ဆိုရင် PR စနစ်ပေါ့နော် PR စနစ်ကိုသုံးတင်လားဘာကြောင့် PR စနစ်ကိုသုံးတင်လဲဘာကြောင့်ဒီ first past the post စနစ်ကိုသုံးတင်တယ်လဲဆရာမဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်နိုင်ငံမှာဆိုလို့ရှိရင်ဒီ2020ရွေးကောက်ပွဲအထိပေါ့နော်ဒီနိုင်ငံပုံစံတန်းဆိုတဲ့စနစ်ကိုတောက်လျှောက်ကျင့်သုံးခဲ့တယ်အဲ့လိုကျင့်သုံးခဲ့တဲ့အခါမှာကျွန်တော်တို့လေ့လာကြည့်တဲ့အခါမှာပေါ့နော်အားနည်းချက်တွေအသာချက်တွေကျွန်တော်တို့တွေ့ရပါတယ်ဒါပေမဲ့တခုထေချာတာကတော့2020ရွေးကောက်ပွဲရလဒ်ကပြည်သူအများစုကစိတ်အုပ်စုကိုမလိုချင်တော့ဘူးဆိုတဲ့ဖော်ပြချက်ဖြစ်ပါတယ်အဲ့ဒီရလဒ်ကိုတနက်ကန်ပြီးတော့စစ်တပ်ကနေအာဏာသိမ်းလိုက်တယ်ဆိုတာကလူထုကိုစော်ကားလိုက်တာဖြစ်ပါတယ်အဲ့ဒီစော်ကားမှုကိုတုံ့ပြန်မှုရမှာ2020ရလဒ်ကိုစကိုင်းဆွဲထားတာဟာတင့်တော်တဲ့ကိစ္စဖြစ်ပါတယ်တို့ရောအဲ့အခြေခံကိုတေချာစုတ်ကန်ပြီးဖို့လိုပါတယ်ဒါပေမဲ့ဒီနေ့မှာတခုပြောစရာရှိတာကတော့ခုလက်ရှိအခြေအနေကတော့2020အောက်ကနိုင်ငံရေးအခြေအနေခင်းကျင်းမျိုးကိုပြန်သွားလို့မရတော့ပါဘူးဒါတေချာတယ်2020ရွေးကောက်ပွဲရလဒ်ကိုကာကွယ်ရမယ်ဆိုတာထက်ကိုကျော်လွန်သွားတဲ့အခြေအနေဖြစ်တယ်လို့ကျွန်မကတော့အဲ့လိုနားလည်တယ်။နောက်ဆီယနာရှင်စနစ်အပါအဝင်အနာရှင်စနစ်မှန်တယ်များအပြည့်ချေမုံရေးတို့နောက်2008ခြေဥပိတိုင်းဖြစ်သေးရေးတို့နောက်တခါဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုဒီဆောင်ရေးတို့အဲ့လိုဆိုတဲ့ဒီ new dollar ရဲ့ဇမန်းချက်တွေပေါ့။အဲ့အဆင့်ထီအောင်တက်လန်းသွားတဲ့အဆင့်ဖြစ်တယ်ဆိုတာကိုတော့ကျွန်မတို့အားလုံးသိပြီးဖြစ်ပါတယ်။အဲ့ဒီအဆင့်ကိုဥတီတဲ့အခြေအနေခင်းကျင်းမျိုးဖြစ်အောင်လည်းကျွန်မတို့ဝိုင်းဝန်းပေါ်ဆောင်ကြမှာဖြစ်ပါတယ်။ဒါက PR စနစ်မှာခုနကဆီယခွန်ပြောဆိုပြောသွားတဲ့အထက်မှာလည်းအားနည်းချက်တွေအားသာချက်တွေဟုတ်ဒီပဲရှိကျင့်သုံးနေစင်းလည်းမပါပါဘူးဆိုတဲ့အခါကျတော့ခုနကကျွန်မမေးတဲ့မေးခွန်းကိုဖြေရမယ်ဆိုလို့ရှိရင်တော့ကျွန်မနိုင်ငံရဲ့တပည့်တကယ်ပေါ့နော်ဒီမိုကရေစီအခင်းချင်းအခြေအနေကိုရောက်ပြီဆိုလို့ရှိရင်တော့ကျွန်မနိုင်ငံအခြေအနေကိုတေချာသတ်မှတ်ချဖို့လိုပါတယ်တေချာတာကဘာလဲဆိုလို့ရှိရင်ကျွန်မနိုင်ငံမှာကျွန်မတိုင်းပြည်မှာလူမျိုးစုငယ်တွေအမတန်မှအများပါတယ်ဟိုဘုံနေဝင်လက်ထက်ကကျင်းတက်ခဲ့တဲ့135မျိုးဆိုတာထက်မကလည်းဖြစ်နိုင်ဘူးအဲ့လိုခြေနေမျိုးမှာပေါ့နော်ဒီလူမျိုးစုငယ်တွေတိုင်းသားအုပ်စုငယ်တွေအနေနဲ့ဆိုလို့ရှိရင်ပါတီဘလောက်ပဲထောက်ထောက်အနိုင်မရနိုင်ပါဘူးတော်တော်လေးလည်းမရောက်နိုင်ပါဘူးသူတို့လူမျိုးစုတွေသူတို့ဟိုဒီကိုစားသူရဲ့သူတွေရဲ့အတန်တွေအခင်းကျင်းတွေလိုအပ်ချက်တွေကိုပြောနိုင်ဖို့အတွက်ကိုကျမတို့ကနေပြီးတော့တရားမျှတတဲ့အခြေအနေတစ်ခုအလုံးကိုကိုစားပြုနိုင်တဲ့အခြေအနေတစ်ခုတန်ထုတ်နိုင်ဖို့ပြောနိုင်ဖို့အတွက်ကျမတို့ဝမ်းမှုဖော်ဆောင်ပေးကြဖို့လိုပါတယ်အဲ့ဒီလိုအခြေအနေမျိုးအတွက်ဆိုလို့ရှိရင်တော့ကျမအမြင်ကျမယုံကြည်ချက်အရဆိုလို့ရှိရင်တော့ဒီ PR နဲ့ပေါ့နော် FTPT ကိုပေါင်းစပ်ပြီးတော့ကျင့်သုံးတင်တယ်ဘလို့ကျင့်သုံးမယ်ဆိုတော့ဝိုင်းဝန်းဆွေးနွေးကြဖို့လိုတယ်ဒါပေမဲ့အခုဒီကျမလက်ရှိနိုင်ငံရေးအခြေအနေမှာတော့ဒီဟာမျိုးကိုကျင့်သုံးဖို့ဆိုတာကတော့မဟုတ်ဘူးပေါ့နော်ဒီလိုမျိုးအကြမ်းဖက် CEO စုကအာဏာသိမ်းထားတဲ့အခြေအနေအခင်းကြီးမျိုးမှာတော့ဘလို့စနစ်မျိုးမှာကျင့်သုံးလို့ကျမတို့မသိတော့ဘူးလုပ်လို့လည်းမရဘူးလုပ်လည်းမလုပ်သင့်ဘူးဆိုတာကိုတော့ပြောချင်ပါတယ်။ဒါမဲ့အနာဂတ်နိုင်ငံရေးမှာတော့ကျမတို့နိုင်ငံတွေကိုတကယ်ကိုမှပဲငြင်းချမ်းညင်ညွတ်ချစ်ချည်စွာလက်တွဲနေထိုင်မှုအတွက်ကတော့ကျမခုနပြောခဲ့သလိုပဲအားလုံးရဲ့အတန်ကိုဖော်ဆောင်နိုင်တဲ့အခင်းကြီးမျိုးကိုကျမတို့ဝိုင်းဝန်းပြီးတော့စဉ်းစားပြီးတော့ဆောင်ရွက်ကြဖို့လိုတယ်လို့ကျမကပြောချင်ပါတယ်ရှင်။ဟုတ်ကဲ့ပါဆရာမဟုတ်ဆရာမဆွေးနွေးသွားတဲ့အထက်မှာပေါ့နော်ကျွန်တော်တို့လက်ရှိအခြေအနေအရဆိုရင်တော့ဒီဘာစနစ်မှာအကျိုးဝင်မှာမဟုတ်ဘူးနော်ဘာစနစ်ကမှမှဒီပြည်သူအတန်ကိုထုတ်ဖော်ပေးနိုင်မှာမဟုတ်ဘူးတို့ပေမဲ့တော်လိုင်းရဲ့အလွန်ကာလပြန်လည်တည်ဆောက်ရေးပြန်လည်ငြိမ်းချမ်းသွားတဲ့အချိန်မှာဆိုရင်ကျွန်တော်တို့အနေနဲ့ဒီနိုင်ငံရေးပါတီတွေအနေနဲ့လူမျိုးစုအငယ်တွေပေါ့နော်ဒီတိုင်းရင်းသားပါတီတွေအငယ်တွေကိုကိုစားပြုတဲ့ပါတီတွေအတန်တွေလည်းလွတ်တော်ထဲမှာပါလာအောင်ဆိုရင်တော့ကျွန်တော်တို့တွေ PR စနစ်နဲ့ First Past the Post စနစ်နဲ့ကိုကျွန်တော်ရောပြီးသုံးတင်တယ်ပေါ့ဘလို့ရောတင်နေဆိုတဲ့ဟာတော့ဆက်ပြီးဆွေးနွေးဖို့လိုတယ်လို့ဆရာမဆွေးနွေးသွားတယ်ပေါ့နော်။ဆိုတော့နောက်ဆုံးမေးခွန်းလေးရောက်လာပြီဆိုတဲ့အခါကျတော့ဆရာဆောက်အားတို့ပြန်ပြီးတော့မေးချင်ပါတယ်ပေါ့နော်။ Federal ပြည်ထောင်စုတိဆောက်ရေးအတွက်မြို့တော်လှန်ရေးနဲ့အတူပါတီနိုင်ငံရေးရဲ့အခန်းကဏ္ဍဘလို့ခင်းချင်းမြို့နဲ့တိဆောက်ဖို့လိုအပ်မယ်။တချို့ကတော့တော်လိုင်းကာလမှာလက်နက်ကိုင်တော်လိုင်းရေးကတော့အဓိကကြတယ်ပေါ့နော်။စစ်ပောင်ကျဲလာတယ်ဆိုတဲ့စဉ်းစားချက်ပေါ့။ဒီစစ်ပောင်ကျဲလာတဲ့စဉ်းစားချက်မှာ
ဒီနိုင်ငံရေးပါတီတွေရရောဘယ်လိုပုံစံနဲ့ပေါင်းဆက်ဖို့လိုအပ်တယ်လဲပေါ့နော်တချို့ကတော့တချို့ယူဆချက်ကတော့နိုင်ငံရေးပါတီတွေရဲ့အဖွဲ့အစည်းကတော့အကြမ်းဖက်ရေးကိုအဓိကကျင့်သုံးသင့်တယ်ပေါ့နော်ဒီစစ်ပောင်ကျလာတဲ့ကာလမှာတော့ဒီစစ်ရေးနဲ့ပတ်သက်ပြီးတော့တွဲတော့မလုပ်သင့်ဘူးဆိုတဲ့စဉ်းစားချက်လည်းရှိလာတယ်ဒီပေါ်မှာရောဆရာအနေနဲ့ဆွေးနွေးပြပါဦးဟုတ်ကဲ့အဲဒီနေရာမှာလည်းကျွန်တော်ဟိုစမိုင်းဘေးကွန်းတိုက်ရိုက်ဖြစ်မယ်ဆိုလို့ရှိရင်နံပါတ်1ဒီနောက်ဒီနယူးတော်လိုင်းလေးပါတီရဲ့အခမ်းအနားကိုပဲလို့ခင်းချင်းမျိုးတိဆောက်ဖို့လိုလဲလို့ပြောလို့ရှိရင်တော့ကျွန်တော်တက်ဖြစ်ရမယ်ဆိုလို့ရှိရင်တော့ဒီခုနအာကျွန်တော်အစောပိုင်းတော့ပြောသလိုပဲပေါ့နော်ကားမောင်းတတ်တဲ့လူကိုကားမောင်းတဲ့နေရာမှာထားဖို့လိုတယ်ပေါ့နော်ဆိုတော့အဲ့ဒါနံပါတ်1ချက်ဖြစ်ပါတယ်ပေါ့နော်ဆိုတော့ဟိုဒီအစောပိုင်းမှာကျွန်တော်ဥပမာပြီးခဲ့တယ်လို့ပဲနိုင်ငံရေးပါတီအရာအရေးကြီးတယ်နိုင်ငံရေးလုံးမဲ့နိုင်ငံရေးပါတီတွေကအရေးကြီးတယ်အဲ့ဒါကြောင့်မလို့ပယ်လို့အခြေအနေမျိုးဟာရှိရှိသူကနိုင်ငံရေးသူလောက်ရမဲ့နိုင်ငံရေးအလောက်ကိုသူလုံနေဖို့လူတယ်ဆိုတဲ့ဟာနံပါတ်1အခင်းချင်းမှာရှိနေရမှာပေါ့လေနော်ဆိုတော့အာဒီနေရာမှာကျွန်တော်နည်းနည်းလေးထပ်ပြီးတော့မှအာဒီဟာနဲ့မိကွန်းနဲ့တိတ်မဆိုင်တဲ့ဟာတဘောတရားကိုကျွန်တော်ကနည်းနည်းလေးဟိုဟာပြောချင်တာပေါ့လေဆိုတော့နိုင်ငံရေးပါတီတခုမှာကျွန်တော်တို့ကဒီအာအဓိကတော့အခံယူချက်ယက်တီချက်မူဝါဒနဲ့မဟာဗျူဟာတွေဘောနော်ဒါတွေချမှတ်ပြီးတော့မှအဲ့ဒီအပေါ်မှာကျွန်တော်တို့ဟိုဒီဇိုင်းမတ်မတ်ရှောက်ဖို့လိုတယ်ဘောလေနော်ဆိုတော့ဒါတွေမရှိတဲ့ပါတီတွေတော့နော်ဒီတကွေ့မှာဒီတက်နဲ့လော်မယ်ဟိုတကွေ့ရောက်ရင်ဟိုတက်နဲ့လော်မယ်ဆိုတော့စကားတွေကတော့ဟိုကြားတာတော့ဟိုဘယ်လိုပြောမလဲစကားအဖြစ်တော့ကောင်းပေမဲ့တကယ်တမ်းတော့အလုပ်ဖြစ်တဲ့အရာတော့မဟုတ်ဘူးလို့ကျွန်တော်ကဒီလိုပဲအာမြင်ပါတယ်ဖြစ်ရင်လည်းဒါကဟိုလူထုလက်ခံနိုင်ဖို့ကနည်းနည်းလေးခက်ခဲမယ်လို့ကျွန်တော်ကတော့ယုံကြည်ပါတယ်ဆိုတော့ကျွန်တော်တို့ရဲ့ခံယူချက်တွေယက်တီချက်တွေမူဝါဒတွေကိုကြည့်ပြီးတော့မှလူထုကကျွန်တော်တို့ကိုဟိုဘယ်လိုပြောမလဲအာကူအာထားထိုက်တဲ့ပါတီဖြစ်လားနိုင်ငံရေးသမားတွေဖြစ်ရလားဆိုတဲ့ဟာမျိုးကိုသူတို့ကအဆုံးဖြတ်တာဖြစ်တယ်ဆိုတော့နိုင်ငံရေးတည်ငြိမ်တဲ့အချိန်မှာတော့ဒီမူတွေကိုကန်ဆွဲပြီးကျွန်တော်တို့ကအားရပါရကျွန်တော်တို့ကပြောဆိုကြမယ်ဒီလက်ရှိဒီအကြမ်းဖက်အုပ်စုတွေကအာဏာကိုမတရားလုယူတဲ့အချိန်မှာတော့ကျွန်တော်တို့ကဒီမူတွေခြံပြီးတော့မှသူနဲ့လိုက်လျောညီထွေမှုရှိအောင်နေထိုင်ပြီးတော့မှလောက်ကင်သွားမယ်ဆိုလို့ရှိရင်တော့ဒါကကျွန်တော်တို့ပြောမယ်ဆိုလို့ရှိရင်တော့လူထုတွေကိုကျွန်တော်ကတစ္ဆာမရှိတဲ့သဘောမျိုးပေါ့နော်တစ္ဆာတိတ်ခါမဲ့တဲ့နိုင်ငံရေးလူပဲဖြစ်သွားလိမ့်မယ်ပေါ့အစောပိုင်းမှာလည်းဆရာမတို့လည်းပြောသွားတာလည်းရှိတယ်ပေါ့ဆိုတော့ကျွန်တော်တို့ဒီခံယူထားတဲ့ယက်တီချက်တွေခံယူချက်တွေအပေါ်မှာကျွန်တော်တို့ရှောက်လန်းဖို့လိုတယ်ကျွန်တော်တို့ရဲ့ဒီချမှတ်ထားတဲ့ဆန်နှုံးတွေတံပိုးတွေကိုကျွန်တော်တို့ကတစ္ဆာပေါက်ပြက်တယ်ဆိုလို့ရှိရင်တော့ဒီဟာတွေကကျွန်တော်တို့လမ်းလွဲရောက်သွားမှာပဲဖြစ်တယ်ပေါ့ဆိုတော့ပါတီတွေကကျွန်တော်တို့ဘယ်ချိန်မှာဖြစ်ဖြစ်ဒီကျွန်တော်တို့ကလူထုရဲ့အကျိုးကိုရှေ့တန်းတင်ဖို့လိုတယ်ပေါ့လူထုကောင်းစားတဲ့အချိန်မှာလူထုနဲ့အတူရှိပြီးတော့လူထုရဲ့ဒီလိုအခက်အခဲရောက်တဲ့အချိန်မှာတော့ကျွန်တော်တို့ကနေတာလိုနေမယ်အဆင်ပြေအောင်နေမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကတစ်ချိန်မှာတော့ကျွန်တော်တို့နိုင်ငံကြီးကံကြီးထိုက်မှာပဲဖြစ်တယ်လို့ကျွန်တော်ကဒီလိုမြင်တယ်ပေါ့ဆိုတော့ဒီဒါတွေကိုကျွန်တော်တို့နိုင်ငံသမားတွေရောနိုင်ငံကြီးပါတီတွေရောကျွန်တော်တို့ဒါအတိအချာလိုက်နာဖို့လိုမယ်ပေါ့ကျွန်တော်တို့ရဲ့ဆန်နှုံးတန်ဖိုးတွေခံယူချက်တွေရည်ရွယ်ချက်တွေကိုအတိအချာလိုက်နာပြောထားတဲ့အတိုင်းကြီးညာမောင်းခတ်ထားတဲ့အတိုင်းကျွန်တော်တို့ကလိုက်နာဖို့လိုတယ်လို့ကျွန်တော်ကဒါပစ်အနေနဲ့ပြောချင်တာပေါ့ဆိုတော့နောက်တစ်ချက်ကအားလဲဆိုလို့ရှိရင်ဒီဟိုပါတီတွေကအကြမ်းဖက်တဲ့ဥစ္စာနဲ့ဟိုမျိုးလက်မခံဆိုတဲ့ဟာတစ်ချက်နဲ့ပေါ့နော်ကျွန်တော်အဲ့ဒါတွေဟိုနဲ့ပတ်သက်ပြီးတော့ပြောရမယ်ဆိုလို့ရှိရင်တော့ကျွန်တော်ကဒီနိုင်ငံရေးပါတီဆိုတာကနိုင်ငံရေးမပုံတင်ပြီးကြတဲ့ကျွန်တော်တို့ကအကြမ်းဖက်တဲ့နီလန်းဟိုဒီဟိုမရွေးချယ်ခဲ့လို့ပေါ့နော်အကြမ်းမဖက်တဲ့နီလန်းကိုကျွန်တော်တို့ကအဲ့ကြတဲ့ဟိုရွေးချယ်ပြီးတော့မှကျွန်တော်တို့မပုံတင်ခဲ့တာဖြစ်တဲ့အကြမ်းဖက်တဲ့နီလန်းကိုကျွန်တော်တို့ကဟိုဒီလှုပ်ဖို့အတွက်မပုံတင်ထားတာမဟုတ်ဘူးဒါကတော့အမှန်တရားပဲလို့ကျွန်တော်ကမြင်တယ်ပေါ့ဆိုတော့ကျွန်တော်တို့အကြမ်းမဖက်တဲ့နိုင်ငံရေးနီးနဲ့ပဲကျွန်တော်တို့လှုပ်ဆောင်ရတာပဲဖြစ်ပါတယ်ဘာလို့နိုင်ငံဟိုကျွန်တော်ရဲ့အမြင်ကတော့ဒီလိုပဲရှင်းရှင်းလေးလေးပဲမြင်ရတယ်တွတ်တော့ကျွန်တော်တို့ကဒီလိုအကြမ်းမဖက်ဘူးလို့ပြောရုံနဲ့ကျွန်တော်တို့ကဒီစစ်အုပ်စုကိုကျွန်တော်တို့ကဒုထောက်ခစားမျိုးလှုပ်ရမလားဆိုလဲမဟုတ်ပါဘူးဘာလို့တော်လိုင်းရေးကာလမှာတော်လိုင်းရေးနဲ့ကိုက်ညီတဲ့ကျွန်တော်တို့ရဲ့နိုင်ငံရေးဒီလှုပ်ဆောင်မှုတွေကိုကျွန်တော်တို့ကလှုပ်ဆောင်ရမယ်လို့ကျွန်တော်ကဒီလိုပဲယုံကြည်တယ်။ဒ
ดีใช่มาจดตัวไลน์เช่นกาลามาที่ลูทูเรียกแค่ได้กาลามาลูทูเยชื่อกันเนี่ยจะตีบีรามาในงานยี่ปาร์ตี้ดีกาตู้เยลูกกูตู้ลงนี่พูดรู้เลยแต่มาตอนนี้คุณอาจารย์เปล่าเลยดีกาจีอาจารย์รู้ก็ตู้เนี่ยเนี่ยตู้มันบีรามาทิ้งจังบีรามาอันเดียร์ดีกูจารย์เราช่างตีในมาพิเศษสุดดีใช่มาลูทูเรียในงานยี่ปาร์ตี้ดีลูอัดเดอจังหวะในงานยี่ปาร์ตี้ดีกาจารย์เราลูทูเรียชื่อกันเนี่ยจารย์เรามามาจะตีบีรามาเปล่าเต็มเปล่าไทยเราเต้นเราไทยได้ดีลงนี่พูดรู้เรื่องรู้จังหวะก็ดีรู้เมียนมาเลยวะเนาะจังหวะรู้ตาอาจารย์เพื่อนอาจารย์มาเพื่อนเนี่ยมาใส่หูจังหวะรู้ตาตาบ้านสีพี่เด็กนั่งไงปาร์ตี้พี่เด็กตัวเจ้านั่งไงอันนี้ลงงานอยู่ลงนี่อ่ะแม่รู้จังหวะดีรู้เมียนเนี่ยวะนอกจากกูอ่ะจังหวะรู้บาเลสุสเนปจังพูอาณาเชนอยู่จังหวะรู้ต้องหลังพูมาเล่นในการตัวอะไรอย่างเลยที่เกี่ยวกับโอ้รู้อ่ะเดี๋ยวรู้เลสีในไทยเล่นงี้ในไทยอ่ะจังหวะดีรู้เว้ยแต่เว้ยจันทร์ชูมีนะวะทุเรียนจันทร์รู้นายงานมาวะเนาะจันทร์รู้นายงานยี่ยานี่บางคนเสียจ๋อลงลุลายยาบีกันนายงานยี่นี่เนี่ยจันทร์รู้จูซาร์อะไรสิเดลเนี่ยไงนี่เนี่ยจูซาร์อะไรสิเดตัวต่อจันทร์รู้นายงานยี่นี่เนี่ยจันทร์รู้ลูกสาวเนี่ยนี่อ่ะมาจริงจริงเว้ยวะเนาะจันทร์รู้ก็เคเคเรียมิวส์เนี่ยจงยาบีน้องสาวเนาะคุณน่ะที่เจ้าเทจ้าจ้าตัวเราวะเลยเนาะจันทร์รู้ที่ก้าเสียอะไรก็ไม่ใช่เจ้าได้เปลี่ยนจากสุดตันดีอ่ะขณะขณะเลยสุดตันดีอ่ะนี่มันจันทร์รู้มันจุลนัยวุสุดแล้วจันทร์รู้ดีดีใจมาแล้วจันทร์รู้อันยาสูงก็จันทร์รู้เล่นในกันเนี่ยนี่แหละเนี่ยจันทร์รู้ตัวจ้าไหมพิเศษจ้าไหมสุดเลยฮะน่าสงในงานยี่ยน่าสงว่านี่แหละเนี่ยจันทร์รู้เส้นสายเชลล์วิโดมาที่ตัวนี้อยู่ตัวนี้จ้าได้ขึ้นเจมาจันทร์รู้ที่เล่นในกันตัวนี้เนี่ยนี่อะไรยี่จีเด้อตัวนี้ขึ้นกันอะไรยี่จีบาร์เอวันนั้นจันทร์รู้ก็ที่เอาสาวเราเลยจันทร์รุกะเป็นเรื่องเลยยี่จีเรตัวจังจันทร์รุกะตุกุนิยาปิยามาพิเศษป่าเลยตัวนั้นยี่ปีลูเชนเลยจันทร์รุกะตุกุที่ชาเป็นเซนปีเรามาตุยขังกันเอาจันทร์รุกะพิจารณาไปผู้ลูอัดเดมาเขาลูเชนเลยที่เล่นเนี่ยที่จังไม่จันทร์รุกะที่เปลี่ยนปีเรามาสู้จูรีเปลี่ยนปีเราที่ขังไหนเนี่ยตัวจังจันทร์รุตาริวที่ชาเป็นเซนปีเรามาลูสองตัวผู้ลูเดสุดเดียวจันทร์ที่ลูเวเนี่ยมาเลยว่าสุดยอดจันทร์รู้นายยี่ปาร์ตี้เดียอาจารย์มาเพื่อนนีลันตรงเนี่ยเขาเดี๋ยวตัวจันทร์รู้ก็เลสิ่งนี้ทำมาลูกสองลูกยาเรนีลันเนี่ยจันทร์รู้นายยี่ลูกสองนี่พูดรู้เลยตัวนายยี่เล่นในไก่เนี่ยนีลันเนี่ยเลยจันทร์รู้ว่าลูกสองนี่พูดรู้เลยเมียอ่อนจันทร์รู้เมียที่ชื่ออ่อนจันทร์รู้ลูกสองเมื่อสุดสิ้นที่ตัวนายยี่จันทร์รู้ว่าโอ้ก้องมุมมุมต้องมองจันทร์รู้เมียเมียนสันสันเนี่ยจันทร์รู้ปีเมียตัวไหนเนี่ยลูกจันทร์รู้ที่ลูกเมียมาเลยเนี่ยสี่ตัวเลยตัวต้องปั่นมาเลยว่าชิซูบาโอเคป่ะเสียครับชิซูจะมาเลยเสียแล้วขณะเสียเปล่าตัวเทมาบุเนาะที่นิวตัวนายยี่เนี่ยมาเลยที่ในงานยี่ปาร์ตี้เนี่ยในงานยี่ขั้นงานมาอุตส่าห์อยู่เปียกตัวดูอะไรเนาะคุณก็จะรอจันทร์รู้ที่ในงานยี่ปาร์ตี้เนี่ยเนาะในงานยี่ปาร์ตี้รู้และที่แล้วจะเอาชีกเรียดาจันทร์รู้อาจารย์มาเพื่อนนี้เนี่ยจันทร์รู้ตอนนี้ตัวมองในงานยี่ต้องสูงเรื่องตัวแม่สำหรับสินค้าจะได้ชีเอ๋วเนาะตัวแม่ในเลชีชีนีมาเนาะที่ในงานแล้วจะเอาและในงานตอนนี้ในสิ่งและในงานคุณที่ตัวมองดูเลยตัวแม่ตอนนี้ดวงการมาส่วนเนาะในงานยี่ปาร์ตี้เนี่ยขั้นงานเราที่จะติดชาร์จเปลี่ยนในประเทศมูลอะไรลูกเสียงเนี่ยส่วนเรื่องตัวเลยเนาะสรุปเสียมาดิฉันช่วยเลี้ยงทับปีรอไม่ใช่มาเลยคุณน้องที่นู้นตรงไหนมาในงานยี่ขั้นงานนั้นในงานยี่ปาร์ตี้ที่คุยขั้นงานนั้นรู้บ้างไหมชีเล่ไม่รู้บ้างหรือเอเล่นั่นก็คือจะมาอยู่บ้านน้องจันทร์รู้ดีในงานยี่สองอยู่แบบรูปีไหนมาเลยบ่ก็รูปีไหนมาเลยดีอาจารย์มาพยายามเล่นสิ่งแบบไว้ตัวบุญจะใช้มาตัวบุญดูแต่ละเสียมาในเนี่ยสนุกไปบ้างใช่สิว่าที่นู้นกาลาที่ตอนนี้กาลาแบบเปียวๆจะมาดูที่เส้นเนี่ยยาวเลยเนาะเส้นเนี่ยยาวเลยกูตัวอะไรในไงเข็นเจ็บยาวเลยตัวกูจู้จ้าเนี่ยอะไรเฉยมาในไงปาร์ตี้เนี่ยแข่งกันนะยังยี่จีบาร์เลยทีนี้กาลาจะมาดูที่เนี่ยแม้แต่พาลูยาเลยส่วนจะมาในไงอุสามุในไงอุสามุปีบุที่กาลัวเด็กจะมาดูที่ตัวเองปีแก่เด็กกาลามาส่วนในไงยี่ลูกจ้าเลยตายวันตัดตัดชีบบนนอดาในไงตัวมาเลยดามิวส์เซนเซชีจ้าเลยตามมาโฮที่ขยุจะด้วยมีเจ้าลูกในไงลูกจ้าเลยที่ลูกนี่ท้าบทแต่แม่ในอุดรในไงกาลามาเรามิวส์เซตลุงเอเรียสาลูกบนนอ activist เด็กพิลาจ้าเลยแต่เจ้าลูกชาตุเรียพิลาที่แต่เจ้าลูกชาตุเรียกูในไงตัวมาพิอ๋อ
နိုင်ငံရေးလက်နက်ဝေးခေါ်လက်နက်ကိုတက်ဆင်ပေးနိုင်တာဒီနိုင်ငံရေးပါတီဖြစ်မယ်လို့ကျွန်မမြင်တယ်။အဲ့တော့လက်ရှိကျွန်မတို့ဒီတော်လိုင်းကာလမှာဆဲအုပ်စုနဲ့ဆဲအုပ်စုရဲ့လမ်းစဉ်ကိုလည်းဆန့်ကျင်ထားဆန့်ကျင်နေဆိုတော့နိုင်ငံရေးပါတီရဲ့ဒီအခမ်းကဏ္ဍမှာအခုတာဝန်ဝင်ယူပြီးတော့ဆောင်ရွက်နေကြတာပေါ့နော်။လူငယ်အတိုင်းဝိုင်းအမျိုးသမီးအတိုင်းဝိုင်းနောက်လူနည်းစုအဲဒါတွေကိုတီးခြားစီကျွန်မတို့ organize လုပ်ပြီးတော့နိုင်ငံရေးခံယူချက်တွေခိုင်မာအောင်လုပ်နေရတဲ့အနေထား။ဒီချက်ပို့လို့ကျွန်တော်တို့လုပ်လို့ရတာဆိုရင်ဒီလက်ရှိ PDF တွေ PDF တွေတော်လန်ကြီးလုပ်နေကြတယ်မြေပြင်တပ်သားတွေပေါ့နော်မြေပြင်ဒါပြည်သူစစ်သားတွေပေါ့လေပြောရမယ်ဆိုပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တွေကိုလည်းကျွန်တော်နိုင်ငံကြီးအတွေးခေါ်လက်နက်တပ်ဆင်ဖို့လိုပါတယ်အဲ့လိုလုပ်ဖို့အဓိကကျွန်မမြင်တာကတော့အသင့်တော်ဆုံးကနိုင်ငံကြီးပါတီတွေဖြစ်တယ်နိုင်ငံကြီးပါတီတွေဒီ professionally ကိုဒီနိုင်ငံကြီးလုပ်မယ်လို့ဒီဇိုင်းမတ်မတ်လုပ်မယ်ဆိုရဲဆုံးဖြတ်ချက်ချထားသူလို့သူတွေဖြစ်ကြတယ်လို့အစုဖွဲ့စုဖွဲ့ပြီးတော့နိုင်ငံရေးလုပ်ငန်းတွေကိုဆက်ဆက်မပြတ်ပေါ့နော်လေလာစမ်းစစ်ပြီးတော့ဝေဖန်ထောက်ပြနေကြရတဲ့အစုဖွဲ့တွေဖြစ်တယ်ဆိုတော့ဒီလုပ်ငန်းလို့ရဖို့ပေါ့နော်ဒီကာလမှာအဲ့ဒါလုပ်နိုင်အောင်အကောင်းဆုံးကျွန်မမြင်တယ်နောက်တစ်ခုကဒီအကြမ်းမဖက်နဲ့အကြမ်းဖက်ဖြစ်ဒီလုပ်ငန်းစဉ်လမ်းစဉ်ပေါ့နော်သွားနေတဲ့လမ်းစဉ်ပေါ်မှာအမှတ်ချက်ပေးရမယ်ဆိုရင်ကျွန်မမြင်တာကတော့ဒီနိုင်ငံရေးအန်တူးမှုတွေပဲဖြစ်ပါတယ်ဘယ်ရာပဲဖြစ်ဖြစ်ပေါ့လက်ရှိမြန်မာနိုင်ငံမှာဆိုရင်ကျွန်တော်တို့ဒီစည်ရင်းနဲ့စည်ရင်းနီးနဲ့တော်လန်နဲ့ကိစ္စရက်ကဒီနေ့မှဝုန်းဆိုနယူးတော်လန်ကာလမှာဖြစ်ပေါ်လာတာမဟုတ်ဘူးလွန်ခဲ့တဲ့နှစ်ပေါင်း80နီးပါးကတည်းကကတော်လန်အင်အားစုအသီးသီးဟာကိုမြေကိုရေကိုရဲ့အချုပ်အခြာအာဏာနဲ့ကိုရဲ့ယဉ်ကျေးမှုတွေကိုလက်နက်နဲ့မတော်လန်ခဲ့ဘူးဆိုရင်ဒီနေ့အချိန်ပျောက်တောင်ပျောက်သွားနိုင်တယ်เนาะဆိုတော့အဲ့ဒါတွေအဲ့ဒီအနေထားတွေကိုတို့ဒီအသက်နဲ့ရင်းလို့မျိုးဆက်အလိုက်တို့အသက်နဲ့ရင်းလို့ကာကွယ်ခဲ့ကြရတဲ့သူတွေဒီနေ့ကာလမှာဒီစစ်ရေးပိုင်းဆိုင်ရာတော်လှန်ရေးကပို့ပြီးတော့ကျယ်ပြန့်လာတာပဲလို့လည်းပြောလို့ရတယ်ပေါ့အဲ့တော့ကမ္ဘာနိုင်ငံအသီးသီးကလည်းမီဒီယာတွေမှာဘယ်လိုမျိုးပုံဖော်လဲဆိုမြန်မာပြည်ဟာလူငယ်တွေဟာဆန္ဒပြရင်းနဲ့တဖြည်းဖြည်းနဲ့တော်လိုင်းသမားတွေဖြစ်သွားပြီလက်နက်ကင်ကြပြီလို့မြင်တယ်အဲ့ဒါမှားပါတယ်နော်ဘာဖြစ်လဲဆိုတော့ကျွန်တော်တို့နိုင်ငံရဲ့အများစုသောပြည်သူတွေကယနေ့အချိန်ထိလက်နက်မကင်နိုင်ကြသေးပါဘူးနံပါတ်1ကမကင်ရဲကြတာရှိရယ်နံပါတ်2ကကင်စရာလက်နက်မရှိရဆိုတော့ကျွန်မမြင်တယ်အများစုဒီယနေ့အချိန်ထိကို non violent နည်းတွေနဲ့တော်လန်နေကြဆဲဖြစ်တယ်အထူးသဖြင့် CDM လှုပ်ရှားမှုဒီယနေ့အချိန်အထိအချိန်ပြင်းနေစေအချိန်ကောင်းနေစေ CDM တွေကိုလိုက်ဖမ်းနေစေ။နောက် CDM လို့ပြောရင်စစ်သားတွေအစရဲတွေအစဒီလှုပ်ရှားမှုမှာပါဝင်လာကြတယ်လက်နက်စွန့်လာကြတယ်ထွက်ပြေးလာကြတယ်ဒါတွေက CDM လှုပ်ရှားမှုတွေပဲ။ဆိုတော့မြန်မာပြည်ရဲ့အင်အားအကြီးဆုံးတော်လှန်ရေးဟာအကြမ်းမဖက်တော်လှန်ရေးယနေ့အချိန်ထိဖြစ်နေစေပါ။အဲ့တော့စစ်ပောင်ကျဲလာတာမှန်ပေမဲ့အကြမ်းမဖက်တော်လှန်ရေးနိုင်ငံအန်တူးမှုကအကြီးမားဆုံးအကျယ်ပြန့်ဆုံးဒီတော်လှန်ရေးရဲ့ဟိုကြောထောက်နောက်ခံအဖြစ်ဆုံးဟိုကြောရိုးဖြစ်နေစေဖြစ်တယ်ဆိုတော့ကျွန်တော်တို့မမေ့ဖို့လိုပါတယ်ပေါ့နော်အဲ့တော့အဲ့နှစ်ခုကိုကျွန်တော်တို့မျှကြည့်အနည်းဆုံးဒီလိုအနေထားကိုကျွန်တော်တို့စက်ထိန်ထားဖို့လိုသလိုစစ်ပေါင်းကအရန်ကျယ်ပြီးစစ်ဘီယံဝါဒထွန်းကားလာတဲ့အချိန်မှာတော့ဆောနာကျွန်တော်တို့ပြည်သူတွေကပြန်ပြီးတော့ပဲအဲ့စစ်ဘီယံတွေကိုပြန်ပုံကန်ရမယ့်အနေထားတွေဖြစ်လာနေတယ်ဘာလို့လဲဆိုတော့ပြည်သူတွေကအကြမ်းမဖက်တော်လှန်ရေးနဲ့ဟိုအများစုကဆက်သွားနေကြစေဆိုတော့ပညာရှင်အသီးသီးကတော့ပြောတယ်အကြမ်းမဖက်တော်လှန်ရေးက60ရာခိုင်နှုန်းနိုင်ဖို့ပို့ပြီးနှီးဆက်တယ်ပေါ့နော်ဒါနှစ်ပေါင်း100အတွင်းဖြစ်ခဲ့တဲ့တော်လှန်ရေးကိုကြည့်မယ်ဆိုရင်ပေါ့60ရာခိုင်နှုန်းအကြမ်းမဖက်တော်လှန်ရေးနှီးရတာလေဒီဒီအောင်မြင်နိုင်ခြေရှိလို့ပြောဒါပေမဲ့သူတို့ပြောတဲ့တော်လှန်ရေးဆိုတာဘာကိုပြောရလဲလက်နက်ကိုင်တစ်ခုတည်းကိုပြောတာမဟုတ်ဘူးကျွန်တော်လူမှုရေးပိုင်းဆိုင်ရာ social revolution တွေအတွေးခေါ်တော်လှန်ရေးတွေကိုပြောတာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့လက်ရှိသွားနေတဲ့တော်လှန်ရေးကနိုင်ငံရေးစည်ရည်တယ်မဟုတ်အတွေးခေါ်အယူဝါဒတော်လည်းအဲ့တော့ကျမပြောချင်တာကတော့ဒီကျမတို့လူငယ်မျိုးဆက်တွေလူငယ်မျိုးဆက်တွေကိုယ်အိမ်ဘေးနားမှာရှိနေတဲ့လူငယ်တွေကမင်းအွန်လိုင်းဆေးအုပ်စုကမကောင်းဒီအတွေးခေါ်တွေမကြိုက်ဘူးလို့ပြောလိုက်ရင်ကျမတို့ရဲ့social revolution အောင်မြင်နေတာပဲလို့ပြောလို့ရတယ်။ပြီးတော့အမျိုးသမီးတွေကငါတို့အဲကျွန်တော်ကျမတို့ကစလို့ခွဲခြားဆက်ဆံမှုမလုပ်တော့ဘူး။အဲလူနည်းစုတွေကိုမနှိမ်ချဘူး။ဒီလိုပြောလာတာဒီတော်လည်းမှာအောင်မြင်မှုတွေရနေတာပဲဖြစ်ပါတယ်အဲ့လိုမျိုးကြည့်ဖို့ကျမတို့အားပေးချင်တယ်ပေါ့နော်အဲ့တော့ social revolution တွေကအောင်နိုင်ကြီးပို့ပြီးတော့များတယ်လို့မြန်မာပြည်မှာလည်းအောင်တယ်လို့ပြောရမှာပဲကျမတို့လုံးဝအတွေးခေါ်ပိုင်းဆိုင်ရာအပြောင်းလဲတွေအများကြီးဖြစ်ခဲ့တယ်ဒါကိုဆက်ထိန်းသွားဖို့ဆိုရင်ဆောနာနိုင်ငံရေးပါတီရဲ့အခမ်းအနားအများကြီးအရေးကြီးလာပါတယ်လို့ပြောချင်ပါတယ်ဟုတ်ကဲ့ပါဆရာမဆရာမဆွေးနွေးသွားတဲ့အထဲမှာပေါ့နော်ဒီလက်ရှိနယူးတော်လန်ရေးမှာဒီနိုင်ငံရဲ့ခက်ခဏာတော့ဒီအရေးကြီးလဲဆိုတဲ့အချိန်မှာဒီနယူးကာလထဲမှာပေါ့နော်ဒီနိုင်ငံရေးအတိုင်းဒီတော်လန်ရေးထဲကိုဝင်လာတဲ့လူငယ်တွေရဲ့နိုင်ငံရေးအတွေးခေါ်တွေအတွက်နိုင်ငံရေးခွေးခေါ်တွေကိုဒါပဲ့ကင်ပေးဖို့နောက်ခါကြာရင်အထင်းကုတ်ပေးဖို့ပေါ့နော်အဲအရှင်းဆုံးပြောရရင်တော့အထင်းကုတ်ပေးဖို့အတွက်ဆိုရင်တော့ကျွန်တော်တို့ဒီနိုင်ငံရေးပါတီတွေထဲမှာရှိတဲ့နိုင်ငံရေးခေါင်းဆောင်တွေက
เออเราเราเจอเราอยากอะไรบ้างเนาะแต่เช่นนี้มาส่วนหน้าเราเหมียวจะเราเรียดีแล้วใช่ไหมแล้วในการตัวแรงยี่เราเจอเราอยากเช่นเขาเนี่ยเราเจอเราอยากเราดีอาจารย์มันแพ้บ้างเนาะน้ำว่างเนี่ยเสียอะไรแต่หน้าเรากูที่เช่นเขาเนี่ยเราเจอเราอยากเลยแล้วใช่เช่นนี้แหละเช่นเขาเนี่ยแหละน้ำพี่รอดี revolution ที่คู่กับไทม์แมชชีนอันใหญ่มาแต่เช่นนี้เช่นนี้แหละบ้างเนาะหน้าเจอเราเหมียวแพ้บ้างตัวเช่นนี้ในงานยี่ยาโยตัวแรงยี่ตัวแรงยี่เช่นนี้แหละในงานยี่ยาแต่ดูมือยี่ยาจะจันดาอายะมีอะไรเพียงไหนบ่เนาะที่ดูมูเยอะยะจันดาอายะจ้ามาคุยจ้ามูยาเลยใครจะเราเอามีในวิโดในไงเยอะยะเราจูด้านในเซฟเด็ดสุดเลยค่ะส่วนนี้ก็ว่าเลยบ่เนาะเสียคนส่วนนี้ก็ทับไปด้วยเลยไปเจอมาเลยบ่เสียอันนี้เนี่ยที่ไม่ก็มาทับไปยังไม่บ้าไหมนิวตัวแรงยี่เนี่ยดูบ่เนาะที่นิวตัวแรงยี่มาปาร์ตี้ในไงเยอะขนาดนั้นก็คงจะมีชีวิตเสียนอกวิโดที่นิวตัวแรงยี่มาปาร์ตี้ในอันนี้เนี่ยแล้วในการตัวแรงยี่เนี่ยรูปองค์เสร็จเลยตัวมหาที่จะมาแผ่นนั้นสิ่งของรูปองค์เนี่ยเสร็จตัวนี้จะได้สุดาเสียในเรื่องส่วนนี้ไปบ้างดีหน่วยอุตลายีรูปย่อลายลูเชนบอกเนี่ยจีนว่าตัวแต่ไม่จองอายาเลยอายันตู่ว่าตัวผิดตัวแล้วเนาะจันโออันนี้เนี่ยการมีอุตลายีสุดาแท้ดีดีอดีกากาจันโอเมียนมาในงานมาจันโอรู้ตีเสาหลู่ได้รู้ใต้วงมาเย้าชีมาเชิงอะไรจันโอรู้ตัวลายีอ่ะเสียนน้อยเนี่ยมาเสียนน้อยยาเส้นที่เข้ามาเสียนน้อยยาออกมาไหมทุนนี้แหละเขาไหมจันโอเมียนมาในงานมาตัวลายีเย่ลูกเยอะเลยลูกชิ้นนี่ป้องอาพี่อาคุณเสียจอแค่บีบ่เนาะนี่ป้องคุณเสียจอแค่บีบีลุลายยาบีเดนนอกลุลายยาบีเดนนอกมาจากที่มาจากได้เฉยมาเวจันโอรู้ว่าเลเตสัญญาลูมิวส์ดูอัดดีดีก็ตัวตัวลายยี่สัตย์ลูกแค่จ่าเราไอ้รอดีลูมิวส์ลูกนี่ได้เฉยมาดีตัวลายยี่กาละลูกเบี้ยวเบี้ยวจันโอรู้ลูชิ้นเนี่ยจันโอรู้ตีเสาลูเนี่ยลูมูมาเปลี่ยนยามเมื่อสูงเช่นจันโออนาคตกาลามาจันโอรู้เป็นลูมิวลูมูได้วูมิวกูจันโอรู้ตีเสาลู่ตัวเลยสุดาก็เอ็มดามาขยายจ้าอุปมาจันโอรู้เปลี่ยนยามเซบีเปลี่ยนยามเมื่อสูงเช่นจันโอรู้ตีเสาลู่ได้ลูมูได้วูงก์ดิโมแครติกโซซายตี้สุบาสุแต่มาเมื่อเลยคนอ่ะเปลี่ยนได้โซเชียลดิโมแครติกโซซายตี้สุบาสุเอดีจันโอรู้ตีเสาลู่ได้โซซายตี้ตะคู่กูไม่ยอมชิมเชิงอะไรจันโอรู้ว่าตัวลายสุดาเบ็ดป้องสุกันดาป้องสุเซปิโรมาลูกยาวไหมไอ้ลูกยูลูกได้เนี่ยมาก้าเล่นเน็ตการปิโรมาตัวหลานได้อินอาสูอะไรใช่ไหมปาตีนายงานยี่กูการซอยปิโรมาลูกได้นายตัวหลานยี่ด้วยใช่ไหมแต่มาเมื่อเลยกบยายี่สายปิโรมาสาชีสายด้วยเนี่ยอาชีพการปิโรมาลูกได้ตัวหลานยี่ด้วยเลยใช่ไหมจังตาแต่ยี่จังแต่ยี่เนี่ยลูกชายมือลูกยี่เนี่ยลูกได้ตัวหลานยี่ด้วยใช่ไหมสุดท้ายขาจะรอจุนรุกับเป็ดป้องส่งกันดาป้องส่งอะไรจุนรุกีรูเช่นได้อนาคตทีเศร้าหลุดเลยคอมมูนิตี้มาเย้าชีมาเชิงอะไรจังหวะไปป้องสุขการป้องสุขที่เศร้าอย่ามาไปผิดเลยไอ้ลุงมิวที่เศร้าได้เชิงมาก็ที่นายงานยี่อัพเพรสซีก็เอ็มตันมาอเยจีมาเลยมาผิดลูกอเยจีแต่เลยสุดลุชีดีหน่วยอู่ต่อหลายยี่ดูจังหวะมาเปลี่ยนไปเนี่ยลุงแค่ได้ดีแต่เท่ากูอย่าชิดเสียชิดดูทุกอเยดอปุกเน่าไปงั้นหนีไปจังหวะเซตบีร์มาจีบีร์มาเปลี่ยนไม่สุดยิ่งเท่ากูอย่าชิดเสียชิดดูทุกอเยดอปุกงั้นหนีป้อควาลาได้ทางกูอยากกูเสพที่เกาะกวยกับไงยี่ปาร์ตี้อินอาสุริกูจีเมสุยเองฉะนั้นรู้ว่าทางกูอยากกูเสพต้องมาเงี้ยงนับเป็นยี่ราคาเจ็บป่าเลยไอ้ดิเงี้ยงนับเป็นยี่ราคากูสั่งจีนแต่ไปเมาเลยไงยี่ปาร์ตี้อินอาสุอ่ะตีตีด้วยกับปีด้วยเห็นมาปีดูรูทุเรนเนตตาแท้หนีปีเรามาลุดดอคุณนับเยอะเลยยี่ราคาเปลี่ยนป้าไงยี่ด้วยกูกองกองชี้เส้นสองยี่นายแค่เนี่ยอันนั้นมาอาทิตย์ช้าส่งแต่ละก็ปีอันเมสุรุชินอ๋อปีทองสุบาเลยอเมริกาดิโมคราซีปีทองสู้ตายเงินตาหลุมยมยาดิโมคราซีอ่ะค่อยโชคโซดาเรามาจนเราโดนเตสัญญาตรงนี้เนี่ยตรงนู้นเนี่ยเปลี่ยนยังไม่สูงเช่นตายเงินตาในงานยี่ปาร์ตี้เนี่ยสู้ป้องพี่เรามาค่อยสิ่งไหนแค่ได้ละเว้ยไอ้ดิตายเงินตาหลุมยมยาดิโมคราซีค่อยโชคค่อยสีพี่เรามาเอ็นเอดีโซเรอเมริกาดิโมคราซีค่อยโชคเนี่ยผู้ป้องพี่เรามาจนเราโดนดียังเป็นยีราคาญี่ปุ่นดีจิมป้าเนี่ยเนี่ยเซตโอสูดีกูปาวาเชลเลนจ์ไปรู้โลกแค่จ้าแต่เลยสุดาการจโน่ย้ายตัวอย่างเนี่ยแอนมาช่วยกูนายจริงยาสารานดูเทรทเทลาร์เนี่ยพี่เรามาจโน่ดูยินหางยี่สุนุปวยดูสติ๊กแมนดูเอ็มยูมิวดูเทรทลาร์เนี่ยถ้าก้าจโน่ดูปีด้วยเนี่ยมาจโน่ดูคนอ่ะเปลี่ยนเนี่ยนายงานยี่ปาร์ตี้สุดเนี่ยแพลตฟอร์มกูตัวพี่เรามาแต่จโน่ดูปาวากูเชลเลนจ์โลกแค่จ้าแต่เว้ยอาชาแต่แพ้มาจ้ารอดีปีป้ามาเว้ยยอดชีเนี่ยนายงานยี่อินอาสุดเนี่ยเนี่ยขาจ้ารอคนอ่ะเปลี่ยนเนี่ยดีลูกชายมูดีอาทิตย์ที่ลูกแค่จ่าเลยอาชาแต่แม่มาโตแท้มาเย้าชีเนี่ยแดนและในการตัวหลานยี่เอ็นอาสูรีนี่ก็เลยเวทีรู้นี้ตูรู้หาเนี่ยลูกชายแค่จ่าดีเอ็นอาสูรีก็มีปอมีเอ้าผู้ป้องสองแย่ปีรมาจันโรใต้แค่จ่าอะไรบ้างเนาะ
အဲ့လိုမျိုးတိုက်ခဲ့ကြတယ်ဒါကတော်တော်လေးကိုကျွန်တော်တို့ထိရောက်ခဲ့တဲ့အတိုင်းအတာတွေလည်းရှိတယ်လို့ပြောရမှာပေါ့အဲ့တော့အနာဂတ်ကာလမှာလည်းပဲထိုနည်းလည်းကောင်းပဲဒီနတ်ဆက်ဒီ2021ခုနှစ်အနာတိတ်ပြီးတဲ့နောက်ပိုင်းမှာကဒီတည်ဆဲနိုင်ငံရေးအဖွဲ့အစည်းတွေတည်ဆဲနိုင်ငံရေးအဖွဲ့အစည်းဆိုတာကစုဖွဲ့ထားပြီးသားနိုင်ငံရေးအဖွဲ့အစည်းကိုပြောတာဖြစ်တယ်တည်ဆဲနိုင်ငံရေးအဖွဲ့အစည်းဆိုတာအဲ့လိုမျိုးရုပ်ကဝဲကော်မရှင်မှာမပူတင်ထားတဲ့နိုင်ငံရေးပါတီနိုင်ငံရေးဖွဲ့စည်းကိုပြောတာမဟုတ်ဘဲနဲ့ဒီဆဲနိုင်ငံရေးအဖွဲ့အစည်းတွေအနေနဲ့ခုနပြောတဲ့ဒီတက်ဆိုင်ရာနိုင်ငံရေးအင်အားစုအသီးသီးတွေကိုအရင်တော့ကအလိုမျိုးပဲကျွန်တော်တို့ချိတ်ဆက်ဆောင်ရွက်နိုင်မယ်ဆိုလို့ရှိရင်အင်မတမကိုကျွန်တော်တို့ဒီကျွန်တော်တို့တည်ဆောက်လို့တဲ့အနာကတ် community အနာကတ်တည်ဆောက်လို့တဲ့ society ကိုကျွန်တော်တို့ဟိုတက်လှမ်းတဲ့နေရာမှာအင်မတမထိရောက်မှုရှိတယ်အခြားတစ်ဖက်မှာကြတော့ဒီဖက်ပိုင်းမှာဒီလက်နဲ့ကင်တော်လာနေတဲ့အင်အားစုတွေကလည်းကပြီးတော်လာမယ်ကျွန်တော်တို့ဒီဖက်ဘက်မှာကနိုင်ငံရေးပါတီတွေနိုင်ငံရေးဖွဲ့စည်းတွေကကြတော့အခြားတစ်ဖက်မှာကကျွန်တော်တို့ဒီချိတ်ဆက်ဆောင်ရွက်မှုတွေလုပ်မယ်အခြားတစ်ဖက်မှာကြတော့ပါတီတည်ဆောက်ရေးတွေလုပ်မယ်အခြားတစ်ဖက်မှာကြတော့ဒီလူထုကြားမှာရှိနေတဲ့မြို့ဆက်တဲ့လူငယ်တွေမှာနိုင်ငံရေးအတွေ့အခေါ်တွေကိုကျွန်တော်တို့ရတဲ့အနေနဲ့တည်ဆောက်နိုင်မယ်ဆိုလို့ရှိရင်တော့ဒါအင်မတမကိုကျွန်တော်တို့ဟိုထိရောက်နိုင်တဲ့ဒီတော်လာရေးလို့ပြောလို့ရှိရင်ဒီလိုမျိုးတည်ဆောက်လိုက်လို့ရှိရင်အင်မတမထိရောက်တဲ့လှုပ်ရှားဆောင်ရွက်မှုတွေလို့တော့လှုပ်ရှားဆောင်ရွက်မှုလို့ပြောရမှာပေါ့ဒါကြောင့်မလို့ဒီຫນွေဦးတော်လာရေးဆိုတာထက်ဒီတော်လာရေးတောက်လျှောက်ကာလတစ်ခုလုံးမှာတောက်လျှောက်ပဲနိုင်ငံရေးပါတီရဲ့ခန်းကဏ္ဍဆိုတာကသူ့အတိုင်းတာနဲ့သူအင်မတမအရေးကြီးတယ်အခြားတစ်ဖက်မှာကြတော့လေဒီလက်နက်ကင်အဖွဲ့အစည်းလက်နက်ကင်တော်လာရေးအဖွဲ့အစည်းဆိုတာလည်းအများအရေးကြီးတယ်ပို့ပြီးတော့မှအရေးကြီးတာခါကြတော့ဒီအာဏာရှင်စနစ်ကိုတော်လန်တွန်းတော်လန်ခုခံတွန်းလှန်နေတဲ့အင်အားစုတွေရဲ့ချိတ်ဆက်ဆောင်ရွက်မှုကတော့အဲ့ဒီတာပို့ပြီးတော့မှအခရာပို့ကြတယ်အရေးပို့ကြည့်တယ်ဆိုတဲ့ဥစ္စာတွေကိုကျွန်တော်ကပြောချင်တာပေါ့အဲ့ဒီလိုမျိုးပြောရင်းနဲ့ကျွန်တော်ဘာသွားစဉ်းစားမိလဲဆိုတော့နိုင်ငံရေးပါတီလို့ပြောလိုက်လို့ရှိရင်လည်းအယံကျေပြန့်တာ哦ဘာဖြစ်လို့ကျေပြန့်တာလဲဆိုတော့ကျွန်တော်တို့ဒီအာရှတော်တော်အာရှနိုင်ငံတော်တော်များများကနိုင်ငံရေးပါတီလို့ပြောလိုက်လို့ရှိရင်သူကရွေးကောက်ပွဲဝင်တဲ့နိုင်ငံရေးပါတီရှိတယ်လို့ရွေးကောက်ပွဲမဝင်ဘဲနဲ့လက်နက်ကင်တော်လာရေးအဖွဲ့အစည်းကိုဥဆောင်တဲ့နိုင်ငံရေးပါတီတွေလည်းရှိတယ်အဲ့လိုမျိုးဟာတွေလည်းရှိတယ်အဲ့တော့ခုနဆရာမတို့ကျွန်တော်ကိုပြီးတယ်ဒီတော်လာရေးမှာပါတီတွေကခန့်ကလာဘယ်လောက်အရေးကြီးတယ်လဲဆိုတော့တော်တော်ပေါ်ရေးကြည့်တာပေါ့တချို့လူမျိုးစုတချို့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေမှာဆိုရင်သူတို့မှာပါတီရှိတယ်ဥပမာချန်ပီတိုးတက်ရေးပါတီဆိုတော့ဒါပါတီပဲသူအောက်မှာနိုင်ငံရေးဆင့်ရေးဆိုမြတ်တမြတ်မြတ်တတ်တတ်နဲ့ကစားသွားတာဖြစ်တယ်သူက Shan State Progressive Party ဆိုတဲ့အောက်ပုံစံလိုမျိုးအခြားတစ်ဖက်မှာကြတော့ဒီ KNPP ဆိုတာအဲ့လိုမျိုးပဲ Karen Nationality အဲ့ဒီ Progress Party ဆိုတဲ့ဟာအဲ့တော့ကျွန်တော်တို့ကဒီတော်လှန်ရေးကာလမှာပါတီရဲ့အခမ်းကဏ္ဍနိုင်ငံရေးဖွဲ့စည်းရေးအခန်းကဏ္ဍကအင်မတန်မှကိုအရန်အရေးကြီးတယ်ဆိုတဲ့ဥစ္စာတွေကိုကျွန်တော်ထပ်လောင်းပြီးတော့မှပြောချင်တာပေါ့နော်။ဟုတ်ကဲ့အဲ့လိုမျိုးပဲကျွန်တော်မြင်တာကတော့ဟိုအဲ့လောက်ပဲရှိတာပေါ့။ဆရာမမေးထားတဲ့မေးခွန်းကဘာဖြစ်လားမဖြစ်လားတော့ကျွန်တော်မသိဘူးတည်းမေးခွန်းကရှိသေးလားလို့ခုနကဖဏမှာအပိုင်း။ဟုတ်ကဲ့ဆရာမမေးတော့ဆရာဖြေသွားတာအဆင်ပြေပါတယ်ဆရာ။ဆရာပြောသားတဲ့အထဲမှာပေါ့နော်ဒီ Federal Democracy မှာကျွန်တော်တို့ဒီမြန်မာနိုင်ငံမှာပေါ့နော်တော်လှန်ရေးနဲ့ပတ်သက်နေတော်လှန်ရေးလို့ပြောလိုက်ရင်တအားပေါင်းကျင်းသွားတယ်ဗောနော်တော်လန်ရေးကဆက်တိုက်ကြီးဖြစ်နေတဲ့ခါကြတော့ဒီကာလတလျှောက်လုံးမှာနိုင်ငံရေးပါတီတွေအခမ်းအနားကဒါအရေးပါခဲ့တယ်ဗောနော်ပါတီလို့ပြောလိုက်ပြီးဆိုရင်ကျွန်တော်တို့ဒီနိုင်ငံရေးကဝယ်ဝင်တဲ့ပါတီနဲ့ဒီတော်လန်ရေးပါတီဗောနော်ခုနမျိုးဆရာရှမ်း SSPP လိုမျိုးဆရာရှမ်း State Party Progressive Party လိုမျိုးပုံစံမျိုးလည်းရှိခဲ့တယ်ဗောနော်ဆိုတော့ဒီပါတီတွေရဲ့ဒီတော်လန်ရေးပုံစံမျိုးနဲ့ဒီနိုင်ငံရေးရဲ့လိုအပ်ချက်တွေကိုတောင်းဆိုထားတဲ့ပုံစံမျိုးတွေကိုဆရာဥမာပြီးပြောထားတယ်ဆိုတော့ဆရာမနေနေမွေးကိုထပ်ပြီးတော့မေးချင်ပါတယ်ဗောနော်ဒီမေးခွန်းကိုမယ်မျိုးတော်လန်ရေးမှာဆိုရင်ပါတီတွေရဲ့အခက်ခဏတာဘယ်လိုရေးကြည့်မယ်ဘယ်လိုပုံစံမျိုးနဲ့ရှိတယ်လဲနောက်ပြီးတော့ဒီလက်ရှိနိုင်ငံကင်တော်လန်ရေးမှာရောပါတီနိုင်ငံရေးရဲ့အခက်ခဏတာဘယ်လိုပုံစံရှိတယ်လဲဆရာမပါတီတွေပါတီအနေနဲ့အကြမ်းဖက်လမ်းစဉ်တစ်ခုတည်းကိုရှောက်ဖို့လိုလားမလိုလားဟုတ်ကဲ့ဒီအကြမ်းဖက်ရေးမူလို့ပြောကြတဲ့အခါမှာလေတကယ်တကယ်အကြမ်းဖက်တာကဘယ်သူတွေလဲဆိုတော့ကျွန်တော်တို့ရှင်းရှင်းလင်းသိမြင်ကြဖို့တော့လိုမယ်ထင်ပါတယ်လက်တွေ့အခြေအနေမှာတော့လေးလာဆန်းစစ်ကြည့်လိုက်လို့ရှိရင်အကုန်လုံးသိနိုင်ပါတယ်ဒီစေဥစုကပေါ့နော်အကျန်းဖက်လုံးမကအကျန်းဖက်လုံးတော့ပြည်သူတွေကမရဲတာမရှောင်တာလက်နဲ့ဆွဲကင်ပြီးတော့ခုခံတော်လှန်ကြရတယ်ခုခံတော်လှန်စီကိုဆင်နွှဲကြတာဖြစ်ပါတယ်ငြိမ်းခံနေငုံခံနေလို့ရှိရင်ကျွန်တော်တို့ပြည်သူတွေတယောက်မှတော့ရှိတော့မဟုတ်အကုန်လုံးသက်ခံမှာဖြစ်တယ်ပေါ့နော်မနေ့တနေ့ကတော့မှာပဲကျွန်တော်တို့အလုံးသိကြတယ်စိတ်မကောင်းဖြစ်ကြရတယ်ကံဘလူမှာစစ်တပ်ကနေပြီးလေနဲ့ဘုံချဲလို့ပြည်သူတွေတကယ်ကိုရရဆက်ဆက်ပေါ့နော်မြုပ်ပြစင်းပြင်းနေရာခဏလောက်သေးချင်းပျက်စီးခဲ့ရတဲ့အခြေအနေမျိုးမှာအကြမ်းမဖက်ရေမှုကဘာလဲဆိုတော့ကျွန်တော်တို့မေးခွန်းထုတ်ဖို့တော့လိုပါတယ်တချို့နိုင်ငံတကာကပြောကြတဲ့အမြင်တွေတော့ရှိတယ်ပေါ့လူလူဟောပြောပွဲတွေကိုလက်နက်ကိုင် PDF တွေကဝိုင်းရံနေတယ်ပေါ့အကြမ်းမဖက်
ဒီလှူရှားမှုပေါ့နော် number list တွေကိုပေါ်ဆောင်လို့မရတော့တဲ့အခြေအနေဖြစ်တယ်ဆိုတာမျိုးကိုမြင်တဲ့အမြင်မျိုးရှိပါတယ်ဆိုတော့ခါကြတော့ကျွန်တော်လက်ရှိလုပ်နေတာကဘာလဲဆိုရင်ကျွန်တော်နိုင်ငံရဲ့တည်ငြိမ်အေးချမ်းမှုကျွန်တော်လိုချင်တဲ့ paradigm ကို PC ပြည်တော်စုကိုသွားနိုင်မှုအတွက်နိုင်ငံရေးပေါင်ချဲ့နိုင်မှုအတွက်စစ်ပေါင်ကြီးမှုအတွက်ကိုပဲလက်နဲ့ဆွဲကင်ပြီးတော့ခုခံတော်လှန်နေကြရတာဖြစ်တယ်ဆိုတော့တကယ့်အခြေအနေမှာသဘောပေါက်ထားဖို့လိုမယ်လို့ကျွန်မကတော့ယူဆပါတယ်နောက်တစ်ခုကဘာလဲဆိုလို့ရှိရင်ကျွန်မအမြင်ကျွန်မယူဆချက်ကတော့လက်နက်ကင်တော်လှန်ရေးဆိုတာကနိုင်ငံရေးအရာအမြင့်ဆုံးဖြည့်ရှင်းတာဖြစ်တယ်လို့ယူဆပါတယ်နိုင်ငံရေးဒီလိုင်းရဖြည့်ရှင်းလို့မရတဲ့အခါမှာလက်နက်ကင်ပြီးဆွဲကင်ပြီးတော်လှန်ဖြည့်ရှင်းကြရတာဖြစ်တယ်လက်နက်ကင်တော်လှန်ရေးကတသက်နိုင်ငံရဲ့တသက်အဲ့တော့မဟုတ်ပါဘူးနိုင်ငံရေးပါတပါတယ်တွဲပါနေတာဖြစ်တယ်တွဲပါနေမှုတယ်လိုတယ်လို့ပြောချင်ပါတယ်ဆိုတော့ဒီတော်လိုင်းရပါတော့နော်ခုနကမရှင်းလဲပြောသားသလိုပဲစစ်အနာရှင်စနစ်ကိုတော်လိုင်းဝင်နေမကပဲနဲ့ကျွန်တော်ခစ်စနစ်နဲ့မကန့်ညီတော့တဲ့တွဲခေါ်ဟောင်းနေမှာတော်လိုင်းနဲ့တော်လိုင်းကြီးလည်းဖြစ်ပါတယ်ဆိုတော့ဒီလိုအခြေအနေမှာပြည်သူကိုအလုပ်ကျွေးပြုမယ်လို့ကြွေးကြော်နေကြတဲ့နိုင်ငံရေးပါတီတွေနဲ့ပြည်သူနဲ့တသားတည်းရှိဖို့လိုအပ်ပါတယ်ဒီကျွန်တော်နာဂတ်မြို့ရဲ့ဖြစ်တဲ့ပေါ့နော်ဖက်ဒရယ်ဒီမိုစီပြည်တော်တိဆောက်ရေးအတွက်ကိုခုကလေးကတည်တည်ချာချာဝိုင်းဝန်းပြီးပြင်ဆင်တိဆောက်ထားကြဖို့ဆိုတာကအမှန်တန်အရေးကြီးတဲ့အချိန်ကာလဖြစ်တယ်လို့ပြောစင်ပါတယ်ဒီလိုမျိုးတိဆောက်နိုင်မှုအရေးမှာကျမတို့ကလိုအပ်တဲ့နီလန်းပေါင်းစုံပေါ့နော်လှုပ်ဖို့လိုတဲ့နီလန်းပေါင်းစုံကိုကျမတို့ကကျင့်သုံးသွားမှာဖြစ်တယ်ကျင့်သုံးမှုလည်းလိုအပ်တယ်လို့ကျမကတော့အဲ့လိုမျိုးအတူချုပ်ပြီးပြောစင်ပါတယ်ရှင့်ဟုတ်ကဲ့ပါဆရာမဆရာမပြောသားတဲ့အထဲမှာပေါ့နော်ခဏမျိုးဒီလက်ရှိတော်လှန်ရေးနိုင်ငံရေးပါတီနေနိုင်ငံရေးနိုင်ငံရေးနိုင်ငံရေးတစ်ဆက်တည်းရှောက်ခဲ့ကြတယ်ပေါ့တို့ပေမဲ့နောက်ဆုံးထွက်ပေါက်ဒါကျွန်တော်တို့ရဲ့ဒါတဖြည်းဖြည်းနဲ့တံပိုးမြင့်လာတဲ့အလျောက်မှာလက်နက်ကင်နိုင်ငံရေးကိုကျွန်တော်တို့နောက်ဆုံးအနေနဲ့မဖြစ်မနေရွေးလိုက်ရတာပေါ့နော်ဆိုတော့ဟာဟိုနောက်ဆုံးအနေနဲ့ကျွန်တော်တို့ဒီအမှတ်ချက်ပေါ့နော်ကျွန်တော်တို့ဒီစကားဝိုင်းရဲ့အဆုံးသတ်အနေနဲ့အမှတ်ချက်ကျွန်တော်တို့မေးချင်ပါတယ်ပေါ့နော်အဲ့မှောက်ဆုံးဆရာမနေ့မွေးကိုပဲထပ်ပြီးတော့မေးချင်ပါတယ်ဆရာမနိုင်ငံရေးပါတီအနေနဲ့ဒီဒီမိုကရေစီလမ်းကြောင်းကိုပြန်သွားရမယ်ဆိုရင်ကျွန်တော်တို့ပထမဆုံးဘာလုပ်ဖို့လိုလဲဟုတ်ကဲ့ကျွန်တော်ဒီမိုကရေစီပြန်ပြီးသွားမယ်ဆိုလို့ရှိရင်သွားနိုင်တဲ့အခွင့်အရေးရှိဖို့ကတော့အမှန်တန်အရေးကြီးလိုအပ်ပါတယ်အဲ့လိုမျိုးမရှိဘဲကျွန်တော်တို့ကဘလောက်ပဲနိုင်ငံရေးပါတီအနေနဲ့ပေါ့နော်ယက်တီမယ်ဆိုတဲ့ဟာမျိုးကပြည်သူ့ရဲ့မှာယက်တီဖို့လိုလားယက်တီလို့တကယ်လက်တွေ့မှာပေါ့နော်ပြည်သူ့ရဲ့တသားတည်းနေပြီးတော့နိုင်ငံရေးစီးပွားနှုတ်ဆော်မှုတွေလုပ်နိုင်ဖို့ဆိုတော့ကျွန်တော်တိုက်ပြည်မှာတကယ်ကိုတည်ငြိမ်အေးချမ်းမှုလိုတယ်ကျွန်တော်လိုချင်တဲ့ Federal Democracy တည်ထောင်စုကိုတည်ထောင်နိုင်မှုလိုပါတယ်အဲ့လိုမှမဟုတ်ဘဲနဲ့ဒီလိုမျိုးပဲစစ်အာဏာရှင်တွေအာဏာရှင်တွေကဆက်ပြီးတော့စုံမအုပ်ချုပ်နေတဲ့အခြေအနေမျိုးမှာဆိုလို့ရှိရင်ကျွန်တော်နိုင်ငံကဘလို့နည်းနဲ့မှဒီလိုမျိုးတည်ငြိမ်အေးချမ်းတဲ့ဒီအခြေအနေတစ်ခုကိုပေါ်ဆောင်နိုင်မှာမဟုတ်ဘူးနိုင်ငံရေးပါတီတွေလည်းအေးချမ်းချမ်းယက်တီနိုင်မှာမဟုတ်ဘူးဆိုတာဒုတိယအချက်ရှိယက်တီနိုင်မှာမဟုတ်ဘူးလို့ပြောချင်ပါတယ်ရှင့်ဟုတ်ကဲ့ပါဆရာမကျေးဇူးတင်ပါတယ်ဆရာသုံးဆုံးမျိုးကမှတ်ချက်လေးနဲ့မေးချင်ပါတယ်ပေါ့နော်ဆရာမဆရာဒီရွေးကောက်ပွဲစနစ်ကိုကျွန်တော်တို့ပြန်ပြီးတော့ဒီစစ်မှန်တဲ့ရွေးကောက်ပွဲစနစ်တော်လှန်ရေးအထလုံးပေါ့နော်ရွေးကောက်ပွဲပြန်လုပ်ရမယ်ဆိုရင် PR စနစ်ကိုပြည်သလားဒါမှမဟုတ်ဘူးဆိုရင်နိုင်သူအကုန်ယူကြည့်ဘာလို့ passport နဲ့ post စနစ်ကိုပဲပြန်ပြီးတော့သုံးပြီးလားဆရာကျွန်တော်မြင်တာကတော့ဒီကျွန်တော်တို့မြန်မာနိုင်ငံရဲ့အခင်းအကျင်းအရာကမတူကြဘူးဗျဘာဖြစ်လို့မတူလဲဆိုတဲ့ခါကျတော့ဒီအနာကတ်မှာလို့ပြောတာဟုတ်အနာကတ်မှာကျွန်တော်တို့မြင်ချင်တဲ့ဥစ္စာခါကျတော့ရှမ်းပြည်မှာကျင့်သုံးတဲ့ရွေးကောက်ပွဲစနစ်နဲ့ဂရင်းပြည်မှာကျင့်သုံးတဲ့ရွေးကောက်ပွဲစနစ်ကတူချင်မှလဲတူမှာသူနည်း၎င်းပဲဂရင်းပြည်နဲ့ရှမ်းပြည်နဲ့ကချင်ပြည်တွေကတစ်ခုနဲ့တစ်ခုတူမှာမဟုတ်ဘူးဒါကြောင့်မလို့ပဲကျွန်တော်တို့အနာကတ်ကာလမှာ PR စနစ်တိုးမှာလားဒါမှမဟုတ်ရင်လဲရတူအကုံယူ FPTP နဲ့တိုးမှာလားဆိုတာကတက်ဆိုင်ရာနိုင်ငံရေးအင်အားစုအသီးသီးတွေရဲ့လက်ခံနိုင်တဲ့နိုင်ငံရေးဆွေးနွေးမှုရလနဲ့အညီကျင့်သုံးသွားတာပဲကောင်းတယ်။အဲ့ဒီနိုင်ငံရေးဆွေးနွေးမှုရလနဲ့အညီအဲ့ဒီနိုင်ငံရေးသွေးဆိုဆွေးနွေးမှုနဲ့political dialogue ကနေထွက်လာတဲ့ရလပေါ်မှာအခြေခံပြီးတော့မှဒီနေရာကတော့ FPTP နဲ့သွားမယ်။ဟိုနေရာခါကျတော့ဒီ PR နဲ့သွားမယ်ဆိုတာတက်ဆိုင်ရာအဲ့ဒီ P နယ်မှာရှိနေတဲ့ P2P P2 တွေရဲ့စန္ဒသဘောထားတွေပေါ်မှာအများကြီးမူတည်တယ်။ဒါကြောင့်မို့လို့ကျွန်တော်တို့မြန်မာနိုင်ငံလူမျိုးနိုင်ငံကဒီတော့ရှိပါစီပုံချေခါဥပဒေအတိုင်းတွားလို့ကလုံးဝကိုယ်အဆင်မပြေဘူးခဏနေဒီ PR စနစ်ကိုပဲပြောင်းလိုက်ခဏနေကြလို့ရှိရင် FPTP ကိုပြောင်းလိုက်နဲ့ကျွန်တော်တို့လက်ရှိရှိနေတဲ့ပြည်သူလူထုတွေရဲ့နိုင်ငံရေးသိမြင်မှုဗဟုသုတတွေနဲ့အနေထားက FPTP နဲ့တွားရလောက် FPR နဲ့တွားရလောက်အောင်လည်းပဲဤပညာကမစော်ဘူး PR လို့ပြောလိုက်လို့ရှိရင်ဘယ် PR ကိုပြောတာလဲ PR ကလည်းအများကြီးရှိတာကိုအဲ့ဒီ PR အောက်မှာမှအမျိုးမျိုးရှိသေးတယ်အဲ့တော့အဲ့ဒီရွေးကောက်ပွဲစနစ်တွေကတော်တော်ရှုပ်တဲ့ခါကျတော့ဒီနောက်ထောက်ချက်ဖွဲ့စည်းပုံအခြေထားဥပဒေဖွဲ့စည်းပုံအခြေခံဥပဒေအတိုင်းကတော့လုံးဝကိုယ်အဆင်မပြေတာတော့တည်ချတယ်ဒါကြောင့်မလို့အနာဂတ်ဖွဲ့စည်းပုံအခြေခံဥပဒေထဲမှာ
ဒီဖက်ဒရယ်ဖွဲ့စည်းပုံအခြေခံဥပဒေထဲမှာတက်ဆိုင်ရာပြည်ထောင်စုအဖွဲ့ဝင်ယူနစ်တွေရဲ့ဖွဲ့စည်းပုံအခြေခံဥပဒေထဲမှာရွေးကောက်ပွဲစနစ်ကတိတိကျကျတိတိကျကျကွက်ကွက်ကွင်းကွင်းကိုရေးဆွဲပြဋ္ဌာန်းထားဖို့လိုအပ်တယ်အဲ့လိုမျိုးရေးဆွဲပြဋ္ဌာန်းထားတဲ့နေရာမှာတက်ဆိုင်ရာပြည်ထောင်စုအဖွဲ့ဝင်ယူနစ်အတီးတီးရဲ့ပြည်သူလူထုတွေရဲ့နဲ့တက်ဆိုင်ရာပြည်နယ်ယူနစ်အတီးတီးတွေရဲ့နိုင်ငံရေး stakeholder အတီးတီးတွေရဲ့တွေ့ဆုံဆွေးနွေးမှုရလနဲ့အကြီးဖက်ပေါ်လာတဲ့ပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေဒါမှမဟုတ်လေဖွဲ့စည်းပြည်ထောင်စုဖွဲ့စည်းပုံအခြေခံဥပဒေကနေမှရေးဆွဲပြဋ္ဌာန်းထားတဲ့ပြည်ထောင်စုရွေးကောက်ပွဲဥပဒေဒါမှမဟုတ်လေနိုင်ငံရေးမှတ်ပုံတင်ခြင်းများဥပဒေအဲ့လိုမျိုးနဲ့သွားမှာကျွန်တော်တို့က PR နဲ့သွားမှာလား FPT နဲ့သွားမှာလားဆိုတာကိုစိုးဖြတ်လို့ရမှာလို့ကျွန်တော်အဲ့လိုမျိုးပဲမြင်တယ်အဲ့လိုမျိုးမှမဟုတ်ဘူးဆိုလို့ရှိရင်တော့ကျွန်တော်နိုင်ငံကတည်တဲ့အတိုင်းပဲဒရွတ်တိုက်ပဲတိဆောက်လာခဲ့တဲ့ခါကျတော့ဒီလိုမျိုးဒရွတ်တိုက်နဲ့ပဲဆက်သွားနိုင်မယ်ဆိုလို့ရှိရင်တော့လုံးဝကိုအဆင်မပြေဘူး PR နဲ့ပဲသွားရင်လည်းအဆင်ပြေမှာမဟုတ်ဘူး FPDP နဲ့သွားရင်လည်းအဆင်ပြေမှာမဟုတ်ဘူးတော့ဂျာနေ FPDP သွားရင်ဟိုတအုပ်စုက FPDP မကြိုက်ဘူးတဲ့ PR သွားပြောင်းတယ်ကိုအနာရတော့တမျိုးပြောင်းတယ်သူအနာရတော့တမျိုးပြောင်းတယ်ဒါကဖွဲ့စည်းပုံချေခံဥပဒေကအဲ့လိုမျိုးဖြစ်နေတဲ့အခါကျတော့ဒါရေရှည်မှာကြလို့ရှိရင်ဒါကကျွန်တော်တို့ဒီလိုမျိုးနိုင်ငံရေးရင်ကျင်းမှုတွေကတိုက်ဖြတ်ဖို့လိုအပ်တယ်အာဒါကြောင့်မလို့အနာကကာလမှာကဒီရေကောက်ပွဲစနစ်နဲ့ပတ်သက်လာလို့ရှိရင်တက်ဆိုင်ရာ unit တီတီရဲ့ပြည်ထောင်စုဖွဲ့ဝင် unit တီတီရဲ့ပြည်သူလူထုတွေရဲ့နိုင်ငံရေးစိတ်ဆန္ဒသဘောထားနဲ့နိုင်ငံရေးဆွေးနွေးမှုရလကနေဟိုအခြေခံပြီးတော့မှသွားမှာပဲအစီအပြေတယ်ဆိုတဲ့ဥစ္စာကိုပြောချင်ပါတယ်လို့သိစေပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါဆရာဟုတ်အာဆရာစောအားတို့ကိုထပ်ပြီးတော့မေးချင်ပါတယ်ဗောနော်ကျွန်တော်တို့ဒီမှတ်ပုံတင်လိုက်တဲ့ပါတီတွေကိုဆရာအနေနဲ့ဖော်ပြချင်တယ်ဆရာမပွန်တဲ့ဒီမိကူကတော့နည်းနည်းလေးဖြည့်ဖို့ကတော့ခက်ခဲပါတယ်ဗောနော်ဆိုတော့ကျွန်တော်အနေနဲ့ကတော့လေကျွန်တော်တို့ဒီမပွန်တဲ့တင်ထားတဲ့ပါတီတို့အစောပိုင်းတော့ဆက်မနင်းနင်းမွေးပြောသွားတယ်လို့ပဲဗောကျွန်တော်တို့ချမှတ်ထားတဲ့ကျွန်တော်တို့ရဲ့ရွယ်ချက်ရည်မှန်းချက်ကျွန်တော်တို့စံနှုန်းတွေတန်ဖိုးတွေနဲ့ကျွန်တော်တို့ဟိုအဲ့ဒီပေါ်မှာတထက်တဲ့ကြားရလားဗောအဲ့လိုပုံစံမျိုးဖြစ်ရလားကိုကူကူရောပြန်မေးစီလို့တော့ဗောလေနော်ကျွန်တော်တို့လက်ရှိနေထားမှာကျွန်တော်တို့ကပါတီရှင်တန်ရေးပဲပြောပြောဘယ်လိုအခြေအနေဘယ်လိုအကြောင်းပြချက်နဲ့ပဲပြောကျွန်တော်တို့ကျွန်တော်အမြင်ကတော့ဒီအကြမ်းဖက်တွေရဲ့အောက်မှာရှိတဲ့ဒီရွေးကောက်ကော်မတီစီမှာဒီလိုလောက်တာဟာဗောနော်ကျွန်တော်တို့ဒီအကြမ်းဖက်အုပ်စုကိုတွားပြီးတော့မှအကျိုးဖြစ်ထွန်းစေတယ်ဗောဆိုတော့ကျွန်တော်တို့ဒီလိုကိစ္စရမျိုးတွေကလက်ရှိအနေထားမှာကျွန်တော်တို့ကရှောင်စားရှားစီလို့ရပေါ့တိုးတော့ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့နိုင်ငံရေးပါတီကသူရဲ့ဟိုခုနခံယူချက်အတွေးခေါ်တွေယူဆတွေအမျိုးမျိုးတော့ရှိနေကြမှာပေါ့ဆိုတော့ဘာပဲဖြစ်ဖြစ်ကျွန်တော်တို့လူထုတွေမျက်နှာကြည့်ပြီးတော့မှကျွန်တော်တို့ဒီကနေ့မှာကျွန်တော်တို့တိုင်းပြည်ရတကယ်စစ်မီးထဲမှာကျွန်တော်တို့ဒုက္ခဒုက္ခတွေနဲ့ခံနေတဲ့အချိန်မှာကျွန်တော်တို့ဒီပါတီအနိုင်ရရေးကျွန်တော်တို့ကိုကျိုးဖြစ်ထွန်းရေးဒီဟာတွေကိုဟိုရှေ့တန်းမတင်စေချင်ဘူးပေါ့နော်ဆိုတော့ဒီဥစ္စာတော့ပဲကျွန်တော်ကမေတ္တာရပ်ခံလိုပါတယ်ပေါ့နော်ကျေးဇူးတင်ပါတယ်ဗျကဲပါဆရာဟုတ်ဟာနောက်ဆုံးအနေနဲ့ဆရာမတင်သာရှင်လေးရေကိုဒီမေးခွန်းမဲ့ထပ်မေးချင်ပါတယ်ပေါ့နော်ဒီမှတ်ပုံတင်လိုက်တဲ့ပါတီတွေကိုဆရာမအနေနဲ့ဖော်ပြချင်တယ်မှတ်ပုံမတင်ထားတဲ့ပါတီနိုင်ငံရေးပါတီတွေရောဆရာမဘယ်မှာဖြစ်ပြီးချင်တယ်ပြောချင်တာတော့အများကြီးပါပဲ။ဒီပါတီတွေမှမဟုတ်စေအုပ်စုနဲ့အတူစေအုပ်စုကိုဒီနေ့အချိန်အထိပေါ့နော်။ legitimize ပေးလုပ်ပေးနေတဲ့နိုင်ငံကြီးအစုဖွဲ့တွေရှိရဲပြီးရင်အင်းကြီးချင်းနိုင်ငံတွေလည်းရှိပါတယ်။သူတို့တွေကိုကျမတို့ပြောတဲ့စကားရှိပါတယ်။ပြည်တွင်းထဲမှာလည်းဒီလိုပဲပေါ့နော်။စေအုပ်စုရဲ့နိုင်ငံကြီးလမ်းစဉ်ကိုမလွဲမရှောင်သာလို့ပဲဖြစ်စေဒါမှမဟုတ်ယုံကြည်လို့ပဲဖြစ်စေတွားနေကြတဲ့သူတွေရှိရဲကျမတို့ကတော့စီယုံနဲ့အနေထားလုပ်ပါတယ်เนาะစီယုံပါတယ်ကျမတို့အများတန်းစဉ်းစားချက်တွေကိုနားထောင်နေဘာကြောင့်ဒီလိုလုပ်ရတာလဲဘာအခက်အခဲရှိနေလို့လဲဆိုတော့အများတန်းနားထောင်နေတစ်ချိန်တည်းမှာလဲကျမတို့ဘက်ကစဉ်းစားချက်ကိုကျမတို့ထုတ်ပြတယ်ပေါ့เนาะပြောပြတယ်ပေါ့အဲ့ဒီမှာကျမဟိုအများတန်းဟိုထောက်ပြတဲ့အချက်ရှိပါတယ်ကျမတို့နိုင်ငံကြီးလုပ်တဲ့အခါမှာကိုသွားနေတဲ့ကိုစီးနေတဲ့မြင်းကအထီးရောမရောတည်ကြရဲ့လားဆိုတော့ပြီးတော့ဒီမြင်းကဘယ်လိုသွားမှာလဲဆိုတော့တေချာရဲ့လားဆိုရဲဟာပေါ့ဘာဖြစ်လို့ဆိုတော့ဘယ်သူမှမထောက်ပြနေဘူးဆိုရင်တော့မှကိုပါလုံနေလဲဆိုတော့ကိုရိုင်းပဲသိကြပါတယ်ဘယ်သူမှမဝေဖန်နေဘူးဆိုရင်တော့မှကိုလုံနေကမှန်ရဲ့မှားရဲ့လားဆိုတော့လူတွေကကိုယ့်ရဲ့စဉ်းစားချက်နဲ့ကိုသိနိုင်စွမ်းရှိကြပါတယ်ဆိုတော့အဲ့ဒါကိုကျမတို့အများအားဖြင့်ပြောပြရတယ်ပေါ့နော်ပြီးတော့မြန်မာနိုင်ငံကြီးမှာကျမတို့မဖြစ်မနေ
ထည့်သွင်းစဉ်းစားရမှာက2008ကိုပြီးခဲ့တဲ့ကာလတော့လည်းလက်ခံခဲ့ကြပဲအခုလည်းလက်ခံတာပဲအခု NLD ကိုဖြုတ်လိုက်တဲ့အတွက်ကြောင့်မလို့ NLD ထောက်ခံတဲ့လူတွေကဆန့်ကျင်နေကြတာတော်လှန်နေကြတာကျန်တဲ့သူတွေက NLD ကိုမထောက်ခံတဲ့အတွက်ကြောင့်မို့ဒီလမ်းကြောင်းကိုဆက်လျှောက်မယ်ဆိုတဲ့စဉ်းစားချက်မှာကျမတို့လွတ်နေတဲ့အရာပါလို့ဆိုတော့တရားမျှတမှုဖြစ်ပါတယ်တရားမျှတမှုမရခဲ့တဲ့အတွက်ကြောင့်မလို့ညှိနှိုင်းဆွေးနွေးမှုမှန်သမျှကြာရှုံးခဲ့ရတာဖြစ်ပါတယ်ပြီးခဲ့တဲ့ကာလနော်ဟိုလူလူကိုတက်ဖြတ်ခဲ့တဲ့စစ်ကောင်းဆောင်တွေစစ်ဘလူးတွေ ਨੇ ကျွန်တော်တို့လက်ဆွဲနှုတ်ခက်နှုတ်ဆက်ခဲ့ပြီးပါပြီဒါပေမဲ့ဒါတွေကကြာရှုံးခဲ့ရပါတယ်ဘာကြောင့်လဲဆိုတော့တရားမျှတမှုမဆောင်ကျဉ်းနိုင်ခဲ့တဲ့အတွက်ပါဆိုတော့အခုလက်ရှိအာကိုယုံကြည်လို့သွားနေတဲ့လမ်းကြောင်းကရောကိုရီးယားရဲ့လူမျိုးတွေအခြားပြည်သူတွေတက်ဖြတ်ခံရမှုတွေတရားမျှတမှုရနိုင်တဲ့နီးလမ်းလားဆိုတာနီးလမ်းကြောင်းလားဆိုတာကိုကိုယ်တိုင်မေးကြဖို့ကျွန်တော်တို့တိုက်တွန်းချင်တယ်ပေါ့နော်အဲ့လိုလိုပဲပြောချင်ပါတယ်ကဲပါဟုတ်နောက်ခုဆွေးနွေးပေးတဲ့ဆရာဆရာမတွေအားလုံးအများကြီးကျေးဇူးတင်ပါတယ်ရွေးကောက်ပွဲနဲ့နိုင်ငံရေးပါတီရဲ့လာရနဲ့အနာဂတ်မှာဖက်တန်းတဲ့အချို့ဖွင့်များဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသွားရပါတော့ဆွေးနွေးသွားတဲ့အထဲမှာကျွန်တော်တို့ဒီလက်ရှိတော်လှန်ရေးကာလတော်လှန်ရေးကာလအလုံးဖက်ဒရယ်ဒီမိုကရေစီအသွင်ပြောင်းရေးကာလအတွင်းမှာနိုင်ငံရေးပါတီတွေရဲ့အခမ်းအနားတွေနောက်တော့စစ်မှန်တဲ့တရားမျှတတဲ့ရွေးကောက်ပွဲကျင်းပနိုင်ဖို့အတွက်နဲ့ဒီလက်ရှိစစ်ကောင်စီကပြောနေတယ်ပေါ့နော်ရွေးကောက်ပွဲကိုလုပ်မယ်ဆိုတဲ့အပေါ်မှာသုံးသပ်ချက်တွေကိုကျွန်တော်ဆွေးနွေးသွားတာဖြစ်ပါတယ်။ဆိုတော့ကျွန်တော်တို့ကြီးစုပေးတဲ့ပြည်သူပြည်သူတွေအားလုံးရောပြည်သူလူထုအားလုံးအများကြီးကျေးဇူးတင်ပါတယ်ဆက်ဆံမတွေအားလုံးဆွေးနွေးပေးတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်။နောက်ပိုင်းမှာလည်းကျွန်တော်ဖက်ဒရယ်ဂျာနယ်မြန်မာကနေကျွန်တော်တို့လာစဉ်တင်ဆက်သွားမှာဖြစ်ပါတယ်။